好了，你这。你就按照我安排，钱的我父母要过来钱的，陪他来看那一家。哦。家里第一平时也等家人洗我。哦。你就，哎呀，同事也，同事搞到俺来忙。Okay. 这是一人家了不是一人。哦，好呗。没有这么样的地啊。对吗？好呗。你以为从咱哪来的吧？没有这么样的娃娃鱼了。娃娃鱼。好了。娃娃鱼这么一年年了不是。或者高了吧这都。好了。好呗是吧。好呗。大都米里不老实不了。大都米里啊不老实。要个谁人的吧，要个哪人的，李人奥运，我反正站的。谁人的不？乔丹，多少站嘛？乔丹的呀。乔丹了就。李人奥运的乔丹。我三台站，他们来的哦，三万，哪里啊？哪里到？我哪人个里啊？那的拿的路费的，都里头对了哦，都是人家医生那个。空姐多少？乔丹。好的。对吧？南阳这个生的时候比较多，病差啥呗？不能离开你乔丹皮带了。离开俺乔丹皮嘛那个，里头来路回家。好呗。因为我养了点，根据别个的设备，十多年病了，病还生的情况多。嗯，六年。所以现在病嘛，这个都带的不一样了。基金本来是多少块啊？哦，好。基金本来是多少？中国人帮生的那个。好呗。好呗。有的吧，哎，路哎，克里里的哦，克里里的哦，路亚威奥，所以说地价比别家大呢。啊，地价比别家大。姑姑嘞，那边多的多哟，路亚威威，你不晓，一般的大王那边稍微家嘞。啊。然后姑姑嘞，表叔叔妈奶奶，亲家那边的那叫啦嘞，看家喽，多，地铁站边边表边那奥的。教个跟哪里阿家啊？喏，对吗？教个跟哪里阿家来看家咯？都是这里边伢的店家家啦，喏。哎，这个嘛，这个路啦个，路哈，路渐渐不嘛，比如上地呀没，路出来办菜呀，都不店家乌呀，对吗？比如上小没，路出来办菜呀，来都不店家乌，路都不要了。哎，路出来看家咯了呗，在基地。路里的对，但别走那的路，别走那啦，没细的路呗，旁边的。啊。后些看看谁看到了呗，江看看哪里了，没细的说了呗。国外那边对的班在的收，表示收嘛多啦，说了。哎，没办法，收嘛奥嘛呗，你的路呗，旁边的。过家了嘞，一路上好多路，别家路。那路那边多嘞，虽然没有路路，就没办法呀，到。轮到古江来了，比较家都，哎，格里里噶呗，西要多比格里里噶呗，像比表叔叔妈呀，我们路上骗的嘞，路表看不咯，哎，路骗的，第，路啊嘞呗，你家这样说路，特别路把我们嘛骗的嘞，比西伊的那啥嘞比咯，路都朝的我比西路表看不咯。路东草的各位，刚才刚飘哦，看你家来开，刚才刚飘来东草你家来开是咯，哎里边是有得两把的，有飘好不咯？这个那个咯，路哈，路东草的哦，他刚才刚飘老大嘞，路阿爸嘞，咱们路路啊，刚才刚飘老贵啊咯，不路嘛，路都飘好不咯？路啊，咯，刚才刚飘，对，路过咯，刚才刚飘，对不牢固。路也东朝比西的，刚才刚飘，楼价嘞。对。楼价嘞，对，就都来库出了些，我嘛的代理铺内楼都出了些。路东朝那嘛咯，但刚才刚飘，楼价才嘛，都拢八嘞，就飘嘛，喏。啊。我就都不在那飘来的哈里啊，就都也一旦，从那里啊老地里面加他们干了。哦，危机体他这个话喽，把车来了身体加大我呢，对不对？个话这块千万别来了，美利加带个美利加还皮皮要大我呀，
အဲ့လိုမျိုးလို့ဒါကိုပြောလိုက်တဲ့စကားအဲ့လောက်ထိကြားသွားစေနိုင်အောင်လုပ်တယ်လို့ဆိုတော့နဲနော်နော်လုပ်တာမဟုတ်ဘူးလို့ပြောပါပါเนาะတမန်ပါအဲ့လိုမျိုးလို့လူရဲ့အသုံးဆောင်ပစ္စည်းတွေကိုတော့ကောက်ထက်ကောက်ချောင်လုပ်နိုင်ကြတယ်ပေါ့ဥပမာတရားနေပြီးတော့အဲရှေးခါဥရောပလောက်သွားတယ်ဆိုရင်ဖြစ်ဖြစ်အမေရိကလောက်သွားတယ်ဆိုရင်ဖြစ်ဖြစ်လက်ချီပြီးသွားကြရပါပေါ့ရက်တွေအများကြီးတင်ဝရောပါနေပြီးလိုက်သွားပါပေါ့အခုဆိုရင်အဲ့လိုမဟုတ်တော့ပဲねတရက်လောက်ဆိုရင်ရောက်သွားပြီပေါ့နောက်ဆိုလို့ရှိရင်နိုင်ပိုင်းနေတောင်ရောက်သွားမလားမပြောတာပေါ့တနာကြီးလောက်ဆိုလို့ရှိရင်အဲနိုင်ပိုင်းအတွင်းနဲ့မှာပဲကိုတနေရာကိုဘလောက်ပဲဝေးဝေးရောက်သွားမယ်ဆိုတာပြောလို့တရားကတော့အကြရာရဲနေပြီးတော့မှသူသွားကြမှာပေါ့နော်ဟုတ်ပါပြီဒီခုလေးရှိနေတဲ့နေရာကိုကြော်ဖောက်ပြီးတခါလာသွားလိုက်တော့မြန်မြန်သွားလို့ရတာဟုတ်သူတို့အဲ့လောက်အထိတောင်သူတို့ကတော့ကြံစည်နေကြစဉ်းစားနေကြဖြစ်ထွန်းနေကြပြီလို့သူပြောပါနော်အဲ့လောက်ကြံစည်စဉ်းစားပြီးဖြစ်ထွန်းနေကြပြီမလို့လူနဲ့ဆက်လျင်းတော့ဒီတိုင်းဒီတိုင်းပဲဗျလူနဲ့ဆက်လျင်းတော့ဒီတိုင်းဒီတိုင်းပဲဆိုတာလူဟာတယောက်နဲ့တယောက်ပေါကြရစည်းကြရတယ်ပေါကြရစည်းကြရရင်နေပြီးတော့တယောက်တည်းတယောက်လည်းပဲမတင်ညမမြတ်ကြတာတွေလည်းပဲဖြစ်ကြတယ်ပေါ့ကျမမတင်မမြတ်တာဆိုတာလည်းပဲကိုကနေပြီးတော့ဒီခံနိုင်လို့ခံပြီးတော့သာနေပြီမယ်လို့မတင်မမြတ်ကတော့ဖြစ်ရမှာပဲဗျအဲ့ဒါဘာသဘောလဲလို့ဆိုလို့ရှိရင်လူရဲ့သဘောပဲဗျလူရဲ့သဘောပဲလို့ဆိုတော့လူကဘယ်လိုဖြစ်လို့လဲလို့ဆိုတော့လူကအမှန်တမ်းကဆိုရင်လူမှတိတယ်ဆိုတာကိုယ်စီမှာရောက်လာတဲ့ဒီမျက်စိနဲ့မြင်ရတဲ့အာယုံနားနဲ့ကြားရတဲ့အာယုံနှာခေါင်းနဲ့ရှားတဲ့ကိုယ်တွေနဲ့အနတ်အသက်တွေကိုရရှိရတဲ့အာယုံအတွေ့အာယုံတွေပေါ့အဲ့ဒီလိုအာယုံနေကနေပြီးမှလူအသည့်ဆိုတာပေါက်ပွားတာပဲအဲ့လူအသည့်ကအဲ့လိုမျိုးလူမြင်တာတွေကြားတာတွေအစစအာယုံတွေကိုကျုပ်တို့အုံတော့ထဲထည့်ပြီးတော့ကျုပ်တို့တွေးကြအောင်အဲ့ဒါလိုတွေးတယ်တွေးတယ်ဆိုတာဘာမှမရှိဘဲနဲ့တွေးလို့မရဘူးအဲ့လိုပဲမြင်တာတွေကြားတာတွေတို့အဆရှိတဲ့ဟာတွေကမြည်ပြီးတော့တွေးရတာဆိုတော့ကိုမြင်တာသူများမြင်တာဖြစ်နိုင်ဘူးသူများမြင်တဲ့ဟာလည်းကိုမြင်တာမဖြစ်နိုင်ဘူးကိုမြင်တာကိုပဲကိုကြားတာကိုပဲအဲကိုတောင်းကနေကိုမြင်မှာပဲကိုတောင်းကနေကိုကြားမှာပဲလူကလည်းတယောက်နဲ့တယောက်ကလည်းတနေရာနဲ့တနေရာနေကြတာဆိုတော့အဲ့လိုမျိုးလို့ဒါမြင်တာကြားတာတွေကသူတတခြားစီလို့ဖြစ်ပြီးတော့နေနေတယ်အမြင်ချင်းကြားချင်းမတူနိုင်ဘူးမတူနိုင်ဘူးတယောက်နဲ့တယောက်အမြင်ချင်းကြားချင်းမတူနိုင်တော့ဒီအမြင်ကြားတွေကိုပေါင်းရောင်းပြီးတကလားအတွေးခေါ်လောက်ကြရတာအဲ့လိုအတွေးခေါ်လောက်ကြရတာဆိုတော့တွေးမှလည်းသိတာဆိုတဲ့အခါကျတော့ဟောသိတာချင်းလည်းမတူနိုင်ဘူးလို့ပြောကြတာလူတယောက်နဲ့တယောက်ဟာလူအောင်အဲတန်းကုန်တောင်လောက်ခွန်ထောင်ကျော်လောက်အခုရှိတယ်လို့ပြရတယ်တယောက်မှတူမဲ့ပုံမရှိဘူးတယောက်နဲ့တယောက်တူတယ်လို့ဆိုတာချွတ်ဆွတ်တူတယ်ဆိုတာဖြစ်ကုန်မှာဖြစ်နေရဘူးမရှိရဘူးအဲလို့ဆိုအတိမှမတူဘဲနဲ့ဆိုတော့လည်းပဲတူလောက်တာကလည်းတမျိုးကိုလောက်တာကလည်းတမျိုးကလည်းဖြစ်မှာဗျာအဲလို့ဆိုတော့တယောက်နဲ့တယောက်ဟာပฏิပက္ခကလူသဘာဝအရာရှိရပါလို့ဘယ်လိုပြောရမှာပေါ့နော်လူကလည်းပဲတခြားဒိဋ္ဌာန်တွေရဲ့မျိုးနွယ်တွေကနေပြီးတော့တက်လာတဲ့အကောင်တစ်ကောင်ပဲလူလည်းပဲအဲဆိုတခြားဒိဋ္ဌာန်မျိုးနွယ်တွေကနေပြီးတော့ထွက်လာရတဲ့တက်လာရတဲ့အကောင်တစ်ကောင်ဆိုတော့သူတို့လိုပဲသူတို့လည်းပဲဖြစ်မှာပဲလို့သူတို့ပြောရမယ်နိုင်ရာကိုစားမှာပဲလို့အဲ့တော့ကိုအာပူရှိတဲ့ရှိအောင်ပဲဒါလုပ်ကြတာပေါ့အာပူရှိတဲ့ရှိအောင်လုပ်တော့လေပိုးပြီးတော့လည်းပဲလူကလည်းပဲဒါတကူဟောင်းစိတ်တက်လည်းဖြစ်ပါလို့သူတို့ပြောပါမယ်အားရှိရင်လည်းအနိုင်ရမှာပေါ့အနိုင်ရရင်လည်းပဲပိုးပြီးတော့ကဲမှာပေါ့လို့သူတို့ပြောပါမယ်အဲ့တော့လူဟာရိုင်းတာကတော့လူသဘောလို့သူတို့ပြောပါမှာပေါ့နော်လူသဘာဝပေါ့လူရဲ့သဘာဝကိုရိုင်းရမှာပဲအဲ့ဒီထဲမှာနည်းနည်းထူးသွားတာကလူရဲ့သဘာဝတဲ့တစ်ခုအပိုတစ်ခုဖြစ်လာတာဒီဟာလူတွေတိတ်တိတ်ကြတဲ့ပုံမရှိဘူးလို့လူပြောရမှာပေါ့เนาะအဲ့ဒါကတော့ဘာလဲဆိုရင်တော့လူတွေစုပြီးနေတဲ့လောကပေါ့လူတွေစုပြီးနေတဲ့လောကကိုလူတွေတိတ်ကြဖို့ကောင်းတယ်လို့သူတို့ပြောရမှာပေါ့လူတွေစုပြီးနေတဲ့လောကလို့ဆိုတာ
လူတယောက်နဲ့တယောက်ဟာစုနေတယ်ဆိုတာသူစုကျင်တယ်လို့စုနေတာမဟုတ်ဘူးသူစနစ်ကလေးနဲ့စုနေကြတာဘယ်လိုစနစ်ကလေးနဲ့စုနေကြတာတုံးလို့ဆိုလို့ရှိရင်သူလောက်တာကိုသုံးစာကိုလောက်တဲ့ဟာကိုလည်းပဲသူသုံးစာအဲ့လိုမျိုးလို့တယောက်နဲ့တယောက်ဟာဒါအလုံးနဲ့စုနေကြတာသူလောက်တဲ့လောက်ရတဲ့ဟာဘာပဲဖြစ်နေနေဘာလို့ပဲလို့နေနေတခြားသူတွေသုံးညာစားကြဖို့ပဲကိုလို့တဲ့လို့ရကလည်းပဲဘာကိုပဲလို့နေနေတခြားသူတွေသုံးညာစားကြဖို့ပဲအဲ့လိုဆိုတော့လူတွေကလူတွေကိုအလုံကျွေးပြုနေတယ်လို့ဘယ်လိုပြောရမှာပေါ့လူတွေကလူတွေကိုအလုံကျွေးပြုနေတယ်လို့ဆိုတဲ့အခါကျတော့ဒီအလုံကျွေးပြုနေတဲ့လူတွေဟာဒါတယောက်နဲ့တယောက်စုနေတာသူကဘာမှမလုပ်ဘူးလောကအတွက်လူတွေအတွက်ဘာမှအလုပ်ရေးမပြုတ်ဘူးလို့ဆိုလို့ရှိရင်ဒီသူအခက်ခဲကြုံမှာပဲအခက်ခဲကြုံမှာပဲလို့ဆိုတာလူလောကအတွက်ဘာမှအလုပ်ရေးမပြုတ်တဲ့သူကိုလူလောကကြီးကလည်းသူဘာမှရမှာမဟုတ်ဘူးလို့ဘယ်လိုပြောကြလို့ပေါ့ဟောပြောရင်ငါတော့ကိုလုံးမှကိုစားရတယ်ဆိုတဲ့သဘောမျိုးတော့ရှိတာပေါ့ကိုလုံးမှကိုစားရတယ်ဆိုတာကိုလုံးတာကိုကိုစားတာမဟုတ်ဘူးအဲကိုလုတ်တာကိုသူများတွေကသုံးညစားကြတယ်သုံးညစားကြတော့ကဲကိုသူသုံးညနာကိုစားကြတာကိုလည်းပဲအဲဖြစ်အောင်အတွက်လူတွေကြီးကနေပြီးတော့ရရှိတဲ့တဘိုးတစ်ခုနဲ့ဘွားနေပြီးတော့တို့လုံးကြတာဆိုတော့အဲ့တော့လုံးလုံးတဲ့သူတွေဟာတဘောရက်တိဖို့အတွက်ဖြစ်တာပဲပေါ့လူတွေအဲ့လိုနဲ့စုကြတယ်ဗျလူတွေတို့နဲ့တူအဲ့လိုစုတော့စုတဲ့အခါမှာလည်းပဲသိတဲ့ချင်းလည်းမတူညီကြတာအတိချင်းလည်းမတူညီကြတာဆိုတော့တို့နဲ့တူကသိတဲ့ချင်းလည်းသိမကိုက်နိုင်ဘူးမကိုက်နိုင်တဲ့အခါကျတော့ပฏิပက္ခတွေကလည်းဖြစ်ကြတာပေါ့အဲပฏิပက္ခတွေဖြစ်ကြတာကိုအဲကျုပ်တို့တွေကဒါအခက်အခဲဖြစ်လာတဲ့အခါမှာဒီလိုပฏิပက္ခတွေတော့မဖြစ်ကြနဲ့ဆိုတဲ့သဘောမျိုးနဲ့ရှေးကလေးကကျုပ်တို့လူအစပိုင်းလောက်ကလေးကလူတွေပေါ်ဦးကာလအစလောက်ကလေးကလူတွေကိုဒါသေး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 လောက်ကြကြညာဖို့ရအတွက်စနစ်လုတ်ပေးတယ်စနစ်လုတ်ပေးပြီမယ်လို့လည်းပဲမရဘူးလို့ဆိုလို့ရှိရင်ကတော့လူတယောက်ကလူတယောက်အပေါ်မှာကိုမခံနိုင်တဲ့အာမျိုးဆိုရင်သူများမလုတ်ကြနဲ့တော့ဆိုတာမျိုးပေါ့အဲ့လိုသူများတွေကလည်းပဲသူတို့မခံနိုင်တဲ့အာမျိုးကိုဒါတခြားသူများတွေအပေါ်မှာမလုတ်ဖို့ရအတွက်တကယ်လို့ပြန်လုတ်လာတယ်လို့ဆိုလို့ရှိရင်အဲ့ဒီသူဟာတော့ဖြစ်သူများကိုထိခိုက်စေနိုင်နေတာဖြစ်နေတာဖြစ်တဲ့အတွက်အပြစ်ရှိတယ်ဆိုပြီးတကလားအဲ့သူ့ကိုအပြစ်ပေးကြရပါတယ်ပြပြမဲ့လေလူစိတ်ဓာတ်ဆိုတာမရဘူးလူစိတ်ဓာတ်ဆိုတာမရတော့လူတွေဟာအဲဒါလိုပဲမရလည်းပဲမတတ်နိုင်တာဆိုတော့ဒီအချင်း၆တွေနဲ့ပဲအပြစ်တွေပေးကြရတာပေါ့အဲ့ဒါလိုအပြစ်ပေးတဲ့အထက်ကလည်းပဲလူတွေကျူးကျော်ကြတာဆိုတော့နောက်တစ်ခါဘာသာတရားဆိုပြီးတော့ပေါ်ရတယ်ဘာသာတရားဆိုတာပေါ်ရတာကတော့ဘာသာတရားကိုဘယ်သူကခေါ်တာတုံးလို့မေးရင်ဘယ်သူကမှခေါ်တာမဟုတ်ဘူးလူတွေရဲ့အသည့်ကခေါ်တာပဲလူတွေရဲ့အသည့်ကပဲလို့ဆိုရင်တော့ကိုယ်ကိုသူများတွေကစောင့်စောင့်စည်းစည်းမနေပဲနဲ့မစောင့်မစည်းနဲ့ထင်ရပြောထင်ရပြုထင်ရနေလို့ထင်သလိုနေလို့ဆိုလို့ရှိရင်တစ်ဖက်သူအတွက်ကိုလိုကံကဖြစ်တာပေါ့အဲဖြစ်တဲ့အခါကျတော့အဲ့လိုမျိုးလို့လောက်တာမျိုးဟာမခံနိုင်ဘူးငါမခံနိုင်ဘူးပေါ့ငါမခံနိုင်တယ်လို့သူများတွေကရောဆိုတော့ဘယ်သူမှမခံနိုင်ဘူးအဲဘယ်သူမှမခံနိုင်ဘူးလို့ဆိုလို့ရှိရင်အဲ့ဒါလို့လောက်တာတွေကမတရားဘူးလို့ဟောဘယ်လိုပြောလာအဲ့လိုအဲ့လိုမတရားတာကိုမစောင့်မစည်းနဲ့နေလို့ရှိရင်အဲဒါဆိုရင်တော့ဖြင့်သူတိတ်အပြစ်ကြီးတာကိုခံမယ်ဆိုတော့စိတ်ဒစတစ်ခုနဲ့နောက်ဘဝကိုချကြတာပဲအဲ့လိုနောက်ဘဝချကြတဲ့အခါကျတော့ဒါဘာသာတရားတွေပေါ်လာတယ်လို့သူတို့ပြောကြသလိုเนาะဘာသာတရားဘာသာတရားဆိုတာဟာလူလုပ်တာပဲဘယ်ကမှနတ်ကြီးလုပ်တာလည်းမဟုတ်ဘူးဘယ်ကမှဘုရားကြီးလုပ်တာလည်းမဟုတ်ဘူးဒါပဲလို့လည်းနတ်တွေဘုရားတွေကနေလုပ်တယ်လို့လို့တော့တကုရှင်အဖြစ်နဲ့ဟိုပေါ်ကြရတယ်တကုရှင်အဖြစ်နဲ့ပေါ်ကြရတယ်ဆိုတာအာတိတ်လူဆုံးကောင်းပေါ့ဗျာအတိတ်ထမြက်တဲ့လူဆုံးကောင်းတယောက်ဖြစ်နေအဲ့လိုခေါ်ကြရတယ်တကယ်တမ်းကတော့မဟုတ်ပါဘူးလူတွေရဲ့ဆန္ဒအရာပေါ်ပေါက်လာတဲ့အရာပါပဲလို့သူတို့ပြောရမယ်လူတွေရဲ့ဆန္ဒအရာပေါ်ပေါက်လာတဲ့အရာဖြစ်တဲ့အတွက်လူတိုင်းလူတိုင်းဟာ
မတရားဘူးလို့ဆိုတဲ့အရာကိုသိနေတယ်မတရားဘူးဆိုတာသိနေတော့မတရားတာမဟုတ်တဲ့အရာဟာတရားတဲ့အရာပဲလို့လည်းပဲတခါသိနေကြပြန်တယ်လို့ပြောကြဆိုနော်အဲ့တော့ဒီလိုမျိုးလို့မတတ်ရဘူးမခိုးရဘူးမလဲရဘူးမကောက်ရဘူးလို့ဆိုတာမျိုးပြတော့ဒါဘုရားကပြညတ်ခဲ့တာလို့မှတ်ယူဝင်နေကြတယ်လို့ဒီလိုပြောရမှာပေါ့နော်ဘုရားပြညတ်ခဲ့တာမဟုတ်ဘူးကျုပ်တို့လူတွေကကိုယ့်အကူမခံနိုင်နေကြလားမခံနိုင်နေကြတော့ကိုမခံနိုင်တယ်လို့သူလည်းမခံနိုင်တာဖြစ်တဲ့အတွက်ဒါပတရားဘူးဒီလိုမျိုးလို့ပြောကြရတာဖြစ်တယ်အဲ့တော့ဒါကိုဘုရားပညာလို့ဘုရားပညာချက်နောက်ကိုကျွတ်တို့လိုက်ပြီးလုပ်မယ်လို့ဆိုတာစိတ်မဖြစ်ကြနဲ့လို့ဒီလိုပြောရမှာပေါ့နော်တကယ်တော့ဒါတို့လူအတိပဲဒါလူတွေရဲ့ရိုးရိုးအတိပဲလို့ဒီလိုပြောရမှာနော်လူတွေရဲ့ရိုးရိုးအတိဖြစ်ခဲ့တာနဲ့အဲဒီဟာကိုမကောင်းဘူးလို့မလောက်ကောင်းဘူးလို့သိပေမဲ့ကိုကတခါတခါဒေါသဖြစ်လာပြီတခါတခါလောဘတိတ်ကြီးလာပြီဆိုရင်မလုပ်ဘဲမနေနိုင်ဘူးအဲမလုပ်ဘဲမနေနိုင်တော့လုပ်ပြီလို့ဆိုရင်အပြစ်ကလည်းဖြစ်ပြန်ရောအဲအဲ့လိုမျိုးလို့ဆိုတော့ဒါကိုယုံနေရနေပြီလူတွေရဲ့စုဖွဲ့ထားတဲ့အုပ်ချုပ်တဲ့ယုံနေရနေပြီတော့အဲ့ဒီမတရားတာကိုအပြစ်ပေးတယ်ပေါ့အပြစ်ပေးတယ်ဆိုတာအဲနောက်မလုံးအောင်လည်းပဲအပြစ်ပေးတဲ့သဘောဖြစ်ပါတယ်လို့ပြောရမှာပါနောက်မလုံးအောင်အပြစ်ပေးပေမဲ့လည်းလူကပြောမစင်တော့အကြောက်နဲ့ခြောက်လို့မရဘူးသူစိတ်မထခင်တွင်ထဲမှာအဲမလုံးဖဲနေတာပဲတကယ်သူစိတ်ထလာပြီလို့ဆိုလို့ရှိရင်သူမလုံးဖဲမနေနိုင်ဘူးအဲ့လိုဖြစ်တဲ့အတွက်လောကကငြိမ်းလို့မရဘူးလို့ပြောကြသူလူတယောက်နဲ့တယောက်ရဲ့ပฏิပက္ခတွေကငြိမ်းလို့ကိုမရဘူးလို့ဘယ်လိုပြောရမလဲစိတ်ထလိုက်ပြီလို့ဆိုလို့ရှိရင်စိတ်ထတာကမှမီးပြီးကြလား तू ကလှုပ်ချင်အောင်လှုပ်တော့တာဒါလူရဲ့တဘာဝပဲအဲ့ဒီစိတ်ထတာဆိုတာလည်းပဲဘာကြီးကနေဝင်ပူးပြီးထလိုက်တယ်လို့မအောင်မင်းနဲ့တကယ်တော့ तू လောကကိုကြည်ရင်ကြည်ရင်ကနေ तू မြင်တာတွေ तू မြင်တာတွေကို तू ကနေပြီးတော့ဒါထိတ်သိမ့်ထားရင်ကနေပြီးတော့ဒီထက်တော့တကယ်ပဲသူစိတ်ကအဲ့ဒါတွေအကုန်ပေါင်းစပ်ပြီးခါလာထလာပြီကြွလာပြီဆိုရင်သူစိတ်ပါပဲအရင်ကလည်းပဲသူစိတ်ပါပဲအခုလည်းသူစိတ်ပါပဲဒါပဲလို့သူစိတ်ထဲမှာထိတ်ထားရတူထားတဲ့ဟာတွေကနေထပြီးကြွပြီးအဲ့ဒါတွေနေရာယူလာတဲ့အခါကိုစိတ်ထတယ်လို့သူပြောတာပါအဲ့ဒါလို့စိတ်ထလာရင်လူကမနိုင်တော့ဘူးလို့သူပြောကြဆိုနော်မမယွင်ချွတ်ချော်ချော်ကြီးအမျိုးမျိုးလောက်ကြကြင်ကြတယ်လို့သူပြောတာအဲ့လိုဆိုတော့ဒါဟုတ်ဘူးမှငိမ့်တတ်နိုင်တဲ့အနေအထားမရှိဘူးဘာသာရေးတွေဆိုတော့ပေါ်ကြတယ်ဟိုမှာဟိုရှေးတော့ကကျုပ်တို့ဗုဒ္ဓဘာသာရဲ့ရှေးကဟိန္ဒူဘာသာပေါ့ဗျာဟိန္ဒူဘာသာပေါ်ပြီးနောက်ဟိန္ဒူဘာသာကလည်းပဲသူတို့ရဲ့ဘုရားသခင်ကနေပြီးတော့ဖန်ဆင်းလိုက်တယ်လို့ဆိုတာစပေါ်တယ်ဗျာဘုရားသခင်ကနေဖန်ဆင်းလိုက်တယ်ဆိုရင်အဲ့ဒီဖန်ဆင်းလိုက်တဲ့ဘုရားတော့နာမည်တော့မသိတော့ဘူးသူတော့ဣတရဘုရားဆိုပြီးတော့ပြောစတော့လူတွေကိုစိုးပိုင်တယ်ဗျာပေါ့ဗျာဟိတူကအဲ့လိုပြောတယ်ဟိတူကသာကျုပ်တို့စိုးပိုင်တယ်ဗျာရှိတယ်လို့ပြောတာမဟုတ်ဘူးခရစ်ယာန်ကလည်းပဲကျုပ်တို့ကိုအစိုးရတယ်ဗျာရှိတယ်လို့ပြောတယ်မွတ်စလင်ကလည်းပဲခရစ်ယာန်ကနေခွဲထွက်လာတဲ့ဟာဆိုတော့တို့ကလည်းပဲတို့ကိုစိုးပိုင်တယ်ဗျာရှိတယ်တို့ကိုဖန်ဆင်းတယ်ဗျာရှိတယ်လို့တို့လိုသတ်မှတ်ကြတယ်ရှိကြတဲ့ဘာသာတရားတွေဟာရေဘိုးရအပြင်းဆိုရင်တော့သူစိုးပိုင်နေဖျားရှိတယ်ကြီးပဲတတ်မှတ်ကြတာအဲစိုးပိုင်နေဖျားရှိတယ်လို့ဆိုတော့ပြောမစင်ကလေးတွေအဲဝိဘလုတ်တဲ့သူကိုကြီးကံပြီးတော့နေတာများပြီတိတ်ကြီးတိုက်လာပြီလို့ဆိုလို့ရှိရင်အဲ့ကလေးတွေကို၆ကြာတယ်လူကြီးကနေဘာကြီးလာညာကြီးလာပြီနဲ့ဆက်ရှိတွေ့အဲ့ဒီကလေးတွေကိုအခုထိတောင်မှလည်း၆ကြာတုံးပါပဲလို့သူပြောရမှာပေါ့လားရှိခါတော့ကလေးတွေ၆တာတယ်မကလူကြီးတွေကိုပါ၆ခဲ့တာလို့ပြောရပါအဲဘာကြီးကနေပြီးတော့ဘယ်လိုလုံးလိုက်လိမ့်မယ်လို့ဆိုရမှာပေါ့နော်လုံးနိုင်တဲ့အင်အားရှိတဲ့အရာကြီးတွေရှိတယ်ပေါ့အဲ့ဒါကဘာလဲလို့ဆိုရင်တော့မတို့ကိုယ်တိုင်းကိုယ်ကတို့ဟာတို့ဖြစ်နေတာမဟုတ်ဘူးအဲ့ဒီသူကြီးတွေကနေပြီးတော့ဖန်ဆင်းပေးထားခံရတာဖြစ်တယ်နဲ့ဟောတို့တော့ဒီလိုကိုအခံယူခိုင်းတာလေဗျအဲကြောင့်မို့လို့လူတွေအတော်များများဟာလူတွေတော်များများဆိုတာအလုံးနိဗ္ဗာန်လို့ပြောရမှာပါပဲအဲ့လိုကိုယ့်ဟာကိုယ်ဖြစ်တာမဟုတ်ဘူးအဲ့လိုဒါဖန်ဆင်းထားတာခံရတာလို့ယူကြတာပေါ့နော်ကျွတ်တို့
တုတ္တုဗုဒ္ဓဘာသာရဲ့ရှေ့ကဘာသာကဗေဒဘာသာပဲတုတ္တုရဲ့ဗုဒ္ဓဘာသာကိုကျင့်ကြတဲ့အဲတုတ္တုတုတ္တုဖရာပေါ့နော်ဗုဒ္ဓဖရာရဲ့မိဘတွေတို့ဘာတွေလို့ဆိုလဲဟိတုကိုယ်ပဲပါပဲဘာဖြစ်လို့လုံးဆိုလို့ရှိရင်အဲအခုကဟိတုမှာယောဂကျမ်းနေဆိုတာရှိတယ်အဲယောဂကျမ်းနေထဲမှာထိတ်တန့်အကြဆုံးဖြစ်တဲ့ယောဂကျမ်းဆိုလို့ရှိရင်သင်္ခရလို့ဆိုရဲအဲ့ကျမ်းဆိုလို့ရှိရင်ကျုပ်တို့ဗုဒ္ဓဘုရားမွေးတဲ့ဒေတာမှာဒါပထမတည်ထောင်ခဲ့တဲ့ကပိလဆိုတဲ့ယတိသူရေးခဲ့တာလို့သိရတယ်ကပိလဆိုတာကျုပ်တို့ဘုရားရဲ့မွေးတဲ့မြေနာမည်ဟိုတော့ကပိလဝုထုလို့ပြောတယ်ဝုထုဆိုတာမြေနေရာကိုပြောတာပါပဲကပိလဝုထုဆိုတာကပိလယတိရဲ့မြေနေရာအခုခေတ်မှာတာမင်ညတောင်းလို့ဘာလို့ဆက်ရှိတယ်ကရင်ပြည်နယ်မှာအဲ့တာမင်ညတောင်းဆိုတာကတကယ်တော့သူ့ဘာသူလက်ခင်ကြားထဲမှာရှိနေတဲ့တောင်းလေးတစ်တောင်းပါပဲအဲ့အဲ့တောင်းလေးကိုတာမင်ညဆရာတော်လို့ဆိုတဲ့ပုဂ္ဂိုလ်ကနေပြီးတော့တနေရာမှာတရားထုတ်တနေရာမှာတရားထုတ်သူ့အနေနဲ့ကောင်းထက်ကောင်းဖြစ်တယ်လို့ထင်တဲ့နေရာကိုရွှေ့ပြောင်းလိုက်တဲ့အခါမှာနောက်ဆုံးတော့တာမင်ညတောင်းကိုသူရှောက်ရွှေ့ပြောင်းပြီးနေတာပေါ့တာမင်ညတောင်းမှာနေလို့မလို့သူ့ကိုတာမင်ညဆရာတော်လို့ခေါ်တာဖြစ်ပါတယ်သူကဘုံတန်းနေကြီးမားပြီးတော့တကုတ်သိတိတွေတိတ်ထွက်တယ်လို့ထင်တဲ့အခါကျတော့လူတွေချစ်ကပ်ကြတာချစ်ကပ်ရင်ချစ်ကပ်ရင်နဲ့သူနာမှာအိမ်နေဆောက်တခါဆိုင်နေဆောက်လမ်းနေဖောက်နေခုကျတော့တာမညာကမြို့တစ်မြို့လိုဖြစ်နေပြီတိုက်တီဒါရီနဲ့စီစီကားကားပေါ့ဗျာဒါအခုတာမညာဆရာတော်ဆိုတော့ရှိတော့မရှိတော့ဘူးအဲအဲ့တော့အဲ့ဒီလိုတာမညာလိုပဲကပိလယတိရလည်းပဲအဲ့ဒီရမှာသူနေနေရင်ကနေပြီးတော့ရှိခါတော့အဲ့ဒီလိုသွန်းရီရှိတဲ့သူတွေကိုလူတွေရဲ့အသည့်ကလည်းငယ်ကြတဲ့ခါကျတော့ချစ်တတ်ကြတယ်သူတွေပြအခုကျုပ်တို့ရွှေဘော်ကျွန်းအဲပါလေပါမျိုးနယ်တွေကလည်းမလိုက်မျိုးနယ်တွေကဗျာရွှေဘော်ကျွန်းဆိုတာပြန်ခင်ဗျားတို့ရောက်ဖူးတဲ့သူပါလားမသိဘူးဆရာမနော်ပါဘူးပါဘူးလားရွှေဘော်ကျွန်းရောက်ဖူးရောက်လားဗျာရောက်ဘူးလေရောက်တာကြားလာရောက်ဘူးလားတမဟုတ်ရောက်ဘူးကြားတယ်ဆိုတာဟုတ်တာပါခင်ဗျားတို့ဒါယူသားကြလို့ပဲဖြစ်ရမယ်ဗျာเนาะတော်တော်များများရွှေဘော်ကျုံးကိုမရောက်ဘူးတဲ့သူမရှိတော့ပဲဗျာเนาะစိတ်တစားရှိတဲ့လူမှန်တယ်များရွှေဘော်ကျုံးကိုရောက်ဘူးကြတာကြီးပဲလို့ပြောပါဘောเนาะအဲရွှေဘော်ကျုံးဆိုလည်းပဲမြို့ရွာတော်မျိုးဖြစ်နေတဲ့ပုံပဲဗျာရုပ်တော့ရွှေဘော်ကျုံးကိုမရောက်ဘူးပေါ့เนาะခုနတာမင်ညာတော့ကျုံးလဲရောက်ဘူးတယ်အဲ့လိုတွေ့ရတယ်တာမင်ညာရယ်မကဘူးအလန်တရားဆိုပြီးတော့တထုံရဲ့ဒီဘက်နားပေါ့ဗျာတထဝံဟိုသွားလိုက်လို့ရှိရဲ့ဟုတ်တယ်ရှင်မြတ်ဖက်လောက်အဲလို့ဆိုတော့အဲ့ဒီဒီအလန်တရားဆိုတာလည်းပဲသူလည်းပဲတောချောင်းဘုန်းကြီးပဲအဲကျုပ်တို့60လောက်သူ6သူအသက်60လောက်ရှိတဲ့အချိန်တုန်းက1330 30နဲ့နှစ်ခု3ခုလောက်ရှိမှထင်တယ်ရောက်သွားတော့သူအသက်60လောက်ထင်တယ်တွေ့တယ်ကျုပ်တို့လည်းတကယ်တော့သူဟာသူတောချောင်းနေနေတာပဲနေနေရင်းနဲ့တော်ကြောင်ဘုန်းကြီးဆိုတာတယောက်တည်းဆိုတော့လည်းပဲဘာမှတိတ်ထူးထူးဆန်းဆန်းလည်းမရှိဘူးပေါ့သူအိမ်မက်မက်တယ်တဲ့ဒါအိမ်မက်ထဲမှာစီဒီပထိုးလေးတရားတယ်လို့ဒါနဲ့အလန်တရားလောက်ရှိတဲ့စီဒီကြီးပေါ့ဗျာအစတော့ကတော့အလန်တရားဆိုတာကိုသူဟာအတိုက်ထွာတကယ်လက်အလန်တရားမဟုတ်ပါဘူးအဲ့ဒါနေပြီးတော့သေးသေးတည်ရင်ကနေပြီးတော့ဥညညာပြီးတော့အဲလုံးလုံးပေးခြင်းတဲ့လူတွေကများများလာတယ်။သူကလည်းအကူညီညာပြီးတဲပေးခြင်းတဲ့လူတွေမှာများတဲဆိုတာမျိုးလို့နဲ့အဲလာဆိုပြီးတော့နေဖို့ရအိမ်လေးဆောက်ပေးပြီးသူနားမှာခုဆိုရင်တော့မြို့တော်ဖြစ်နေပြီလို့ပြောပါဗျာ။လမ်းတရားမြို့လို့ဆိုတာမျိုးလို့ပြောရတယ်ဖြစ်ရောက်ပါပဲ။တော်တော်ကိုများနေပြီ။ကျုပ်တို့ရောက်တုန်းကတောင်းမှဒီစီရီကြီးလည်းမပြီးသေးပါဘူးပြန်တောင်းဖြဲ့အောင်ပါ။ကွဲထွက်လာလို့အဲ့တော့ AJ 1300ရှိနေပြီဗျ။အဲ့ဒါဆိုလို့ရှိရင်ကရင်နေတို့အဲပအိုတွေတို့များတာပေါ့ဗျာ။ဒီထက်မဲ့ဘာလူမျိုးမဆိုလို့လို့တော့ရှိတယ်မွန်လူမျိုးတွေလည်းရှိတယ်။အဲ့လိုပဲဗမာလည်းပဲနည်းနည်းတော့ရှိတယ်။သူတို့ကဒီဘုန်းကြီးရရိမတရားဖျားဖြစ်မှာလို့ဒီလိုသိကြတယ်။အဲ့လိုသိတဲ့အခါကျတော့သူ့ကိုလာပြီးတော့ဝိုင်းဝန်းပြီးတော့တခါအလုံးလုံးပေးနေကြတာပေါ့နော်။လုံးလုံးပြီးနေကြတာဆိုတော့သူ့ကိုအားကိုးနေနေလိုက်ကြတာမိသားစုကို
သူတို့လူကြီးနှစ်ယောက်ကနေပြီးတော့တိုင်ပင်ပြီးတော့ကဲတို့အဲ့ဒီဘုန်းကြီးကြီးကိုပဲဘွားပေးလိုက်ကြတော့ဆိုဆိုပြီးတော့အဲ့ဒီလိုဘွားပေးပြီးတော့သွားမယ်ဆိုတဲ့ခါကျတော့ตาကြီးတို့တမီးကြီးတို့လိုက်ချင်လိုက်ကြမလိုက်ချင်လဲကိုဘာသာကိုနေခဲ့ကြဟောဒီလိုပေါ့အဲ့ဒီလိုပဲမလိုက်ချင်တဲ့သူနေခဲ့အိမ်တို့ယာတို့ဘယ်လိုထားခဲ့တာပေါ့သူတို့အမွေတို့ဒါတို့ကိုဘာသာကိုဆက်ခံပြီးတော့လုပ်ခဲ့စားကြငယ်သေးတဲ့ကလေးလေးတွေကတော့ဘယ်မိဘနဲ့ခွဲနိုင်ပါမလဲလို့ဆိုတော့ไล่ลาจ๋าบ่ตะมีลีขွဲไล่ลาเยดิบ่จ๋าตีละเชิงเลยลุกไปท่าตาลีไล่ลาเยบ่อยู่จ้องมาอัพไปท่าเอนอกกูยังเลลุกไปท่าพี่ยังหลุถั่วบ่ตะมีลีก็เลยไอ้ลุเวเนเนอยวยลียောက်ลาไปซื่อเยพี่ก็หลุถั่วขึ้นเลยสุถั่วเอมีบ่า2บ้าก็ไอ้มานี่ตูทําไมไม่จุยอูเปียตูก็บ่าหลุซําหยุบไปจุยล่ะตูซําหยุบดอตะนี่3เฉิงจุยเลยลุตูตีอ่ะအဲ့ဒီမှာနေရအလုံးမလုံးပဲနေလို့လည်းမရဘူးဗျအလုံးလုံးရတယ်ဗျအဲ့ဒီအလုံးကတော့ဘလောက်ပင်ပင်ပါမနဲ့လုံးလို့ဆိုတာမဟုတ်ဘူးအဲ့ဒီအလုံးလုံးတဲ့သူတွေအတွက်တနေ့ကိုပဲဆန်ဆယ်ပြားဆယ်ပါပေးတယ်ဗျအဲ့ဒီတော့ဆယ်ပြားကအဝဝဝဖွေရအတွက်ဆိုပြီးပေးတာလို့သူတည်ရတယ်အဲ့လိုဆိုတော့တနေ့ဆယ်ပြားဆယ်ပြားနဲ့ပေးလိုက်တော့လည်းပဲအဲဟိုလည်းဆိုလို့ချင်တော့ဆယ်ရက်စင်တော့တကြဖြစ်သွားမှာပေါ့နော်အဲအဲ့လိုနဲ့ပဲသူเสียบยาเสียบยาเนี่ยอลุษิ้นไข่เลยลุษิ้นไข่น่ะก็อุเตยสุเตยเว้ยเตยนี่เออลวยน่ะติยุคขุโถขุนี่บ่บาลุ้มมาไม่ลุ้มแพ้ก็ไม่ได้อ่ะบาลุ้มมาไม่ลุ้มแพ้หนีได้ตู่ปิ้นได้ตู่တော့ตู่แลไม่คันนี่ปูเด้จู้ได้หลูผิดๆก้านได้หลูผิดๆยู้ได้ตู่ผิดๆน้าได้ตู่ผิดๆตู่แลคันเด้เออแล้วสรอกไอ้นี่แหละอายนี่เนี่ยผิดล่ะတော့ลันเตียမျိုးหลูผิดตัวล่ะบ่คุณน่ะกปิละမျိုးอ่ะแหละไอ้หลูหลูเว้ยบ่အဲ့ဒီရေတည်ကြီးတယောက်နာကိုမိခိုးနေရနေရနေပြီးတော့နောက်တော့ရွာဖြစ်လာနောက်ကျတော့မြို့ဖြစ်လာနောက်ကျတော့တိုက်ပြည်ဖြစ်လာတာပေါ့ကပိလတိုက်ပြည်အဲ့ဒီကပိလဘုရားတိုက်ပြည်မှာအခုကျွတ်တို့ရဲ့ဘုရားဖျားဟာတိတ်တထအဖြစ်နေသူအဲ့ဒီမှာနေခဲ့ရတာဗျအဲ့ဒီမှာဒါဖွားမြင်ခဲ့တာပေါ့သူ့အဖေလုပ်တဲ့သူကအုတ်ချွေမှုအုတ်ချွေမှုပေါ့ဗျာဒါဘယင်ပေါ့နောက်အဲ့ဒီကပိလရေတည်ကြီးရဲ့နောက်ကတော့ရဲ့ဒီရပါလေတိတ်တထငယ်ငယ်တော့အဲသူ့ကိုခေါင်းပေါ်တင်ပြီးတကလာကြီးငုံငုံလှုပ်တယ်လို့ဆိုတော့ရတိကြီးပေါ့နော်သူကတော့သဘောတရားရေးမှုပေါ့အဲသဘောတရားရေးမှုနဲ့အုတ်ချွေရေးမှုနဲ့တစုံတစုံသူတွဲတွဲပြီးတော့နေလာခဲ့ကြတာကျွတ်တို့တိတ်တထရောက်တဲ့အခါကျတော့လည်းပဲအဲ့ဒါတွေကအဲ့ရတိကြီးပြုစုတဲ့ဂျမ်းကဒီဟိတူဂျမ်းနဲ့ဟိတူရဲ့ဒသနာဂျမ်းเนี่ยมาสรุปရှင်ตัวดาไถ่แท้จ่าได้จังหรอดิโลตีได้เปียดาเอลุสรอยุทธโพธะแลเฮตุบาดาဝင်มาเว้ยดิโลပြောออกมาป่ะเนาะเอยุทธโพธะแลเฮตุบาดาဝင်ဖြစ်ไปเว้ยเฮตุบาดาก็ไอ้ไอ้เฉยมา2500ลောက်จ่าตาบิอะกูพุทธะชื่อได้เฉยก็นี่ไปแล้วยุทธโธดีกะนี่ที่จ่าตะลောက်จ่าตาบิป่ะเนาะไอ้တော့ไอ้เฮตุบาดาโหตรุเนเนตอลั้นล่ะတော်လန်းလာတယ်ဆိုတာဗုဒ္ဓရှေ့နာကျွတ်တော့အခုဂျင်းဆိုတဲ့ဣတိယမှာအဂျင်းဖျားကြီးတွေဆိုပြီးတော့အဝတ်တော်သူတို့မစည်းကြဘူးသူတို့ကိုသူတို့အဝတ်မစည်းတာကတော့သူတို့မှာဘာမှဖောက်ဖောက်ပြန်ပြန်စိတ်ဓာတ်မျိုးမရှိဘူးတဲ့ဖောက်ပြန်ပြန်စိတ်ဓာတ်မျိုးမရှိတာဆိုတော့ဘာရှက်เสียရှိတယ်လဲတဲ့အဲ့တော့ဘာမှန်းဖုံးလွှမ်းနေเสียလို့တယ်လို့သူတို့ကအဲ့ဒီတဒနာကိုကိုအပီဆောင်တာဗျာဒါအဲ့လိုဆိုတော့တကယ်လည်းပဲအဲသူတို့အဖြစ်သူတို့ကိုသူတို့ကိုလုံးတီးနဲ့နေကြတာဘသူတွေပဲလို့နေနေဟောသူတို့နားမှာဆိုကြပါစို့ဘုန်းကြီးတွေကိုတုံးလုံးကြီးတွေနဲ့နေနေပြီပဲလို့လည်းပဲအဒီအမျိုးသမီးတွေတို့ငယ်ရွယ်သူတွေတို့ပေါ့နော်တွားလဲသူတို့ဘာမှမဖြစ်ဘူးတပြင်းလူတယောက်လာတာဘာဘသူလာတာနဲ့မှဒါထူးထူးခြားခြားလို့သူတို့မဖြစ်ဘူးပေါ့ဗျာအဲ့ဒါလို့မဖြစ်တော့သူတို့စိတ်ဓာတ်တွေဖြင့်သိခိုင်မာနေပြီပေါ့အဲ့လောက်ထိသူတို့ခေါင်းဆောင်ကြီးရနေပြီးတော့သူတို့စိတ်ဓာတ်တွေကိုခိုင်မာအောင်တော်နေနေတာဆိုတော့အဲ့ဒါပါလို့ဟိတူကိုသူချုပ်ခေါက်လာခဲ့တာသူဂျိန်းလို့တလို့ခေါ်တယ်ပေါ့နော်သူစန့်ကျင်လာပြီပေါ့လေအဲဟိတူကိုဟိတူရဲ့အယူအဆကိုစန့်ကျင်ပြီးသူအဲ့ဒီဟိတူတွေကနေဖောက်ထွက်လာခဲ့တာဟိတူကိုဘယ်လိုစန့်ကျင်တဲ့တော့ဆိုတော့ဟိတူကလည်းကံယုံကြည်တာဗျကံယုံကြည်တာသူတို့ယုံကြည်တာကျုပ်တို့ဒီကနေ့ဗုဒ္ဓဘာသာတွေယုံကြည်တယ်လို့မျိုးလို့ယုံကြည်တာကံဆိုတာအရင်တော့ကဘဝကကျွတ်တို့အခုမမွေးခင်ဘဝတော့ကလည်းပဲ
ဖြစ်ခဲ့တယ်ပေါ့အဲ့ဖြစ်ခဲ့တော့ကလည်းကံနေလုတ်ခဲ့ကြတယ်ပေါ့အဲ့လုတ်ခဲ့ကြတဲ့ကံနေဟာအဲ့အရင်တော့ဘဝတည်ပြီးတဲ့ခါကျတော့သူတို့ဒီဘက်ဘဝရောက်လာတယ်လို့ပြောတယ်ဒီဘက်ဘဝရောက်လာတော့ဒီဘက်ဘဝမှာဖြူသလားမဲသလားပုသလားရှည်သလားလှသလားရုပ်ဆိုးသလားတစ်မျိုးမျိုးဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဖြစ်နေတာအဲ့တုန်းကကံကြောင့်ဟောဟိန္ဒူတွေဒီလိုပြောတယ်ဗျဒီကနေ့ဒီနေ့ကျုပ်တို့ဘုရားဘာသာလဲဒီလိုပြောတာပဲမဟုတ်လားတတူပဲမှန်ပါတတူပဲအဲ့ဒီကမ်းကြောင့်ကျုပ်တို့ဒီကနေ့ဖြစ်နေတယ်လို့ဆိုတာဟိန္ဒူကယူတယ်အဲ့ဒီလိုယူတာဟိုခုနဂျိမ်းဖို့ပုဂ္ဂိုလ်ကြီးကလည်းလက်မခံဘူးလို့မဟုတ်ဘူးလက်ခံတာပဲသူကလည်းလက်ခံမိမဲ့သူကဘာလုပ်တော်မှုဆိုတဲ့ခါကျအဲ့ဒီလိုမျိုးလို့ဒီဘက်ဘဝမှာရောက်လာတဲ့ခါကျဒီဘက်ဘဝမှာလည်းပဲကံဒီလုတ်ကြပြန်တယ်တဲ့ဒေါသဖြစ်ရင်ဒေါသဖြစ်တဲ့အလျောက်လောဘဖြစ်ရင်လောဘဖြစ်တဲ့အလျောက်ကံဒီလုတ်ကြပြန်တယ်လို့ပြောတယ်။အဲ့ဒီကံဒီလုတ်တဲ့အတွက်နောက်ဘဝကိုသွားရမယ်လို့အဲ့လိုမျိုးလို့သူပြောတယ်။အဲ့တော့ဟိန္ဒူကအဲ့လိုနောက်ဘဝကိုသွားရမယ်လို့ပြောတော့ဂျိန်းကဘာလုတ်လိုက်တယ်လို့ဆိုရင်တော့ကောင်းပြီတယ်လို့ဆိုရင်ဒီဘဝကံဒီလုတ်တာကြောင့်နောက်ဘဝသွားရမှာဆိုရင်တော့နောက်ဘဝမသွားရအောင်အတွက်ဆိုရင်ဒီဘဝကံဒီကိုမလုတ်ဘဲကိုချိုးဖြတ်ပြီကံဒီကိုလုံးဝတိုက်ခိုက်ပြီ။ဩအဲ့လိုမျိုးလို့ဒါဂျိန်းကနေလှုပ်တယ်ဗျာ။ဒီဘဝကံဒီကိုချိုးဖြတ်ပြစ်မယ်ဆိုပြီးကြလား။ကံဒီကိုချိုးဖြတ်ပြစ်နိုင်အောင်ဘာလုပ်ရသလဲလို့ဆိုရင်ဘာဘက်ကိုမလုံနဲ့ဘာကုံမမဖော်နဲ့ဘာနောက်မှမလိုက်နဲ့ဒီဘဝမှာပေါ့နော်။ပြောမစင်တော့လက်ချင်စိတ်ပေါက်တယ်လို့ဆိုလို့ရှိရင်ကျင့်လိုက်အကျင့်တွေကိုဘယ်လိုကျင့်ရမှာလို့ဆိုဆင်းဆင်းရဲရဲကျင့်ကျင်းစီရဲ့ကျင့်လို့ရှိရင်လူကตายตายပြီးမနေရင်အထူးအဖြစ်ဇိမ်ခံခြင်းနဲ့စိတ်တွေမပေါ်ဘူးပေါ့ဗျာအာဘာလေးမှစားခြင်းနဲ့ဘာလေးမှဝှခြင်းနဲ့ဘယ်ဘာဘသူနဲ့မှအတူတူနေခြင်းနဲ့ဆိုတာမျိုးမပေါ်ဘူးအဲလိုမျိုးလို့ဆိုတော့သူတို့အဲ့ဒီအကျင့်ကိုကျင့်ကြတာသူတို့ငယ်ငယ်တုန်းကဓာပြားတွေလဲဘာတွေလဲနေပြီးတော့အဲလူပြတ်တွေပြောကြတာဆိုအဒိဋ္ဌိဘုဒ္ဓတာလောက်ပြတာရှိတယ်ပေါ့နော်ဘယ်လိုလောက်တော့ဆိုတော့ยีงုတ်ပြီးတော့နေတယ်တဲ့အဲမီးလုံပြီးနေတယ်တဲ့တုံးကုန်ပြီးနေတယ်တဲ့ဇဲခတ်ပြီးနေတယ်တဲ့ဟောအဲ့လိုမျိုးလို့ပြောကြတာပါတော့အဲဒီအကျင့်များဘယ်သူချင်းလို့ပြောတာပါလိမ့်လို့ငငယ်တော့ရုတ်တောက်မသိဘူးလို့ပြောပါပေါ့တကယ်တမ်းကတော့ဒါဂျိန်းနေကျင့်ကြတာကိုရှိတယ်ဟောလို့ဆိုသူတို့စိတ်မအားနေအောင်ဘသူအဖြစ်စိတ်ဓာတ်တွေအตายာပြီးမနေအောင်တကယ်လို့မီးလုံနေရင်လည်းပူပါပေါ့ยีงုတ်နေရင်လည်းမောပါပေါ့မွန်းနေဆိုလို့ရှိရင်မွန်းနေရင်ကိုယ်သက်မတည်ဝရမယ်စဉ်းစားရပါပဲတခြားတော့ဖြစ်ဘာမှထွေထွေပြပြထီလီကာလီတို့စိတ်မကူးနိုင်တော့ဘူးပေါ့နော်အဲ့လိုမျိုးလို့ဖြစ်အောင်တို့နေတယ်လို့တို့သိရတယ်ဂျိန်းเนี่ยဘာလောက်တာလဲလို့မေးရင်ဒါဟိန္ဒူကိုတော်လန်တာဟုတ်ပါတော့ဟိန္ဒူကိုဘယ်လိုတော်လန်တာလို့ဆိုတော့ဟိန္ဒူရဲ့တသနာကနောင်ဘဝသွားပါဘူးဗျဒီဘဝကနေပြီးတော့လုတ်တဲ့လုတ်သမျှတွေနဲ့ဒီဘဝကတည်းမကဘူးဟုတ်ရဲ့ရင်ကပါလာခဲ့တဲ့ဘဝဟာဒီအရာရဲ့ရင်ကပါလာတဲ့ကံတွေရဲ့အကျိုးဝိပတ်တွေဒီဘက်မှာလုတ်တဲ့ကံတွေရဲ့အကျိုးဝိပတ်တွေအဲ့ဒါတွေနောက်ဘဝတွေကိုသွားမှာဆိုတော့နောက်ဘဝတွေသွားရင်နောက်ဘဝရောက်တော့လဲဒီတဲ့နောက်ဘဝတွေကိုရောက်ပါဒီတဲ့နောက်ဘဝတွေရောက်မှာဆိုတော့အဆုံးမမြင်တန်တရားအထိဒီကျင့်ကိုမကျင့်ဘူးလို့ဆိုလို့ရှိရပြေးနေရမှာလို့သူတို့ကအဲ့လိုမျိုးလို့မြင်အဆုံးမမြင်တန်တရားအထိပြေးနေရမှာလို့ဆိုတဲ့အခါကျတော့ဟာဒါကြီးကတော့တော်တော်ကိုမကောင်းတရားကြီးပဲဆိုပြီးဒါဒီဘက်ဘဝကနေပြီးတော့တန်ဆိုတာတွေကိုတိုက်ဖြတ်ကြစို့လို့ဆိုပြီးတော့ဒါကံတွေကိုတိုက်ဖြတ်တာဆိုလိုတာတော့ဟိန္ဒူကိုဂျိန်းကနေတိုက်ဖြတ်လာပြီလို့ပြောကြတော့အဲ့ဒီဂျိန်းကကျုပ်တို့ဗုဒ္ဓဘုရားထက်နည်းနည်းစောတယ်သူကတရားရပြီဆိုပြီးအဲ့လိုတွေသူကနေပြီးတော့ညွန်ပြတာပေါ့နော်ညွန်ပြတော့အဲ့ဒီတရားတွေကိုဂျိန်းနေကြည့်ကြတာပေါ့ဒီကနေ့တန်အောင်ကြည့်နေပြန်နော်အိန္ဒိယမှာဒီကနေ့ထီအောင်တော့မှာဒီဂျိန်းနေရှိနေတယ်လို့ပြောကြသူသူတို့လည်းပဲပြောမစင်တော့နင်းနေနော်နော်လောက်တာတော့မဟုတ်ဘူးလို့ပြောကြသူသူတို့ဒီကနေ့ဗုဒ္ဓဘာသာတွေအာယူပါကိုရအောင်ကြည့်ကြတယ်ရောက်ခါမျှပဲတိတ်ကြီးထိတ်ထိတ်တိတ်တိတ်နေအနေထားမျိုးတော့တိတ်ရှိတဲ့ပုံမရှိပါဘူးလို့သူတို့ပြောရတယ်အဲ့လိုမျိုးလို့ဆိုတော့တကယ်ကိုသူတို့ကတော့ပေါက်ရောက်ပြီးတော့ကိုနင်းနေအောင်ကျင့်လိုက်တဲ့အခါကျတော့သူတို့ကိုသူတို့ယုံပြီးနေရဆိုတော့တကယ်ကျင့်ကြတယ်ဂျိဘာသာဝင်နေဆိုလို့ရှိရင်လူတွေပေါ့နော်ဂျိဘာသာဝင်နေဆိုရင်တိုးတောင်တိုးတက်ကြတယ်လို့ပြောရမယ်ဘယ်လိုတိုးတက်ကြ
ဒလဲလို့ဆိုရယ်ဈိမသာဝင်နေကဈိဖျားနေပြီးတော့ဥမလဲထုံမယ်ရာထုံမယ်လို့ဆိုရင်တော့မှလဲထုံရင်ရာထုံရင်ဘူးကောင်နေမွားကောင်နေတေးကုန်မှာပေါ့တောင်သူလုံးမစားစီခြင်းဈိမသာဝင်နေပေါ့တကယ်တော့အကုန်လုံးပြန်ဈိမသာဝင်နေဖြစ်ရင်တော့ငါ့ကိုညာမလားမသိဘူးဒါတော့တောင်သူမလုံးကြတော့တဲ့အတွက်ပေါ့အဲအဲ့လိုနဲ့သူတို့ဈိမသာဝင်နေတာတောင်သူမလုံးကြဘူးအဲ့တော့သူမလုတော့လွှဲလာတဲ့လူပေါ့နော်အယောင်းဝယ်လုကြတယ်အယောင်းဝယ်လုကြတော့ဥစ္စာလိုရင်ကုံတွယ်ရမယ်လို့ပြောတဲ့အတိုင်းပဲအယောင်းဝယ်လုတဲ့လူကတော့တောင်သူလုတဲ့လူတွေတော့ตายရမှာပဲဗျအဲအဲ့လိုตายရသမျက်ရှိတဲ့အတိုင်းသူတို့ကဒီနေ့အိန္ဒိယမှာလူကျန်းတာတွေဆိုရင်ဈိဘာသာဝင်တွေများတယ်လို့ပြောတယ်ဗျဟုတ်ဗျနော်ကျန်တဲ့ဘာသာဝင်တွေလောက်မဟုတ်ဘူးတဲ့ဒါသူတို့အဲ့လိုမျိုးလူဂျိန်းဟာတော်လန်ခဲ့တာလားထီရောက်တော့တော့လေထီရောက်တယ်လို့ပြောရမှာပဲသူတို့အခုအထိပကံနဲ့ခွဲရောက်နေသမင်းစားတဲ့အဖြစ်မရောက်သေးဘူးလို့ပြောတယ်ပဲဂျိန်းနေလေအဲလက်ကုတ်သေးပဲထည့်ခိုက်တာလေလက်ကုတ်သေးထည့်တဲ့ဟာပဲသူတို့စားတာလို့သူတို့ပြောတယ်စားရတော့ဇွန်းနဲ့ဘာနဲ့တခါတူတယ်စားတာမဟုတ်ဘူးလေဒီလိုစားတာလို့ပြောတယ်ခဲ့အဲလက်နဲ့ပါးစပ်နဲ့ကိုဒီလိုပဲတိတ်စားလိုက်တာပေါ့ဗျာတော့အဲအလူအန်းလောက်တဲ့လူတွေသူတို့ဓာတ်ပုံတွေပါလေတချို့တွေ့ရတာဖြစ်လေ။ဟောလက်ထဲထဲနေရတာပဲ။သူတို့လက်ကိုထဲကိုထည့်ပေးရတာပဲ။အခုအထိသူတို့တွေအဲ့လိုမျိုးလို့လုပ်နေသလိုအခုအထိအိမ်သားနဲ့ဗာနဲ့တောင်တက်ဘူးတဲ့။အိမ်သားတက်ရင်လည်းပဲတော်တယ်ပဲသွားပြီးတော့ဒါအိမ်သားတက်တာပဲလို့ပြောတာ။ဟုတ်ညာညာကြောင်းနဲ့ကန်နဲ့တောင်နေတဲ့ပုံမရှိဘူးဗျ။တိပင်းကြီးလူးလူးဘာလူးလူး။ဟောအဲ့လိုပဲနေနေကြတဲ့ပုံပဲ။သူတို့ကိုယ်ပိုင်ပစ္စည်းဆိုလို့ရေခရားလေးတစ်ခုရှိတယ်ไอ้ยัดตองนี่ตะชอกฉิเลยไอ้ยีกะยาลิตะลุเตะยีกะยาก็รีตอกฉิในฉิตอกผู่เนมาบ่เปียดาวมุเลยไอ้ยีโกตรัวอ่ะดีปูริบัวริบ่ป่าวจีมันเป้ทาคันอะไรห่าเนี่ยผิดมะล่ะเราบ่เบาะดอกบ่เนาะเอ้อห่าเยคุณน่ะยัดตองนี่ตะชอกเยเว้ยบ่เนาะลีเยยีเยเว้ยตูมีโกนี่เลยหลูเบาะอ่ะมะล่ะเว้ยบ่เนาะเอ้ไอ้หลุสรอกตรัวอ่ะอะคูที่ตองแลเมี้ยนี่เลยหลุสรอกไอ้เดียอ่ะเปิบัดดอกဘုထဘူးလို့တို့ကြားရတယ်။နောက်တစ်ခါဂျိန်းရဲ့နောက်ကပြုတ်တော့ဗုဒ္ဓဘုရား။ဗုဒ္ဓဘုရားကလည်းပဲအဲ့ဒီလိုစီချောင်းကြီးတိုင်လာခဲ့တာပဲ။နောက်ဘဝတော့ကလုတ်တဲ့ကံကဒီဘဝမှာအဖြစ်တွေဖြစ်တယ်။တစ်ခါဒီဘဝမှာတဏှီလုတ်တဲ့အတွက်နောက်ဘဝမှာအဖြစ်တွေဖြစ်မယ်လို့။ဟောအဲ့လိုဖြစ်တာဆိုတော့အဲ့ဒါကိုပြုတ်တော့ဗုဒ္ဓဘုရားကတော့ဂျိန်းလို့စီမျောပြီးသူကတော်လာရင်ကနေပြောဖြတ်လိုက်တာမဟုတ်ဘူးကျုပ်တို့ကလည်းဟိတူကိုဘယ်လိုဖြတ်လိုက်တယ်လို့ဆိုတော့ဩဟိတူတွေမတိလို့ပဲပေါ့တကယ်တည်းကတော့ဒီမှာဖြစ်တဲ့ဖြစ်ရတဲ့ဟာအရင်ဘဝကလုပ်ခဲ့တဲ့ကံကြောင့်မဟုတ်ဘူးအရင်ဘဝကလုပ်ခဲ့တဲ့ကံကြောင့်မဟုတ်ဘူးလို့ဆိုရင်ဒါဒီဘဝကလုပ်တဲ့ကံကြောင့်ဩအဲ့လိုပြောတာဒီဘဝကလုပ်တဲ့ကံကြောင့်လို့ဆိုတော့ဒါဒီဘဝကလုပ်တဲ့ကံကိုဒီဘဝပါတယ်ပဲအကျိုးပေးပြလိုက်တော့တာလို့ပြောကြတယ်ဒါကျုပ်တို့ဘုရားဘုရားဟာဝိဘက်ကိုသိတဲ့သူလို့ဒီလိုပြောရမှာပေါ့နော်အရင်ရှေးခါကဟိတူကတော့သူတို့ဝိဘက်ကိုမသိဘူးဝိဘက်ကိုမသိတော့အရင်ဘဝကလုတ်ခဲ့တဲ့အတိုင်းငါတို့ဒီဘက်မှာဖြစ်နေတာတွေဟာဒါဝိဘက်တွေပေါ့ပေါ့အရင်ဘဝကကံလုတ်တယ်ဒီဘဝမှာကြတော့ဝိဘက်တွေလာဖြစ်တယ်ဟောအဲ့လိုမျိုးလို့ဆိုတော့ဟိတူတွေဟာတကယ်ကံကိုမသိဘူး။ဘွာပြောင်းပြောင်းပြီးတကလားကံရဲ့ညော်တယ်ကံရဲ့အကျိုးဖြစ်တဲ့ဝိဘက်တွေကိုခံရတယ်လို့သူတို့ဒီလိုပြောတယ်။တခါဒီဘွာလှုပ်တဲ့ကံนี่ကြတော့ဘယ်လိုဖြစ်တော့ဆိုတော့နောင်ဘွာမှာသူအဖြစ်တွေဖြစ်ပါလို့ဟိတူကပြောတယ်။ကျုပ်တို့ဗုဒ္ဓဘာသာနဲ့တထထဲပါပဲ။ရိုးရဗုဒ္ဓဘာသာနဲ့တထထဲပဲ။ဒီနေ့ဒီဟိတူရဲ့ကံခံရချက်ကပေါ့နော်။အဲ့ဒါကိုကျုပ်တို့ဗုဒ္ဓဘုရားအဲ့ဒါကိုတော်လှန်လိုက်တာကဘယ်လိုတော်လှန်တယ်လဲလို့ဆိုရင်တော့ဒီဘဝလှုပ်တဲ့ကံဟာနောင်ဘဝမှာဖြစ်မှာမဟုတ်ဘူးဒီဘဝပဲဖြစ်တယ်အရင်ဘဝလှုပ်တဲ့ကံတွေဟာဒီဘဝမှာဖြစ်တယ်ဆိုတာမဟုတ်ဘူးတကယ်တော့ဒီဘဝဖြစ်နေတဲ့ဟာတွေလည်းဒီဘဝလှုပ်တဲ့ကံကြောင့်ဖြစ်တာလို့ဆိုတော့အရင်ဘဝကျုပ်တို့ဗုဒ္ဓဘာသာဟိတူလက်ခံတယ်လို့အရင်ဘဝလက်မခံတော့ဘူးဟိတူလက်ခံတယ်လို့နောင်ဘဝကိုအဲကျုပ်တို့ဗုဒ္ဓဘာသာလက်မခံတော့ဘူးအဲ့ဒါကိုပျောက်သွားခံအောင်ခရအောင်ကျုပ်တို့ဗုဒ္ဓဘာသာဘုန်းကြီးတွေတဲပိုးတဲ့နေရာမှာပျောက်ကြသွားခဲ့ကြတယ်
ဲ့လိုပျောက်ကျသွားခဲ့ကြတဲ့ခါကျတော့ဟိန္ဒူရဲ့ကန္တန်တရားထဲမှာကျုပ်တို့ကဗုဒ္ဓဘာသာတွေပြန်ရောက်သွားတယ်လို့သူတို့ပြောကြသူပေါ့နော်ဒါကတော့ကျုပ်တို့အခုဟောပြောနေကြတဲ့သူတွေကိုဟောပြောနေကြတာနေနားထောင်ကြတဲ့သူတွေကတော့အဲအဲ့လိုမျိုးလို့မရှိတော့ဘူးပေါ့နော်အရင်ဘဝကညာအခုဖြစ်တယ်လို့မခံယူတော့ဘူးအဲဒီဘဝကံလုံးလို့မလို့အဲနောက်ဘဝဖြစ်မှာလို့ဆိုတာလည်းပဲမခံယူတော့ဘူးပေါ့နော်အဲဘာကိဝန်တိန်လို့အဲ့လိုမခံယူနဲ့နော်အရင်ဘဝလုတ်ခဲ့လို့အခုဖြစ်တယ်လို့ဆိုတာဟာရိုးရာရဒူရိုးရာရခံယူကြတာဗျာနော်ဒါဆရာမတို့ကအဲ့လိုတွင်တယ်လားမပြောတာဘူးနော်အဲ့လိုတွင်တယ်နဲ့ဆိုရင်တော့မခံယူကြနဲ့တော့နော်ဘာလို့လဲဆိုတော့တို့ဟာဟိတ်ဒီဝဲဖြစ်နေလိမ့်မယ်လို့သူပြောရမှာပေါ့တော့ကြာကြတာပဲတော့ဗျာချင်းချင်းကတော့စကားထွက်လာပြီရတယ်တော့ဘယ်မှာ recording နေသင်အောင်မလားဟုတ်ပြီအမချိုတော့ခရီးတည်းနော်မှန်ပါဗျာအဲတော့မှန်ွယ်ဗျာတော့မရောနော်မှန်ပါဗျာမနေ့ကပါခုမယ်တဲ့သူအဲ့လိုပြောတယ်ဩဟုတ်တယ်ဟုတ်တယ်ပါခေါ်လားအမပြန်ရတာပေါ့ဗျာပြန်ပြီးတော့မန်လေးကိုသွားပြန်ခေါ်ပြောအော်ပါလေပါဒီမနက်မှပြန်ရှင်းလိုက်ပါလားခဲ့တာခဲ့ဒီမနက်ဟုတ်ပြီဟုတ်ပြီအဲ့တော့သလိုလားတော့မြင်ဘာသာတရားတွေမှာရွေ့တာပေါ့ပြန်ပါပြီအိန္ဒူဘာသာကနေပြီးရွေ့လိုက်တာကခုနဂျိမ်းဘာသာကိုရွေ့လာတယ်အဲဂျိမ်းဟာတကယ်တော့အိန္ဒူအဲသူတို့ဘုရားသခင်ကဖန်ဆင်းတဲ့အတိုင်းတို့နေရမှာလားတို့လောက်ออกมาပေါ့ဆိုပြီးဒီဂျိမ်းဘာသာကလှုပ်လိုက်တာဘာလှုပ်တော့နောင်ဘွားကိုတို့မသွားဘူးလောက်ရမယ်။ဟိန္ဒူကတော့နောင်ဘွားသွားရမှာ။ဘာဖြစ်လို့နောင်ဘွားသွားရမှာလို့ဆိုရင်ဒီဘွားလှုပ်လို့ဒီဘွားလှုပ်တာကြောင့်နောင်ဘွားကိုသွားမှာ။အဲ့လိုဒီဘွားလှုပ်လို့နောင်ဘွားသွားရင်နောင်ဘွားကြတော့လေနောင်ဘွားပြစ်ဆုံးပံဖြစ်သွားရင်ဒီဘွားဖြစ်သွားမှာပဲမို့လား။ဒါလို့ဆိုရင်အမြဲတမ်းသွားနေရတော့မှာဖြစ်တယ်။အမြဲတမ်းသွားနေရရင်ဘယ်ကြိုက်တော့မလဲလို့ပြောရမှာပေါ့နော်။ဒီအမြဲတမ်းသွားနေရတယ်လို့ဆိုတဲ့အရာကြီးကလည်းတော်တော်ကိုမကောင်းဘူးဗျ။တော်တော့ကိုလူတွေကိုအတ္တကြီးစေတယ်လို့သူပြောရမှာပေါ့နော်အတ္တကြီးစေတယ်ဆိုတာလေးဒီညမှာနည်းနည်းပြန်နည်းနည်းတွက်ပြမယ်အဲနောက်ဘဝကလုတ်ခဲ့တာကြောင့်ကျုပ်တို့ဒီဘဝရတယ်လို့ဖြစ်နေတော့အဲနောက်ဘဝကကျုပ်တို့ဘာမှယူလာနိုင်ခဲ့တာမဟုတ်ဘူးဘာပစ္စည်းတွေရှိရှိမရှိရှိဘာချမ်းရံနေရှိရှိမရှိရှိအဲ့ဒါတွေကိုဒီဘဝကိုယူလာနိုင်ခဲ့တာမဟုတ်ဘူးသောသောဘေးအမေတို့အဖေတို့သားတို့သမီးတို့အဆရှိတဲ့အရာတွေဦးတောင်မှနောက်ဘဝမှာပဲထားခဲ့ရတာဒီဘဝလာတဲ့အခါမှာအမေလည်းခေါ်လာလို့မရဘူးအဖေလည်းခေါ်လာလို့မရဘူးသားတွေသမီးတွေလည်းခေါ်လာလို့မရဘူးမိုးချင်းတွေလည်းခေါ်လာလို့မရဘူးဘလောက်ရွှေတွေငွေတွေရှိနေနေအဲ့ဒီရွှေတွေငွေတွေလည်းပဲယူလာလို့မရဘူးကိုးကြည့်လာခဲ့ရတာပြောမစင်တော့တန်တရားလဲတာမှကြောက်စရာကောင်းတာပေါ့နော်ကိုးကြည့်လာခဲ့ရတယ်လို့ဆိုတာတယောက်တည်းလာခဲ့ရတာဘလောက်ပဲနောက်ဘဝတော့ကပြည့်စုံပြည့်ပြည့်စုံစုံနဲ့စီးစိမ်နေဥစ္စာတွေနဲ့နေနေရနေနေရလက်လွတ်လာခဲ့ရမှာလာခဲ့ရတယ်လို့ဆိုတဲ့ခါကျတော့တယောက်တည်းလာခဲ့ရတော့ဒီဘဝရောက်တဲ့ခါကျတော့လည်းပဲအဲဒီဘဝမှာကုသစိမ့်နေကြထဲမှာပေါ့ကို့အမေကကို့မွေးပေးလိုက်ပြင်မယ်လို့လည်းပဲကို့အမေကလည်းအခုမှသိရတယ်သစိမ့်ပဲကို့ဖေလည်းသစိမ့်ပဲကို့ရဲ့မွေးခြင်းသားခြင်းတွေရှိတယ်ဆိုတော့တော့မှလည်းတို့ကလည်းအခုမှသိရတယ်သစိမ့်တဲ့ဆိုတော့ကိုကအခုမှရောက်လာတဲ့သူဆိုတော့နောက်လူဖြစ်နေတော့ဒီနောက်လူကိုအရင်လူတွေကလည်းဒါနိုင်ကျင်တတ်ကြတယ်ဗျနိုင်ကျင်တတ်ကြတော့ကိုတယောက်တည်းလည်းသွားရတယ်ပြီးတော့ဘသူနဲ့မှအတိမိတ်ဆွေတို့အဲဆွေမျိုးမိတ်တွေငါတို့ဆိုတာလည်းမရှိတဲ့နေရာလည်းသွားရတယ်လို့ဆိုတဲ့အခါကျတော့အတူတိတ်အားငယ်စရာကောင်းတာပေါ့တိတ်အားငယ်စရာကောင်းတယ်ဆိုသူတို့တွေရဲ့ဖိတာစီးတာကိုသူခံရမှာပေါ့အဲ့လိုခံရတာကိုမခံရအောင်တည်းသူကနေပြီးတော့သူ့တယောက်တည်းအထီးကျန်ဟောဗျသူ့တယောက်တည်းအထီးကျန်အခုမှတိကြမယ်မိတ်ဆွေတွေနဲ့ပေါင်းညရောင်းကြတဲ့အခါဆိုတော့သူကအနေရဖို့အတွက်ကြိုးစားရမှာဗျအဲ့ဒီအနေရဖို့အတွက်ကြိုးစားရမှာဖြစ်တဲ့အတွက်ကလေးတွေဆိုလည်းပဲအတော်များများကြိုးစားကြတာဗျနော်အဲကလေးတွေအတော်များများကြိုးစားရတာဆိုလို့ရန်ကုန်မှာကျုပ်တို့မိတ်ဆွေတယောက်ရှိတယ်အဲ့ဒီမိတ်ဆွေတယောက်ကတက္ကမပါပဲသူလည်းဘယ်လောက်လောက်အသက်ရှိ ው လဲလို့ဆိုတော့အဲ50ကျော်လောက်60နီးပါးလောက်ရှိပြီထင်ပါတယ်သူကမီးလေးနှစ်ယောက်ကိုမွေးထားတယ်သူ့တူမကမွေးတဲ့မီးလေးမီးမလေးနှစ်ယောက်မွေးထားတယ်မ
မိမလေးတယောက်ကတော့အဲအခု73နှစ်လောက်ရှိပြီထင်ပါတယ်တယောက်ကတော့58နှစ်လောက်ပဲရှိပါသေးတယ်အဲ့တော့သူ့မျက်စိကလည်းတိတ်မကောင်းလာဘူးအဲ့တော့သူကဘာလုပ်တုံလို့ဆိုတော့ဒီမိမလေးတွေကိုဘာလဲဟိုဂျူဒိုလားကာရာတေလားကိုကံပညာသင်ခိုင်းသူ့နဲ့မွေးလာတဲ့နေရာတနေရာတင်ပေးမယ်ခမဲ့တင်ပေးမယ်လို့ကြီးညာတယ်တဲ့အဲ့ဒါနဲ့မလို့သူအဲ့ဒါကိုလိုက်လိုက်ပို့ပြီးတာလားတင် जा ပေးနေတယ်ပေါ့အဲ့ဒါတင် जा ပေးတာဟုတ်မှာဟုတ်ရလားခင်ဗျာတဲ့သူမေးတာပေါ့သူကြောက်ကိုအဲ့လိုတင် जा ပေးတာဟာကလေးတွေများရိုက်ပြန်ကုန်မလားပေါ့အဲ့တိုင်းခင်ဗျာဘာလို့အဲ့လိုထင်တာနဲ့တင် जा ပေးတာတော့ဆိုတော့ဩခုခေတ်ကလည်းလူရလည်းပဲကောင်းကြလှတယ်လို့စိတ်ထဲမှာမထင်တော့ဘူးတဲ့အဲ့တော့သူတို့မိန်းကလေးတွေလို့ဆိုတော့ဟိုမသွားဝော့ဒီမလာဝော့နဲ့အဲ့ဒီလိုမျိုးလိုအနေထားမျိုးလိုမဖြစ်ရလေအောင်အကူစရာလေးဖြစ်နေသူတို့ထည့်ပေးတဲ့သဘောမျိုးနဲ့သူတို့တင်ကြားပေးခိုက်တင်ကြားခိုက်တာပါလို့သူတို့ပြောတယ်အဲ့လိုဆိုကျုပ်ကလည်းပဲငကွာတစောတစပြောခဲ့တဲ့စကားရှိတယ်ဟိုဘာပညာတင်ပေးရမတော့ဟာဖရားလို့ထောင်ထဲတော့ပွဲတရာလောက်တိုက်ပြီးသွားတယ်ဓမြကြီးတယောက်ကသူ့သားလေးတယောက်ရှိလို့အဲ့ဒီသားလေးကိုဘာပညာတင်ပေးရင်ကောင်းမတော့ဖရားလို့တွားနေပြီးတော့ကျုပ်ကိုမေးတာနဲ့ကျုပ်ကလည်းပြောတာအေးပြလို့ဘာပညာတင်ပေးရမယ်လို့ဆိုတာကျုပ်ပြန်မပြောတတ်တော့ပါပဲလို့ဒါပေမဲ့လို့လည်းပဲပြောတတ်တာလေးတစ်ခုပြောရမယ်ဆိုရင်တော့မတင်သင့်တဲ့ပညာကိုကျုပ်ကပြောရမယ်လို့ကျုပ်ကပြောတာပေါ့နော်အဲပြောရပါရတဲ့ဒါမတင်သင့်တဲ့ပညာလည်းတူတော့အတွက်ကောင်းတာပါပဲဆိုတော့အဲပြောဆိုတော့တိုင်းနေပါလေတင်မပေးနဲ့ဗျာလို့ဒါမတင်သင့်ဘူးလို့ကျုပ်အဲပြောရတယ်ပါတာပေါ့ဗျာတော့အဲ့ဒါလည်းသူကကြားဘူးပဲနဲ့တူပါတယ်ဒါမှမဟုတ်ကျုပ်ကမေးတာနဲ့တူတယ်အဲ့လိုပဲဓာပြီးတဲ့ဆေးတို့ဘာလို့ဆိုတာကိုဒါမမီဝဲစီနေဗျာလို့ဒုတ်ပြီးတဲ့ဆေးတို့ဘာလို့လဲမမီဝဲစီနေဗျာလို့ဘာလို့လို့လို့ဆိုရင်တော့ဒါကလူကိုမန်းနေဝင်စီတယ်ဗျာလို့အဲ့လိုပြောရတာပေါ့ဗျာဘာလို့လို့ဆိုငါဒုတ်ပြီးတဲ့ဆိုရင်တော့ဒုတ်ချင်းရိုက်ကြရမယ်ဆိုမကြောက်ဘူးငါဓာပြီးတဲ့ဆိုရင်တော့လေဓာနဲ့ခုတ်ပဲလို့ကြိုက်ထားတဲ့လူတယောက်လည်းမကြောက်တော့ဘူးလို့ဆိုတော့သူကအနိုင်ယူပါပေါ့လူဟာကိုကိုကိုအနိုင်ရစေနိုင်တဲ့ပညာမျိုးတွေကိုလောက်ကြပါတယ်လို့သူပြောရမှာပေါ့နော်ကိုကိုသူများတဲ့တွေကအနိုင်ယူသွားတာကိုလက်လွတ်တပဲမခံရအောင်ပေါ့ဗျာကျို့လို့လည်းငငယ်တော့ပြောမစွေတော့ကြောက်တတ်ပါတယ်ကြောက်တတ်တော့တိုက်တည်ကြတယ်ကျို့လို့လည်းအကိုရင်လောက်တော့ပါဗျာအဲတိုင်းဆရာကြီးတွေသွားပြီးစုံစမ်းတယ်စုံစမ်းတော့လေတိုင်းဆရာကြီးကလည်းပဲဒါလာပါလို့ခေါ်တာပေါ့နော်အကြောင်းကြောင်းကြောင့်တော့မတင်ပြစ်ခဲ့ဘူးတင်ပြခဲ့ပြီမလို့ဒါတင်ဖို့တော့လိုအပ်တယ်လို့ဆိုတာမျိုးထင်တာပဲပေါ့။နောက်ဒီအသီးလောက်ရလာတဲ့အခါကျမှဒါအလုံးမဟုတ်တော့ဘူးလို့ဆိုတာမျိုးလို့သိသွားတာပေါ့ဗျာ။အဲအဲ့လိုမျိုးလို့ဖြစ်ခဲ့ပို့ပါတယ်။ဟုတ်ဆိုလူကအရှုံးမခံချင်ဘူး။ပေါင်းကျင်နဲ့ရင်ဆိုင်မှာလည်းပဲလူတိုင်းလူတိုင်းရဲ့ဓမ္မတာပဲ။အဲ့လိုရင်ဆိုင်တဲ့အခါမှာပฏิပက္ခဆိုတာလည်းပဲနီးနဲ့မှမလွှဲနိုင်ကြမဖယ်နိုင်ကြဘူး။အဲ့လိုဆိုရင်ကိုယ်အရှုံးမခံရဘူးတော့လိုတယ်လို့ဆိုတာမျိုးနဲ့ကိုရှုံးမခံဘူးလို့ဆိုကိုကပြောမစို့ဒုတ်ကြီးတွေဓာကြီးတွေကိုအမြဲဆောက်ထားရတဲ့ဖြစ်လည်းမရောက်ချင်ဘူးပေါ့နော်အဲ့လိုလက်လောက်နဲ့ပဲဒါကိုပေါ်မှာတင်စည်းလာတဲ့အရာကိုတွန်းခံနိုင်တာမျိုးအဖြစ်ဖို့ရအတွက်အဲ့လိုမျိုးလို့ဒါတည်ငြိမ်တဲ့စိတ်ပေါက်ခဲ့တာပေါ့အဲ့တော့လူဟာတန်တရာထဲမှာလာတယောက်ထဲလာတာဆိုတော့တယောက်ထဲလာတဲ့လူတယောက်ကကိုနဲ့တွေ့တဲ့လူကိုသူကကိုယ်နိုင်တာမခံရအောင်တဲ့ကိုကသူ့ကိုအရင်နိုင်ထားခြင်းတတ်တယ်ဒါစဉ်းစားပဲကြည့်ကြပါဗျာเนาะကိုကသူ့ကိုအရင်ဖိထားခြင်းတတ်တယ်သူ့ကိုအရင်ဖိထားခြင်းတာဘာဖြစ်လို့လဲဆိုသူကိုကြောက်လို့ပဲဗျာတကယ်လို့ပြန် तू ကကိုကိုဖိမထားနိုင်ခဲ့ရင်ကိုကဒီနေ့သူ့ဖိမှာလားလို့ဆိုတာမျိုးလို့ကြောက်လို့ပေါ့เนาะလူဟာအဲ့လိုမျိုးလို့ကိုကိုကိုပဲကာကွယ်ရမယ်ဆိုတဲ့စိတ်ဓာတ်ကရှိတာဆိုတော့ဒါအတ္တဖြစ်တယ်လို့သူပြောမှာပေါ့နော်အဲ့လိုနဲ့အတ္တဖြစ်တာနေပြီးတော့တတ်နေရင်ကိုကသူများကိုပေးတာတွေတို့ကြွေးတာတွေတို့ကူညီတာတွေတို့ရိုက်ပင်းတာတွေတို့လည်းပဲလုံနိုင်တဲ့အနေထားရှိတဲ့လူကလုံတယ်အဲ့ဒါလည်းဘာလို့လုံတာလဲလို့ဆိုရင်ကိုကြွေးထားကိုပေးထားတဲ့သူကကိုရံမလုံဘူးပြောမစင်တော့ကိုဘက်ကတောင်းမှရံလုံမယ်ဆိုရင်ပါဝင်ပြီးတကလားကူညီပေးလေဦးမယ်ဆိုတဲ့သဘောမျိုးနဲ့ဒါပြောမစင်တော့အဖို့လုံတာဗျာပေါ်လို့တယ်ဆိုတာကိုတယောက်ထဲနဲ့ဆိုတော့ကိုစိုးရင်ပါဟုတ်ခုနအဲ့စိုးရင်ကဘယ်ကလာတာလို့မေးရ
ဟိုတန်တရားကြီးကနေပြီးတော့လာတာလို့ပြောရမှာပေါ့နော်အဲ့ဒီတန်တရားအမြင်ကြီးကဟိုဘက်ဘွားကနေကိုယ်တယောက်ထင်းလာခဲ့ရတာလို့ဆိုတဲ့အခါကျတော့ဒီကြတော့လည်းတယောက်ထင်းပဲဒီကနေပြီးသေးသွားလို့ရှိရင်ငါလည်းပဲနောင်တန်တရားလည်းပဲတယောက်ထင်းပဲသွားမှာလို့အဲ့ဒါလို့မြင်ပြန်တာ哦အဲ့ဒါလို့တယောက်ထင်းသွားမှာလို့မြင်တဲ့အခါကျတော့အာစုရပေးတာ၄တန်တာ၄နဲ့ကူညီတာ၄ရိုက်ပေးတာ၄တို့နဲ့အဲ့နောက်ဘွားအာစုတာပေါ့ဗျာအဲ့တော့ဟိတူကအဲ့ဒီသဘောတင်ခဲ့တာပဲကျွတို့ဟိတူကအဲ့လိုသဘောတင်ခဲ့တော့ကျွတို့လူတွေကဟိတူရဲ့တင်ကြားချက်ဆိုင်တိုင်းကျွတို့လည်းပဲပေးကြတန်းညလူကြတန်းညတွေဖြစ်တာပေါ့ဘယ်သူအတွက်ပေးတာကန်းတာလို့ဆိုရင်ကို့အတွက်ပေးတာကန်းတာပဲကို့အတွက်ပေးတာကန်းတာကိုလည်းမရပဲနဲ့ဘယ်နဲ့လို့ဆိုရင်ဒါနောင်ဘွားကြမှာရမှာလို့အပြောဝစဉ်တော့ဒါတိတ်အတ္တဆန္ဒလို့ဒီလိုပြောကြပါဆိုတော့ကို့အတွက်ပဲအကုန်လုံးလုပ်တာဟာအဲ့တော့အဲ့ဒီတန်တရာအမြင်ကလူကိုကို့အတွက်ဆိုပြီးတော့အလွန်လုံပန်းကျင်တဲ့စိတ်ပေါက်တယ်လို့ပြောရမှာပေါ့နော်အဲ့တော့အလွန်လုံပန်းကျင်တဲ့စိတ်ပေါက်တော့အဲ့ဒါကပဲတရားပြတ်တာတွေဖြစ်လာတယ်လို့ဒီလိုပြောရမှာပေါ့နော်အဲတရားပြတ်အဲ့ဒါတွေကိုတရားပြတ်တာလို့ဟိန္ဒူကမထင်ဘူးအဲ့ဒီလိုမျိုးပေးတာမျိုးကမ်းတာမျိုးကူညီတာမျိုးရိုင်းပင်းတာမျိုးလို့ဆိုလို့ရှိရင်တကယ်သူစိတ်ဓာတ်ကလည်းသူ့အတွက်ပဲရည်ရွယ်ပြီးလှုပ်တာဖြစ်တဲ့အတွက်သူများအတွက်ရည်ရွယ်လှုပ်တာမဟုတ်တာဖြစ်တဲ့အတွက်သူများတွေနဲ့တော့တဲကြီးပလဲနံပါတ်1နဲ့လို့ပဲဖြစ်ပါမတော့ဘောလောကအတွက်လည်းပဲသူအလုံးမဖြစ်ဘူးဘောเนาะအဲ့တော့တကယ်သူကုန်ကြခံပြီးတကလားပေးရကားရတာနဲ့သူလောကကိုယေရှုပြုတဲ့လူတယောက်မဖြစ်ဘူးလို့ဆိုတာဘာဖြစ်လို့လဲလို့မေးရင်ခုနကကိုတယောက်တည်းလာခဲ့ရတယ်ဆိုတဲ့တန်ត្រာအမြင့်ကြောင်းလို့ဒါလိုပြောရမှာပေါ့နော်တကယ်လက်တွေ့ရတော့လှူတဲ့တန်းနဲ့ဆိုပတ်စံကောင်းတာပေါ့ကိုလှုပ်ထားတဲ့လှုပ်အားတွေဖြုတ်တိရတာပေါ့ဖြုတ်တိရတာဆိုရင်ကိုလှုပ်ထားတဲ့လှုပ်အားတွေကိုပြုတ်တိနေပါတော့ကိုကနေပြီးတစ်ဖက်သူတွေကိုရဖို့အတွက်စိတ်ကူးလိုက်ပါလားလို့ဆိုရင်အဲ့စိတ်ကူးဘူးနိုင်ဘူးကို့အတွက်ပဲစိတ်ကူးတယ်အဲ့လိုဆိုတော့လည်းပြုတ်တိသွားတာပေါ့လို့ဒါလိုပြောရမှာပေါ့အဲ့တော့အဲ့ဒီတန်ត្រာအမြင်ကလူကိုညံ့ဖျင်းသွားစေတယ်လို့ဒါလိုပြောရမှာပေါ့နော်ဒါဒီနေရာမှာကျုပ်ကဖြည်းဖြည်းပြောနေတာကဘာဖြစ်လို့ဖြည်းဖြည်းပြောနေတာတော့ဆိုလို့ရှိရင်ဒီနေရာကျုပ်တို့တကယ်ဆွဲခဲ့ရတဲ့နေရာတန်ត្រာဆိုတဲ့အရာတကယ်ဆွဲခဲ့ရတဲ့အရာကျုပ်တို့ဆိုရင်အတော်ဖြုတ်ရပါတယ်ဗျာတဖြည်းဖြည်းတဖြည်းဖြည်းပါပြုတ်သွားလို့ရလို့ပြောရမှာလို့ပဲဒီတန်ត្រာအမြင်ကြီးอ่ะပေါ့နော်အဲ့ဒါမပါဘဲနဲ့ဖြင့်ကျုပ်တို့ဖြင့်ယက်တီတတ်တဲ့အနေထားတော့မရှိဘူးလို့သူတို့ပြောရမှာနော်အဲဆရာမတို့လည်းအခုဆိုရင်တော့အဖေတို့မေတို့ကနေစပြီးကလာရောက်နေရောက်ပဲလို့ဒီလိုအောက်မေ့ပါတယ်เนาะဒီတန်ត្រာအမြင်ကတော့ဖြင့်အကိုရင်ထဲမှာနေရာမရှိတော့ပဲဖြစ်လိမ့်မယ်လို့ဒီလိုပြောရမှာပေါ့เนาะအဲ့ဒါကိုအဲ့ဒီမျောချက်ကြီးရလဲပဲဘယ်သူမှမသိတာဆိုတော့ဘယ်သူမှမငင်းပယ်ထုတ်နိုင်မငင်းထုတ်နိုင်ဘူးဒီတန်နိုင်လို့လို့ရှိရဲ့ဗျာအင်းနိုင်လို့လို့တို့ရှိအထုတ်ကလေးရအဖိုးကြီးရထမ်းလာတာအိုးတန်ត្រာခီးတဲ့တင်ပယ်သွားမလဲဆိုတော့ဟဲ့ဗျာဟုတ်တယ်ဟုတ်တယ်ဗျာဟုတ်တယ်အပြီးတယ်တကယ်ဟုတ်လားအဲ့တော့လေးကနောက်ကတောင်ဝင်းသေးနဲ့ထားလာတာပဲသွားမလဲဆိုတော့အတော့လေးကသေးသေးလေးနဲ့သူတယောက်တည်းငုံဆိုင်ငုံဆိုင်ပေါ့ဟုတ်တယ်တကယ်အားငယ်စရာကြီးတော့သူပြောဖို့နေထားရဆိုတော့အားငယ်စရာကြီးအဲ့နေရာလည်းညိုနေပြီပေါ့ဟုတ်လားဘောဘောဘောအဲ့ဒါကြည့်ပြီးတော့ဟုတ်ဒီလိုလည်းကြောက်နေလေဘောလည်းကြောက်တကယ်ခီးသားကြည့်ပါလားနော်ကိုလည်းအတိမိတ်ဆွေမရှိဘူးဒါပဲမှအိမ်မှာလဲလို့မေးချင်းစရာကြီးပေါ့နော်အဲကြိုလဲနည်းနည်းခီးအဲ့လိုမျိုးလိုသွားဘူးတာဆိုတော့နည်းနည်းစိုးရိမ်စိတ်ဖြစ်တာပေါ့ဒါတော့ကိုကဖုန်းကြီးဖုန်းကြီးပြန်သွားတာဆိုတော့တိတ်တော့ကိစ္စမကြည့်ဘူးပေါ့နော်အဲဘယ်မှာအိမ်မှာလဲအဲမိုးကလည်းညိုလာနေပြီတခါတည်းဒါအိတ်ချင်လည်းတိုင်းနေပြီအမောင်ကြီးလည်းလျှောက်သွားနေမလားပေါ့နော်ပြောလို့ဆိုရင်တကယ်အဲ့တန်တရားခီးတယ်ကိုပုံခေါ်တာဒီအချက်တော်တော်ညင်ညွတ်တယ်လို့ပြောရမှာနော်ပြီးတော့ကိုယ့်အသက်ကလည်းကြီးလာပြီအိုဘေးမစမ်းအနေထားလည်းရောက်နေပြီဟုတ်တယ်မလားနော်အဲလို့ဆိုတော့ဒါတန်ត្រာကိုကြောက်တာပေါ့ကြောက်လေပိုးပြီးတော့ကို့အတွက်ကိုကိုပြီးတော့စဉ်းစားလေလုပ်လေအဲလုပ်လေပဲအဲ့လိုဆိုတော့လည်းပဲလောကကြီးကိုအချီးနှီးဖြစ်သွားစေတယ်လို့ပြောရမှာပေါ့နော်လောကကြီးအချီးနှီးဖြစ်သွားစေတယ်ဆိုတော့ဒါကိုဘယ်သူမှမလှန်နိုင်နေဘူးတို့တို့ဒီဘောလကာမခင်ကာဆိုတဲ့စာအုပ်ထဲမှာထင်နေကြအဲ့ဒီတန်ត្រာကိုစပြီးတိဆောက်ခဲ့တဲ့သူဆိုတဲ့ပုဂ္ဂိုလ်တယောက်ဒီဟိန္ဒူလောကထဲမှာပေါ့ဟိန္ဒူလောကရဘာနောင်ဘွားကိုစပြီးတိဆောက်ခဲ့တဲ့လူတယောက်အကြောင်းကိုဒါသူ့ရဲ့လေကြီးဟာဘလို့ဘယ်တော့မှမပြတ်တော့ဘူးဒီလေကြီးနဲ့သွားပါလေရောက်ရောက်ရအရကိုဆိုတဲ့သဘောမျိုးလို့ပြောတယ်လို့အောက်မေ့တယ်အဲဆုလို့ဒါကတော့ဖြင့်ဒီတန်ត្រာအမြင်ကြီးကိုဘယ်သူမှမပြတ်နိုင်ဘူးဗျဘယ်သူမှမပြတ်နိုင်ပဲနဲ့ခုနက
ကျင်းပုတ်ကိုကြီးတောင်ကြည့်တော့တန်တရားအမြင်ကြီးကိုသူဖြတ်သွားတာဘယ်သူမှမဖြတ်နိုင်ပဲနဲ့ तू ကဘယ်လိုဖြတ်သွားလို့ဆိုတက်တက်အစင်းရခံ तू ဖြတ်သွားတာဘာမှကို तू စိတ်မခံတော့ဘူးလို့ဆိုပြီးတော့ဖြတ်သွားတာ तू နောင်မပြေးရဖို့ပဲအဲကျွတ်တို့ဗုဒ္ဓနဲ့မျိုးတွေးခေါ်ကောင်းနေပြောဟုတ်တယ် तू ကကျွတ်တို့ဗုဒ္ဓနဲ့အဲ့ဒီဂျိန်းနေတရားကျင့်နေတော့ကြောက်ဖြာနဲ့ဇခန်းဆိုပြီးတော့ဒီကိစ္စကုတ်ပါကိစ္စကုတ်ဆိုတာရင်တော့တော့သခိုင်းတော်ရိုးတို့လူနဲ့တူတယ်ဗျအဲသူတော်ကောင်းနေကိုမျိုးမျိုးဖြစ်တယ်လို့ပြောတယ်အဲဒါကြောင့်ကိစ္စကုတ်ကိုကိစ္စကုတ်လို့မခေါ်ဘဲနဲ့ဣတိဂီလီလို့တော့ဘယ်လိုခေါ်တယ်လို့ပြောဣတိဂီလီတောင်ပေါ့ဗျာဣတိဆိုတာကသူတော်ကောင်းနေကိုပြောတာယတိတို့ယဟန်တို့ဣတိဂီလီဆိုတာမျိုးတာပေါ့ဗျာယတိတွေသူတော်ကောင်းနေကိုမျိုးတယ်ဆိုတာဒီတောင်ရောက်လို့ရောက်လို့ရှိရဲ့ဒီကနေဘယ်မှမသွားတော့ဘူးဒီပါပဲသူတို့တည်ကြမယ်ပေါ့ဒါမျိုးပြလိုက်တယ်လို့သူပြောကြတယ်ပေါ့နော်အဲ့တော့သူလည်းစခန်းကောင်းပုံရတယ်ခုခေတ်ကတော့အပေတောင်ဘာပဲမှမတွေ့ဟောင်း6 6တောင်ပါနော်တောင်ကလုံးဖြစ်နေပါတောင်ကလုံးဖြစ်နေပါလေဒါဒါပေမဲ့ရှေးကတော့တော်တော်ဆိုးပြေးသားရဖို့ရတယ်ဗျာနေသားထိုက်သားတော်ရှိဖို့ရဘူးဝေသားနဲ့ကြီးတာဟုတ်တယ်အဲ့တော့အဲ့ဒီဣတိဂီလီပါကြောက်ဖြာနဲ့စခန်းဆိုပြီးတော့ဂျိန်းနေတရားကျင့်နေစခန်းတနေ့တော့ဗုဒ္ဓကအဲ့ဒီကိုသွားပြီးတော့လေတယ်ဗျဗုဒ္ဓကလည်းပဲအဲ့ဒီပါစခန်းရှိတာပဲလေဒီစခန်းရှိတော့ဗုဒ္ဓကစခန်းကတော့တရားပေးတဲ့စခန်းတရားကျင့်တဲ့စခန်းမဟုတ်ပါဘူးနေတဲ့စခန်းပါပဲသွားလေတော့ဂျိန်းတွေကိုသူမေးတယ်အရှင်ဂျိန်းတို့ပေါ့လုံးလိုက်ကြရတာလဲပန်းလိုက်တာပေါ့မင်းတို့ဟာတက်တက်တာတာလို့မတွေ့ရဘူးပေါ့အဲမင်းတို့ဘာအကျိုးတွေကိုမြန်မင်းတို့ကမြင်ပြီးဒီလိုအကျင့်တွေကိုမင်းတို့ကျင့်နေကြတာတို့အဲကျုပ်တို့ဖျားတော့ဘာတွေ့တွေ့တွေ့တဲ့ဟာနေပြီးတော့သူ့တရားခွက်တစ်ခုကိုသူဆက်ပြီးပြောဖို့ရာသူ့တရားခွက်စီခေါ်ဖို့ရာအတွက်စကားဆတာပဲဗျအဲ့တော့ဘာအတွက်ကြင့်နေကြတာတော့လို့မေးတော့ဂျိန်းနေရပြောတယ်ငါတို့ရဲ့ဆရာကတဲ့အလုံးကိုတည်သူပါတဲ့အလုံးကိုမြင်သူပါတဲ့အဲ့လိုပြောအဲ့လိုဖြစ်တဲ့အတွက်အဲသူကနေပြီးတော့ကြင်ခိုင်းတဲ့အတိုင်းကြင်တာပါလို့ဒီလိုပဲပြောတယ်အဲ့လိုဆိုရင်မင်းတို့တော့မမြင်ဘူးမင်းတို့ဆရာကအကုန်လုံးကိုတိထားလို့မြင်ထားလို့မလို့ခိုင်းတဲ့အတိုင်းမင်းတို့ကကျင့်နေဆိုမင်းတို့ဆရာကရဲ့အတိအာဘယ်လိုဖြစ်လို့လဲပေါ့အဲဘယ်လိုဖြစ်လို့လဲလို့ဆိုတာဒီအကျင့်ကိုခဲရခြင်းအကြောင်းကပါလဲအဲဒီလိုမျိုးလို့ဂျိန်းနေရဘယ်လိုနေတယ်လဲလို့ဆိုရင်တစ်ခါတစ်ခါအုပ်ပစ်ဆိုင်နေကိုရတယ်ခေါင်းကိုအောက်ကထားခြေထောက်နှစ်ချောင်းကိုမိုးပေါ်ထောက်ကိပိကောက်ထောက်နေဆိုတာမျိုးလို့ပေါ့ဗျာအဲ့လိုလည်းပဲနေရင်လည်းပဲဘယ်သက်တာပါမလဲပေါ့တော့လဲမကြအောင်ပြုတ်မကြအောင်တတိအမြဲထားပြီးတော့နေရမှာပေါ့နော်အဲ့အဲ့လိုမျိုးလို့တချို့ကြတော့လဲစူးတွေပေါ့ကိုအိတ်တာတို့တချို့ကြတော့လဲနေဦးပဲရက်တော့မခတ်ပဲနဲ့ကြည်နေတာတို့ပေါ့ဗျာအဲ့အဲ့လိုဆိုရင်လဲလူကသိပ်ပင်ပန်းရမှာပေါ့သိပ်ပင်ပန်းရင်တော့လည်းပဲဒါပြောမစင်တော့ဘယ်လိုအကျိုးကိုမြင်ပြီးမင်းအဲ့ဒီပင်ပန်းပါပန်းအကျင့်ကိုကျင့်တာတုံးလို့ဆိုတဲ့ဟာမျိုးဒါမေးတယ်ပေါ့ဗျာအဲ့လိုဆိုတော့သူတို့ဆရာကအလုံးတည်သူဖြစ်တယ်ဒါကြောင့်မလို့သူတို့ဆရာယုံကြည်ကျင့်နေတာပါလို့ဆိုတော့မင်းတို့ဆရာဘယ်လိုကြောင့်အကျင့်ခိုင်းတယ်လို့ထင်တုံးလို့ဆိုတဲ့အခါကျတော့ငါတို့ဆရာကအစမထင်တန်တရားကနေလာခဲ့ပြီးအဆုံးမမြင်တန်တရားကိုသွားနေကြရတဲ့သူတွေကိုဘာကြောင့်သွားနေရတာလို့ဆိုရင်တော့ကံနဲ့ကံရဲ့တတ္တိတွေကြောင့်သွားနေရတာဟောဟိန္ဒူတွေရဲ့ပြောစကားအတိုင်းပေါ့နော်ကံနဲ့ကံနဲ့ကံရဲ့တတ္တိတွေကြောင့်သွားနေရတာဆိုတော့အဲ့ဒီကံနဲ့ကံရဲ့တတ္တိတွေကုံသွားအောင်လို့ငါတို့ကျင့်နေကြတာလို့အဲ့ဒီလိုမျိုးလို့အကျင့်ငါတို့အကျင့်ခိုင်းထားတာဒါကြောင့်ငါတို့ကျင့်နေကြတာလို့ဖြေတယ်ဗျာအဲ့ဒီလိုဖြေတော့ဘုရားနေပဲပြန်မေးတယ်အဲ့လိုဆိုရင်မင်းတို့အခုဘယ်လောက်ကျင့်ပြီးသွားကြပါလဲကျင့်တာဟာတစ်နှစ်ရှိပါလားသုံးမဟုတ်ဆယ်နှစ်ရှိပါလားရှိကြပါဘောပေါ့အဲ့ဒီလိုရှိကြပြီဆိုလို့ရှိရင်တစ်နှစ်ရှိတဲ့သူကဟောမင်းတို့ကံကိုကုံအောင်လှုပ်လိုက်လို့ကံဘလောက်လောက်ကုံသွားပါလဲ ဆယ်နှစ်ကျင့်ပြီးတဲ့လူကလည်းမင်းတို့ကံနေကုံအောင်လှုပ်တာဖြစ်တဲ့အတွက်အဲ့ကျင့်တာကျင့်ပြီးသွားလို့ကုံသွားတဲ့ကံဘလောက်ရှိပါလဲဒီနှစ်စာဘလောက်ရော့မလဲဆယ်နှစ်စာဘလောက်ရော့တာအဲ့အဲ့ဒီလိုမျိုးလို့မေးတယ်ဗျာဒီလိုမေးတဲ့အခါကျတော့အဲ့ဒါတော့မသိဘူးလို့သူပြောကြတာမသိဘူးအေးအဲ့လိုမသိရင်မင်းတို့နောက်ဟာတွေလည်းမင်းတို့မသိဘူးဖြစ်ပါဆိုပြီးတော့သူနောက်ဟာတွေဘာပြောလဲဆိုတော့အဲ့လိုဆိုရင်မင်းတို့ဒါလက်ကြံကံဟာမင်းတို့ကျင့်ခဲ့ပြီးသွားတဲ့လက်ကြံကံကြီးရှိရမယ်ပေါ့အဲ့ဒီကံဟာဘယ်လောက်ရှိတယ်လဲလို့မေးရင်လည်းမ
မင်းတို့မဖြေနိုင်ဘူးဖြစ်လိမ့်မယ်ပေါ့ဟုတ်တာပေါ့ကုံသွားတဲ့ကံကဘယ်လောက်ရှိတယ်လို့မသိဘူးလို့ဆိုလို့ရှိရဲ့အဲ့ဒီလက်ကြံကံကဘယ်လောက်ရှိတယ်လို့လဲမသိနိုင်ရဘူးပေါ့နော်တွက်တတ်တော့မတွက်တတ်တော့ပေါ့ဒါဟုတ်တယ်တဲ့အဲ့လိုမသိဘူးပေါ့အဲ့လိုမသိရဲ့မင်းတို့ဘယ်လောက်ကြင်ကြင်ငါတို့ကုံသွားတာဘယ်လောက်ရှိပြီလို့မသိတော့လက်ကြံကံလည်းဘယ်လောက်ရှိတယ်လို့မသိတော့မင်းတို့တစ်သက်လုံးကြင်နေရမယ့်ပုံရှိတယ်လို့ဒါပြားနေပြီးတော့တွက်ပြရိုးလေးတွက်ပြတာနော်တေးသီးကြည့်ရမယ့်သဘောဖြစ်တယ်အဲတေးသီးကြည့်ရမယ့်သဘောရှိနေဘာလို့လဲဆိုတော့ကံနေကောင်ကျင့်နေလို့ဆိုရင်မတည်မချင်းအဲကံနေရတဲ့ခါဘလောက်ကြံနေလဲမသိဘလောက်ကုံနေလဲမသိဆိုတဲ့ခါကျတော့ကြည့်ရမှာပေါ့နော်အဲအဲ့ဒါကိုဘုရားကနေပြောတာခါကျတော့သူတို့ဒါဘုရားပြောတာဒါခံနေတာအဲနားထောင်နေတာတကယ်တမ်းသူတို့ကတော့လက်လွတ်မသွားဘူးသူတို့ဆရာကိုယုံထားပြီးသားဟာနေပြီးတော့ပြန်ပြီးလက်မလွတ်ကြဘူးလို့ဒါလိုပြောကြသူပေါ့ဗျာနော်အဲ့ဒါလိုအဲ့ဒီပြောချက်တွေယုတို့ဗုဒ္ဓဘုရားနဲ့အဲ့ဒီဂျိမ်းညာယဟန်နေပြောကြချက်တွေကိုယုတို့သိရတာနဲ့ပဲဩသူတို့နောင်ဘဝကိုမပြေးရဘူးညာတန်တရာထဲမှာသူတို့မသွားရတော့ဘူးညာသူတို့ကြင့်နေကြတာလို့ဆိုတာဟိန္ဒူကိုသူတို့တော်လှန်နေကြတာပဲမဟုတ်လားဟိန္ဒူကနောင်ဘဝကိုသွားရပါလို့လှုပ်ထားတာကိုဘယ်သူကြောင့်ဘယ်သူနဲ့ဘယ်သူစီးသွားမှာလို့ဆိုကံနေစီးသွားမှာလို့ဆိုတာမျိုးလောက်ထားတာဆိုတော့ဒီကံနေကိုသူတို့ကဖျက်ပစ်တာသူလည်းပဲလှုပ်တစ်ခုလှုပ်တာပဲနောက်ဘဝမသွားရရေးလှုပ်တာပဲကျွတ်ဘုရားဗျာကံနေလည်းမဖျက်ဘူးအဲ့လိုကံနေအဲ့တော့မဖျက်တော့နောက်ဘဝမသွားရသွားရမယ်ဆိုတဲ့ဟာလဲကျွတ်ဘုရားဗျာလက်မခံဘူးသူကဘာကိုပြောလိုက်တယ်လဲလို့ဆိုတဲ့ကကြတော့အရင်ဘဝလှုပ်တဲ့ကံကြောင့်ဒီဘဝဒုလာဖြစ်နေတာမဟုတ်ဘူးသူတို့ပြောဘာဖြစ်လို့ပြောနိုင်တုံးလို့ဆိုရင်ဒီဘဝလှုပ်တဲ့ကံကဒီဘဝဖြစ်နေတာတွေကိုလက်တွေ့တွေ့နေရတယ်အဒီဘဝလှုပ်တဲ့ကံကဒီဘဝဖြစ်တာကိုတွေ့ရတဲ့အတွက်ဒီဘဝလှုပ်တဲ့ကံကြောင့်နောက်ဘဝသွားရမှာလဲမဟုတ်ဘူးလို့ဆိုတာကိုပြောပြတယ်အဲနောက်ဘဝသွားရမှာလဲမဟုတ်ဘူးလို့ဆိုတဲ့အခါကျတော့ဒါနောက်ဘဝမသွားရအောင်လဲလှုပ်ဖို့မလိုတော့ဘူးပေါ့နော်တကယ်တို့ဘုရားဗျာကအဲ့လိုပဲတန္တရာကြီးကိုဟိန္ဒူရဲ့တန္တရာကြီးကိုသူလက်မခံဟိန္ဒူရဲ့တန္တရာလက်မခံပါနဲ့ဟိန္ဒူရဲ့တန္တရာပုံစံကိုတော့သူလက်ခံတယ်။ဟောဒါလဲကံလဲလက်ခံတယ်ဝိဘက်လဲလက်ခံတယ်ဟိန္ဒူရဲ့တန္တရာပုံစံလဲလက်ခံတယ်ဟိန္ဒူရဲ့တန္တရာပုံစံထဲမှာခုနအစမထင်ကနေပြီးတော့အစမထင်ဘဝတွေကနေလာခဲ့တယ်ဆိုတာလက်မခံဘူး။ဒါကအဆုံးမမြင်အထိဆက်သွားနောက်ဘဝတွေကိုဆက်သွားရအောင်မယ်ဆိုတာသူလက်မခံဘူး။အဲ့ဒီတန္တရာကိုဘယ်မှာလဲစီလိုက်တယ်လဲလို့ဆိုတဲ့အခါကျတော့ဒီလူတစ်ကောင်လုံးပေါ်မှာပဲလေသေးလိုက်တယ်ဟောအဲ့ဒါလေးကိုကျွတ်ဗုဒ္ဓတော်တော်ကိုကိုပိုင်ပိုင်လေးပြောနိုင်တော့သူဟာပြီးပြီးသေးသွားတယ်လို့ပြောရမှာပေါ့ဟိန္ဒူတွေပေါ့ဗျာဟိန္ဒူရဲ့သဘောတရားတွေပြီးပြီးသေးသွားတယ်ပြီးပြီးသေးသွားတယ်ဆိုတာဟိန္ဒူဗန္ဓိတ်ကြီးတွေပေါ့ဗျာဟိန္ဒူပညာရှင်ကြီးတွေဒီတာပါဘောက်ကြီးတွေပေါ့နော်အဲသောဒဒန္တတို့ကုဒဒန္တတို့ဆိုရဲအဲ့ဒီဘာမောက်ကြီးတွေနဲ့တွေ့လို့ရှိရယ်ဒါဥပါဒဂေါတိဗန္တာရိဟိတပိတော့ကိုမြတ်စွာဘုရားကိုချစ်တတ်သူဖြစ်နေပဲမြတ်စွာဘုရားအတိမတ်ပြုပေးပါနဲ့ဒါလိုပြောကြရတဲ့သူကြီးတွေဖြစ်သွားတာပဲအဲ့ဒါဘာဖြစ်လို့လဲလို့မေးဒါကြောင့်တော့ပင်မသူတို့ရဲ့ဒသနာဖြစ်တယ်သူတို့အမြင်ဖြစ်တယ်သူတို့ဟာနောက်ဘဝကလာခဲ့ရတာဖြစ်တယ်နောက်ဘဝကံနေပါလာတယ်အဲ့ပါလာတဲ့ကံတွေတချို့ကဒီဘဝကိုဖြစ်စေပြီးကြံတဲ့ကံတွေကနောက်ဘဝတွေမှာအလင်းတင့်တယ်လို့ဖြစ်စေလိမ့်မယ်ဒီဘဝလှုပ်တဲ့ကံတွေကလည်းပဲနောက်ဘဝမှာအဖြစ်တွေကိုဖြစ်စေလိမ့်မယ်လို့ဟိန္ဒူကအဲ့လိုမြင်ထားကြတာအဲ့လိုမြင်ထားကြတာဆိုတော့အဲ့ဒီအမြင်ကိုဗုဒ္ဓကချိုးဖြတ်နိုင်တဲ့သူဖြစ်တယ်ချိုးဖြတ်နိုင်တဲ့သူဖြစ်တော့သူတို့စင်းစင်းသိတာဟိန္ဒူရဲ့ဒသနာစင်းစင်းသိသွားတာအဲ့ဒါလိုပြောရမှာပေါ့နော်ဟိန္ဒူရဲ့ဒသနာစင်းစင်းသေးသွားတဲ့ခါကျတော့သူတို့ဗုဒ္ဓကိုပဲချစ်တတ်ကြတော့တာလို့သူတို့ပြောကြပါဆိုတော့အဲဒီလိုမျိုးလိုဟိန္ဒူဝါဒရဲ့အမြင်ကိုဗုဒ္ဓကျိုးပဲ့သွားအောင်ဖျက်တာဖြစ်တဲ့အတွက်ဗုဒ္ဓကိုလည်းပဲဟိန္ဒူတွေကမိုးလိုက်ကြတာမကြည့်တော့ဘူးဟုတ်တယ်ဒီကနေ့ကျုပ်တို့ကိုထေရဝါဒကမကြည့်တယ်လို့ကိုမကြည့်တာလို့ပြောပါဗျာနော်ဟိန္ဒူတွေကမကြည့်လိုက်ကြတာဆိုရင်ဟိုဒီနေ့မှာယမနာကြီးတယောက်ပေါ့ဟိန္ဒူဘာသာလက်ခံထားတဲ့ယမနာကြီးတယောက်ကဗုဒ္ဓရဲ့ကိုချစ်ကတ်တဲ့သူတယောက်ဖြစ်နေပြီဆိုတော့သူ့အိမ်ကိုဗုဒ္ဓရောက်နေတယ်ဗုဒ္ဓကိုပြင်ထားလိုက်ဗုဒ္ဓရောက်နေတော့တခါသူ့တငယ်ချင်းပုံသားက
သူတငယ်ချင်းပြမနာကသူ့အိမ်ကိုလာလေလာလေအိမ်ထဲလဲဝင်လိုက်ရောခုနဗုဒ္ဓကိုတွေ့တာပေါ့ဗျာဗုဒ္ဓတွေ့တော့သူကဘယ်လိုပြောလိုက်လဲဆိုထွီးဆိုပြီးတော့သူကတခါလဲနှလုံးနာတဲ့သဘောမျိုးနဲ့ထွီးဆိုပြီးပြောပြီးတော့ငါတဲ့ဒီကနေ့တနေ့တာအတွက်ချက်တွေကတော့ဒီကတုံးကြီးမြင်လိုက်တာနဲ့ပဲကုန်သွားပါပြီဆိုတော့အဲ့လူကြီးကိုပြောပလိုက်တာဗျာတခါလဲထွီးထွားနဲ့လောက်ထွီးထွားနဲ့ကိုလုပလိုက်တာဘာသာကထွက်တော့လဲအဲ့လိုဒီကတုံးကောင်ကိုတွေ့ရတဲ့အတွက်ကတော့ဒီကနေ့အတွက်ချက်တွေကတော့ကုန်ပါပြီလို့ဟောအဲ့လူမျိုးထီအောင်တော့သူတို့ပြောတာဆိုတော့ကျုပ်တို့ထေရဝါဒဘုန်းကြီးကတော့အဲ့လိုမပြောသေးပါဘူးတော့တော်သေးတယ်လို့ပြောတော့တော့ဝင်နေရတော့အဲသူထားတဲ့တော့မပြောသေးဘူးပေါ့နော်ကဲကျုပ်တို့ဗုဒ္ဓကိုဟိန္ဒူကဒီလောက်မုန်းတယ်လို့ပြောတာနော်မုန်းလဲမုန်းလောက်တယ်ဗျမှန်ပါဗျာသူတို့မြင်ထားတာကြီးကသူတို့နေရာတကယ်မြင်ထားမှာနော်မြင်ထားမှာအာနောက်ဘဝလာခဲ့တာနောက်ဘဝကံကောင်းလို့အခုဖြစ်နေတာနောက်ဘဝကံဆိုးလို့အခုခံနေရတာသူတို့တကယ်မြင်ထားတာလေတကယ်မြင်ထားတယ်လို့ဆိုတော့တကယ်မျက်စိနဲ့တတ်တော့ဘယ်မြင်မှမတော့ပေါ့ပြန်လေမျက်စိနဲ့တားမြင်ရတာ ਨੇ အတူတူပဲဗျယုံတာလေယုံပြီဆိုရင်ဆိုကြတော့ကဲခင်ဗျားတို့ဆိုရင်ဘဒုဘတစီ6ခါဘူးမဲ့မထင်ပါဘူးเนาะအဲတစီ6ခံရတယ်ဆိုတာရှေးခါတော့များတယ်ဗျကျွတ်တို့ရဲ့ရှေးနာကလူတွေလောက်ကျွတ်တို့တက်တားရဲ့ရှေးနာကလူတွေလောက်ဆိုရင်ကျွတ်ရဲ့တစီ6မခံရတဲ့လူတော့မရှိဘူးဒီလောက်ဖြစ်တယ်လို့ထင်တယ်ဟုတ်ဘူးเนาะကျွတ်တို့ရက်စီပြန်တစီ6တားတွေအကြောင်းနေပြောလိုက်ကြတာလေဟုတ်ဘူးเนาะပြောမလို့ခုနကဂုံလေး6လိုက်ခုနကအတိတ်ပြင်း6လိုက်ခုနကဒေါ်လေး6လိုက်နဲ့သွားစရာနေရကိုမရှိအောင်ပဲဗျာကျုပ်တို့ကြောင်းထဲမှာသူမကြီးမနေအများကြီးရှိတယ်အဲအပင်တရာလောက်တော့ရှိမှထင်တယ်သေးသေးရောကြီးကြီးရောဆွေပေါ့လေမလေးဟိုမကြီးမကြီးကဘာလို့ရှိလဲဟိုမကြီးမကြီးကဘာလို့ကြောင်းဝိုင်းထဲကမကြီးမကြီးတွေပဲဗျာဒါဟုတ်နော်ကျုပ်တို့ဘုန်းကြီးတောင်ကြောက်တယ်ကျုပ်တို့တွေမကဘူးနော်ညဘက်မှာသူကုရီတဲ့သွားလို့ရှိရယ်ပဲကျုပ်တို့ကလေးလေးကျုပ်တို့ကလေးလေးနှစ်ယောက်လောက်ကိုနှိုးပြီးတော့ကုရီကိုခေါ်သွားတာ။ "तू ကကုရီတက်နေတယ်ကျုပ်တို့ကဘေးနားကနေထိုင်ပြီးတော့ဆောင်းနေဆိုကြမ်းချမှာပြီတဲ့နဲ့တဲ့ကျုပ်တို့ငုတ်တုတ်ကလေးတွေထိုင်စောင့်နေတာ။ तू ကြောက်တာဒီလားကျုပ်တို့ဘုန်းကြီးလေဒီလား။အဲအဲ့လိုမျိုးပေါ့။တစီမမြင်ဘူးဝင်မယ်။တစီပြောတာကကြားဘူးနေကြတာဆိုတော့ပြောတဲ့စကားကပုံပေါ်တယ်ဗျာဒီလား။စကားထဲမှာတစီကြီးကဘယ်လူကြီးဖြစ်တယ်။ခါတဲ့ဘယ်လူကြီး၆တဲ့နဲ့ဆိုတဲ့ဟာတွေကကို၆တာနဲ့အတူတူပဲသူပြောစကားကြားတာလေအဲ့လိုဆိုတော့ခုနဒီနောက်ဘဝတွေကလာခဲ့ရတယ်လို့ဆိုတဲ့အကြောင်းပြောတာလည်းပဲကျုပ်တို့တစီ၆တာကိုကြားရပြီးကြောက်နေတယ်လို့သူတို့လည်းပဲအဲ့ဒီနောက်ဘဝလာခဲ့ရတယ်လို့ပြောတဲ့စကားတွေကိုကြားပြီးတော့သူတို့လည်းကြောက်နေကြတာဗျာဒီလားကြောက်နေကြတာကြောက်ပဲကြောက်လွန်းတယ်လို့မထင်နဲ့ကြောက်ကိုကြောက်ပါလို့သူတို့ပြောရမှာဗျာနော်ခုခရိယာနေဗျာခရီးရနေတန်းပေါင်း2000ကျော်လောက်ရှိပါတယ်သူတို့အဲ့တန်းပေါင်း2000ကျော်လောက်ရှိတဲ့လူတွေဟာသူတို့ဖះသူတို့ဘယ်မြင်ဘူးပါတော့ဟုတ်ဘူးနော်မြင်ဘူးသူတို့ကိုသူတို့ဖះဖန်ဆင်းတယ်လို့သူတို့ယုံနေတယ်ဗျာနော်ကဲသူတို့အပြောကောင်းလို့နော်ဒါလဲသူတို့အပြောတွေဟာတကယ်စစ်ဆက်မပြတ်ယုံကြည်လောက်ကိုပြောနိုင်လို့ဒါသူတို့ယုံတာလို့ဖះမယ်ကျုပ်တို့တစေယုံတာနဲ့ဘာမှမထူးဘူးလို့သူတို့ပြောရမှာပေါ့နော်အဲ့သူတို့ယုံနေကြတာဗျယုံနေကြလို့ယုံတာတင်းဖို့ပြစမ်းမှာဆိုလို့ရှိရင်ဘယ်သူမှမပြနိုင်ဘူးဘယ်သူမှမပြနိုင်ပေမဲ့လို့လည်းပဲသူတို့အဲ့ဒါကိုခွာတယ်သူတို့ကိုဖန်ဆင်းထားတာအဲ့ဒီဖះမကြိုက်တာလုံးပြီးရင်တော့အဲ့ဒီဖះကချိုးဖက်ပြီးတော့ကြငရေမိတဲ့ထဲပြလိုက်ပါလို့ဒီလိုမျိုးလို့ဆိုတော့ဘယ်မကြောက်ဖက်နေပါမလားပေါ့နော်သူတို့တကယ်ကြောက်ကြတာတကယ်ကြောက်လို့ကိုတွေ့တွေ့ဘူးလို့လားဆိုဟုတ်ဘူးသူလည်းတွေ့ဘူးတာမဟုတ်ပဲနဲ့သူတို့ကြောက်နေကြတာအဲ့တော့ပြောမစွတော့ဟိန္ဒူတွေလည်းဒီတိုင်းပေါ့သူတို့နောက်ဘဝလာခဲ့ရတယ်လို့ဆိုတာလည်းပဲကြိုက်တာပေါ့နော်အဲဘာလို့ဆိုဒီဘဝမှာသူကချမ်းသာလေးနဲ့ဖြစ်နေဆိုသူကနောက်ဘဝကောင်းတယ်လို့ခုကောင်းတာကွာဆိုတာမျိုးလို့ပြောတာပေါ့ဗျာကျုပ်ရွာကအမေကြီးပသာချတော့ကျုပ်ကတရဏကိုမတင်မဲနဲ့ချလိုက်တာပေါ့ဗျာအဲ့တော့ကိုတင်မဲနဲ့ချလိုက်တော့နောက်ပြန်ကျကျုပ်ကလည်းရှောက်ပြီးတော့အမေကြီးရှောက်လဲတာပေါ့ဗျာဘုန်းကြီးเจ้าနေရောဘာရောရှောက်လဲတော့ဟုတ်ကြောင်းเนี่ยบาပြောလို့ဆိုတော့ကျုပ်တဲ့ခုနှစ်ဝါလောက်ကြီးတယ်ခေါင်းကြီးอ่ะဟာမင်းกว่าတဲ့ညာနာမင်းလို့ပေါ်တော့ငါတို့ခေါင်းကြီးတွေကုရီတောင်တက်ရတော့မှာမဟုတ်ပါဘူးသိရတာဒီလိုပြောတာဟာဘာဖြစ်လို့တော့ဖះလို့ဆိုတော့ကြာဟာမင်းလူတွေကလူကြတယ်ဆိုတာနောက်ဘဝမျောနေလူတာกว่าတဲ့ဘယ်မင်းကနောက်ဘဝကိုမရှိဘူးလို့ဆိုတာပြီးလုတ်လိုက်တာဆိုတော့တဲ့တို့ဘယ်သူကလူကြတော့မှာတော့ဟာတဲ့ဟုတ်တယ်အဲသူဒီလိုမျိုးများတောင်ပြောတယ်ဗျာ
။နောက်တကားတယောက်ရင်သွားတဲ့ခါကျအဲ့ဒီတကားလည်းပဲကျုပ်တို့ရဲ့သူ့မိမဆွေစကားမျိုးစကားပေါ့ဗျာ။ခုတော့သူ့မိမမရှိတော့ပါဘူး။အဲသူ့မိမရဲ့လက်ဆွဲပေါ်မှာမိပြီးကျုပ်တို့လည်းနေတဘာဘာတော့ဒါကူကူညီညီလှုပ်ပေးတာပေါ့။ကျုပ်တို့တော့ကြောင်လေးနေမယ်ဆိုသူတော့ကြောင်လေးဆောက်ပေးတယ်ပေါ့။အဲဒီတော့ကြောင်တကားလွတ်တော်ပြောရမှာပေါ့။တော့ဒီဘက်ကိုရောက်လာပြီးတဲ့ခါကျအဲကြောင့်လည်းကျုပ်ကပြစ်ထားခဲ့တာပေါ့နော်။ဒါတည်းသူကပါပြောလဲဆိုတော့အဲဘုန်းကြီးတဲ့ကံကိုမယုံဘူးပဲတဲ့။တပည့်တော်ကိုကြည်စားပါတဲ့။ဘာဖြစ်လို့လဲဗျာဆို။တပည့်တော်ဘာအလုပ်ပြန်စီစဉ်ရေးလုပ်တာတွေ့ဘူးတုံး။အင်းဟုတ်တယ်ဟာလို့။ तू ကတော့ဘာမှကိုအဲစီစဉ်ရေးမလုပ်ဘူးပေါ့ဗျာ။အဲ तू ရဲ့ तू မိမရဲ့နှစ်ယောက်တည်းရှိတာဗျာ။ဒါတပည့်တွေငွေတာတယောက်မှဖတ်မတင်တော့လေ။လုံးလုံးဘူးပေါ့နော်ဒီတည်းတည်းမှာတို့ကလည်းစုစုဆောင်းဆောင်းလေးလည်းလုံးတတ်တဲ့ပုံရှိပါတယ်အဲစုစုဆောင်းဆောင်းလေးလုံးတတ်တယ်လို့ငားရက်တစ်စည်းငားရက်တစ်စည်းဆိုလို့ရှိရင်အမြဲတမ်းဝတ်သားတွဲလေးတွဲတွဲတို့လည်းများစားဖို့အတွက်ဝယ်ပြီးတော့စားတယ်သူအဲဆိုလိုတာကတော့ဝတ်သားရဲ့နင်းကြမပြတ်စားတဲ့လူလို့ပြောရမှာပေါ့ဗျာဘာလုံးမမလို့ပဲနဲ့သူဒီလိုနင်းနေနိုင်တယ်လို့ဆိုတော့ကံမဟုတ်ဘူးလားလို့ဆိုတာမျိုးပြောတာပေါ့ဗျာပြောတော့သူလည်းအဲ့လိုပြောပြီးတယ်ကြာဟာပြအဲ့လိုခင်ဗျာကံဆိုတာအဲ့လိုလားလို့ရှေ့ကကောင်းလို့အခုကောင်းတယ်လို့ခင်ဗျာပြောလို့လားလားလို့ဆိုတော့ဟုတ်တာဗောခင်ဗျာတဲ့ရှေ့ကကောင်းလို့ပို့တပြီးတော့အခုကောင်းနေတာဗောတဲ့ဒါလို့ဒီအခုကောင်းရင်နောင်ကောင်းပါလို့လည်းခင်ဗျာယူပြန်သေးတာလားလို့ဆိုဟုတ်တာဗောခင်ဗျာတဲ့အခုကောင်းနေမှာတော့တပြီးတော့နောင်ကောင်းပါဗောလို့ဆိုဒါလို့ဆိုပြားလို့အခုကောင်းရင်နောင်ကောင်းမယ်အခုဆိုရင်နောင်ဆိုးမယ်လို့ဆိုရင်ဒါတော့မဆိုးလာလားအခုဆိုးလာလားသိရအောင်ခရမဆိုးလည်းပဲရောက်ပြီးတော့ရွာလေလမ်းကိုရှောက်လိုက်ရမှာလို့ရှောက်ပြီးတော့တွေ့တဲ့လူကိုလို့အဲလက်တီးတထိုးပြားလို့တော့ဘုံနီးလို့ရှင်ခြေောက်တဲ့ကံပြားလို့အဲတက်တက်ဝေးသွားရင်တွေ့တဲ့ထွေးပြားလို့တော့ဝေးဝေးကြီးစေဆဲပြားလို့ဟောပြီးတော့လို့ခင်ဗျာအဲ့ဒါလက်နှစ်ဆယ်ပေါ့လို့ရှောက်လိုက်ရမှာလို့အဲ့လိုအဲခင်ဗျားရဲ့ဘဝကောင်းဦးတော့မလားလို့ဆိုတာသိတာပါတယ်လို့ခင်ဗျားကမကောင်းတော့ဘူးဆိုရင်ခင်ဗျားဘုံမှာလည်းဘောင်းကြာအမြင်လေးလည်းမကောင်းတော့ပါဘူးဗျာလို့ကျုပ်ကဒီလိုပြောရတယ်ပေါ့ဗျာဆိုလိုတာကတော့ပြင်ဒီနောက်ကကံကိုယုံကြည်မှုဖြတ်တယ်ဆိုပြီးကြလားကျုပ်ကတို့လည်းပဲညှဉ်းဆန်ကြတာလို့ဒီလိုပြောကြပါလို့ဗျာနော်အဲ့တော့ဟိန္ဒူတွေကိုကျုပ်တို့ဘုရားဗျာလည်းပဲဒါတို့နောက်ဘဝသွားမလုပ်နဲ့ဟေ့ဒီဘဝလုံးတဲ့ကံတွေကဒီဘဝမှာတို့အကျိုးပေးတာဟုတ်နော်အဲ့တော့ဒီဘဝလုတ်တဲ့ကံတွေကတို့နောက်ဘဝလည်းသွားမှာပေါ့ဘူးသွားမှာမဟုတ်တာဖြစ်တဲ့အတွက်ဒီဘဝအကျိုးဟောဒီလိုတိုက်ရိုက်မြင်ပြမယ်ဆိုတော့ तू ကပထမဆုံး तू ဘုရားဖြစ်တာကိုအဲ့ဒါနဲ့ဖြစ်တာဗျာ तू ဘုရားဖြစ်တော့ तू ဒုက္ခရာစီရကျင့်ရနေပြီဒုက္ခရာစီရတော့မှားပြီဟာတရားကျင့်တာတွေတော့မှားပြီဟာဒုက္ခရာစီရကျင့်တယ်ဒုက္ခရာစီရကျင့်တယ်ဆိုတာဒီကနေ့တရားကျင့်တာမျိုးကျင့်တာတော့ပြပါဗျာအဲ့ဒါကိုဒီကနေ့တရားကျင့်တာမျိုးကျင့်တာလို့ဒုက္ခရာစီရကိုမတိကြဘူးပြောရွတ်တို့ခုကြီးကလေမတိကြတော့ဘာဖြစ်တုံးဆိုရင်တော့ဟိုနန်ယိုးကြီးပြိုင်ပြိုင်ကြီးနဲ့တခါတော့ bite night ကန်လိုက်လို့ရှင်ပဲနောက်ကြောက်ကန်ပြီးတယ်လို့မျိုးလို့ဟိုက်ပြီးနေအောင်တခါတော့ဖြစ်နေအောင်ကျင့်တဲ့အကျင့်မျိုးကလာလေဒုက္ခရာစီရကျင့်တာလို့ထင်တာပဲအဲ့လိုထင်နေတာအဲ့လိုထင်တာကလည်းပဲလွန်ခဲ့တဲ့နှစ်ပေါင်း2000နဲ့အဲ2000လောက်ကပေါ့ဗျာ2100နီနီလောက်ကရေးခဲ့တဲ့စာအုပ်တော့ရှိတယ်။အဲ့ဒါမိလိတပညာဝုထုကျမ်းဆိုပြီးတော့ပေါ့နော်။အကြီးဆုံးအောင်တော့နှစ်တည်းသိကြလာပြီဗျ။အဲ့ဒီတုန်းကပြောတဲ့ကျမ်းစာတည်းပါဘူး။ဆိုလိုတာတော့ကျုပ်တို့ဒီကနေ့သိနေတဲ့အသည့်မျိုးဟာဒီကနေ့ရိတ်သာဆရာတော်တွေသိနေတဲ့အသည့်မျိုးဟာခုမှသိတာမဟုတ်ဘူး။ဟိုလွန်ခဲ့တဲ့နှစ်2100လောက်ကမိလိတပညာဝုထုကျမ်းထဲကနေသိပြထားတယ်။ဘယ်လိုသိပြတာဘုရားဘာဖြစ်လို့ဘုရားဖြစ်တာလို့ဆိုတော့ဒုက္ခရာစရိယကျင့်ဖို့တရားဖြစ်တာလို့ပြောတာဗျာဟုတ်ကောအဲ့တော့ဒုက္ခရာစရိယကျင့်လို့တရားဖြစ်တာဆိုရင်ဘာဖြစ်လို့ဒုက္ခရာစရိယကျင့်နေတုန်းကတရားမဖြစ်တာလို့ဆိုတော့စိုးမစားလို့တဲ့စာရည်သာမစားလို့စာရည်သာပြတ်နေလို့သူတရားမရတာလေဗျာနောက်ကြမှာသူဇာတာဆိုတဲ့မြို့သူမြို့သားနေပြီးတော့သူမင်းကောင်းဟင်းကောင်းနေတခါတည်းကတ်လူလို့စားတဲ့အခါကျမှသူကနေပြီးတော့သူမင်းကောင်းဟင်းကောင်းစားရပြီးနောက်တရားရသွားတာလို့အဲ့ဒီကျမ်းစာထဲမှာအဲ့လောက်တဲ့ရဲ့ကြီးကိုပြောထားတယ်ဗျာဒီလောက်အတိတ်ကြီးဖြစ်နေပြီဖြစ်တဲ့ဇာဟုတ်တော့အဲ့ဒီဇာဟုတ်ထဲမှာတောင်အဲ့လိုပြောတာဆိုတော့ဩဒုဗုဒ္ဓဘာသာကြီးစီးမျောလာခဲ့တာကြီးအပားနဲ့ကကြာလာပြီပဲလို့အဲ့ကျုပ်တို့ပြောရမယ့်အနေထားပေါ့ဗျာအဲ့လိုဆိုတော့
ဒီဒုက္ခစရိယာကျင့်တာကိုကျုပ်တို့ဖျက်စွန့်လိုက်ကြောခိုင်းလိုက်တော်ပြီပြောမစင်တော့ဒုက္ခစရိယာကျင့်တာကိုစွန့်ပြီးသူတရားရတဲ့အခါပြောတဲ့စကားအစသုံးပြောတဲ့စကားကိုကြပါထင်ရှားဓမ္မစကြာပေါ့နော်သူသူအစသုံးဟောတဲ့တရားဓမ္မစကြာပေါ့အဲ့ဒီဓမ္မစကြာမှာဘာပြောလဲဆိုတော့ဒွိမေဘိက္ခုအန္တာပပိစီတေနာနာတေဝိတာပါလို့သူပြောတယ်တွေးမိဘိက္ခုအန္တာလို့ဆိုတော့ရဟန်းတို့ရေအစွန်းရောက်နေတဲ့တရားနှစ်ပါးကိုပပိစီတေနာနာတေဝိတာပါတရားလိုလားတဲ့ပုဂ္ဂိုလ်ဟာမမိဘွဲရဘူးကွာဒါလိုပြောတဲ့စကားကိုကြည်ခြင်းအပြင်ဒုက္ခရစရိယာကျင့်လို့တရားရတာမဟုတ်ဘူးလို့ဆိုတာသိချင်ချားတယ်ဘောဆိုတွေးမိဘိက္ခုအန္တာဆိုအန္တာဆိုအစွန်းရောက်အစွန်းရောက်တဲ့အရာဟုတ်တဲ့ဟာကနေပြီးတော့ဒီဘက်အစွန်းကြကြဒီဘက်အစွန်းကြကြအစွန်းကြတာတခုခုစီဘူးပြီးဝဲနေရင်တော့ဟုတ်တယ်လားမရောက်တော့ဘူးဖြစ်ပါပေါ့နော်အဲအဲ့လိုဖြစ်တာအဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒီဒုက္ခရစရိယာကျင့်တဲ့လမ်းဟာအစွန်းရောက်နေတဲ့တလမ်းပဲလीအစွန်းရောက်နေတဲ့တလမ်းကို तू မမီဝဲလို့အခုဒီမေဇိမပฏิဝဒါလို့ဆိုရဲ तू ဒီတရားကိုရတယ်လို့ကျုပ်တို့ဘုရားပြောတဲ့စကားကိုတိတိချာချာကျုပ်တို့သိရတာပေါ့ဗျာကျုပ်တို့ဗုဒ္ဓဘာသာခုန်ကြီးဗျာပိဋကတ်တွေပြန်တင်လိုက်ကြတာဖြင့်ရိုးဘော်အရေးတင်တဲ့အနေထားရောက်တဲ့အဆင့်အထိကြိုးစားသူတွေတောင်ပြည့်လို့ပါဗျာဘာမှမဖြစ်ဘူးတို့ဟာဘာမှမဖြစ်ဘူးဆိုတာအနဲ့မှမတည်ပဲအနဲ့မှမတည်ပဲအဲ့တော့ပြောပြစင်တော့အန္တဆိုတဲ့အစွန်းဆိုတဲ့ဟာတွေမှာကာမဂုဏ်နေထဲမှာပျော်ပိုက်ပြီးနေတယ်မွေးလျော်ပြီးနေတယ်ဆိုရင်လည်းပဲအစွန်းအဲ့လိုအဲ့ဒီတရားတွေဆိုတော့ဒီထွက်လေးဝေးလေးရှူရတာတို့ဘာလို့ဆိုဖြစ်ပြက်တွေရှူရတာတို့ဆိုတဲ့ဟာတွေလည်းမှပျော်ပတ်ပြီးတော့နေရလဲအစွန်းပဲဟာတကယ်ကတော့အဲ့ဒီအစွန်းနှစ်ရက်ကိုသူမမီဝဲပဲနဲ့ရှောင်ရှားလိုက်တဲ့အခါကျမှသူ့အလေလက်ကမြင်စရာရှိတဲ့ဟာတွေအတိုင်းသူမြင်လာတာလို့ဆိုတဲ့အကြောင်းတရားကိုအဲ့လိုမျိုးလို့ပြောသွားတာရှိတယ်ဗျအဲ့လိုဆိုတော့ဒီဘုရားဒုက္ခရာစရိယာကျင့်လို့မဟုတ်တာသိထင်ရှားတာပေါ့အဲ့တော့သူတရားရပြီးတဲ့နောက်ပိုင်းကျသူဘာပြောလဲလို့ဆိုတဲ့ခါကျတော့ကံကိုသူမြင်သွားပြီကံကိုသူမြင်သွားပြီးတော့တခါဝိဘက်လည်းသူမြင်ပြီဝိဘက်ကိုသူမြင်သွားပြီးတော့ဟာဝိဘက်ကပေါက်တဲ့ဝိဘက်ရှိလို့ကိလေသာပေါက်တာဆိုတော့ကိလေသာလည်းသူမြင်သွားပြီဒီကိလေသာလည်းခန္ဓာပဲကံကလည်းခန္ဓာပဲဝိဘက်ကလည်းခန္ဓာပဲခန္ဓာ၅ပါးပဲအဲဝိဘက်ခန္ဓာ၅ပါးကလည်းပဲခန္ဓာပဲဘာကနာတို့တော့ကျုပ်တို့မွေးကလေးကနေပြီးတော့အမေဝမ်းတဲ့ကလေးလောက်ကပါပဲသူ့မှာရုပ်ရှိတယ်ရုပ်ရှိရဆိုတော့လှုပ်တတ်တယ်ရှားတတ်တယ်ကြည်တတ်တယ်မြင်တတ်တယ်အဲဒါဒါရုပ်တွေပဲပေါ့နော်အဲ့ဒီရုပ်ရှိတယ်လို့လှုပ်တတ်ရှားတတ်တာရှိတယ်လို့ခံစားတတ်တာလည်းရှိတယ်ဘောအဲ့ဒါဝေဒနာခန္ဓာပေါ့ခုနကတော့လှုပ်တတ်ရှားတတ်တာယူဘက်ခန္ဓာကဲသူခံစားတတ်တာကဝေဒနာခန္ဓာသူခံစားတတ်တာတယ်လားလို့ပတ်လဲမှတ်သားတတ်တယ်သူခံစားပြီးဘယ်တော့မှဘာဖြစ်တာအဲ့တော့ဘာဖြစ်တာအစရှိရယ်သူအဲ့လိုမှတ်သားမှုတင်ညာလဲတင်ညက်ခံတာဆိုပြီးသူကရှိတယ်။နောက်အဲ့ဒါကိုတခါလဲသူကနေတုံ့ပြန်တတ်တယ်။သူမလိုလားဆိုရင်မလိုလားဆိုလို့လိုလားဆိုလိုလားဆိုလို့ဖဲယူမှာပေါ့မလိုလားဆိုမလိုလားဆိုလို့တွန်းထုတ်မှာပေါ့တင်ခါတဲ့ခံတာ။အဲ့ဒီတင်ခါရကလည်းခံတာပဲ။နောက်တခါတိတယ်သူကနေ။အဲ့တိတယ်ဆိုတာလည်းခံတာပဲသူ့တော့ဝိညာဉ်နဲ့ခံတာလို့ခေါ်တာပေါ့နော်။အဲ့တော့တိတာရယ်တုံ့ပြန်တုံ့ပြန်တာရယ်မတားတာရယ်ခံစားတာရယ်လှုပ်ရှားတာရယ်ဒါအသက်ရှိတဲ့သူလုပ်တာပဲဒီအသက်နဲ့အသက်ရှိတယ်လို့ဆိုတဲ့ဟာနဲ့ဒီခန္ဓာ၅ပါးနဲ့အတူတူပဲအသက်ရှိတဲ့သူကဒီခန္ဓာ၅ပါးရှိတာပဲအသက်သေးဒီခန္ဓာ၅ပါးရှိတယ်အဲတကယ်လို့မှမသေးသေးဘူးဆိုရင်တော့ဒီခန္ဓာတွေဟာရှိနေမှာပဲသေသွားပြီဆိုရင်တော့အဲ့ဒီခန္ဓာတွေမရှိတော့ဘူးဘုံဘွေးကတော့သူပဋိသေရေလေးစတီကားစားအပိုင်းလေးလောက်တော့ဒီခန္ဓာသူ့မှာရှိမှာမဟုတ်ဘူးအဲ့တော့ဒီခန္ဓာကိုဘဟုကဟုကလှုပ်လိုက်လို့ရှိရင်ကံမြောက်ပြီတကယ်ကိုဟုတ်ညာညာလှုပ်ပြီလို့ဆိုရင်တော့အဲတရားမြောက်ပြီကံမြောက်တော့ဥကံကလွတ်တဲ့တရားဖြစ်ပြီအဲတကယ်လို့မှကံမြောက်ပြီလို့ဆိုလို့ရှိရင်အဲ့ဒီကံလှုပ်ပြီးနောက်ဖြစ်တဲ့ခန္ဓာကျတော့ဝိဘက်ခန္ဓာလို့သူလိုပြောရပြီခုနကတော့ကံခန္ဓာလို့ပြောရပြီကံလဲဒီခန္ဓာ၅ပါးပဲဝိဘက်ကလည်းဒီခန္ဓာ၅ပါးပဲအဲ့ဒါတွေကိုကျုပ်တို့သိသိကြပါပေါ့တခါတော့ဒီဝိဘက်ခန္ဓာကနေပြီးတော့တခါသူကနေပြီးတော့လှုပ်လိုက်ရှားလိုက်တဲ့ခါကျသူ့အနေနဲ့ကိလေသာတွေလည်းပေါက်ပြန်ပြီဟိုကိလေသာလည်းခန္ဓာ၅ပါးပဲ
ကိလေသာတက်တက်ကိလေသာလေးလောဘကလေးဒေါသကလေးလို့ဒီလိုမဟုတ်ဘူးခန္ဓာ၅ပါးပဲသူကပြောမစင်တော့ကံလည်းခန္ဓာ၅ပါးဝိဘက်ကလည်းခန္ဓာ၅ပါးကိလေသာလည်းခန္ဓာ၅ပါးလူကဒီခန္ဓာပဲလူဘာဘာနဲ့သွားတူလဲဆိုဒီဖုံးနေမှာပါပါလေးထည့်ထားတယ်လျှက်စိတ်လေးထည့်ထားတယ်ပါပါဆွဲထားလို့ရှိရင်အဖုံးတလုံးလုံးပါပါဝင်နေတယ်လို့သူပြောရမှာနော်အဖုံးတလုံးလုံးပါပါဝင်နေသူဘာမှတစ်စုံတစ်ခုမလုပ်ဘူးလို့ဆိုလို့ရှိရင်ဘာမှမဖြစ်ဘူးအဲတစ်စုံတစ်ခုလုပ်လို့ရှိရင်တိုင်းနေထပြီးတော့သူဖြစ်တာပဲဘုမတို့အတန်းစကားပြောမလားအတန်းပြောမလားအယုတ်ဒီတုံခေါမလားအယုတ်ပေါ်မယ်ပေါ့နော်အဲ့ဒီအယုတ်လည်းပဲဒီလှိုင်းနေပဲလျှက်စိတ်လှိုင်းနေဒီအတန်နေဆိုရလဲတရားစစ်လိုက်နေပဲတရားစစ်လိုက်နေကိုအတန်ဖြစ်အောင်လိုက်တစ်မျိုးလှုပ်လိုက်တဲ့အခါမှာအတန်ဖြစ်လာတယ်အယုတ်ဖြစ်လာအောင်လိုက်တစ်မျိုးလှုပ်တော့ရုပ်ဖြစ်လာသူ့ရဲ့လိုက်နေပဲဒါလိုက်ဘုဒ္ဓံနေပဲအဲ့လိုက်ဘုဒ္ဓံနေကိုဆက်လိုက်လို့အတန်နေတို့အယုတ်တို့ဆိုဖြစ်လာတာကျုပ်တို့အခုကိလေသာတွေတို့ကံတွေတို့ဝိဘက်တွေတို့ဆိုလဲဒီခန္ဓာ၅ပါးရဲ့လိုက်နေပဲအဲ့ဒါကိုကျုပ်တို့ကမသိတတ်ကြဘူးအဲ့ဒါကိုမသိတတ်ကြတဲ့အခါကျတော့ဘာမှမဖြစ်ဘူးလို့ဒီလိုပြောရမှာပေါ့ဗျာကျုပ်တို့ကလူကိုမသိတဲ့အထက်မှာတော့အဲ့ဒါလည်းပဲတော်တော်ထိတ်တန်းမသိတာလို့ကိုပြောရမှာပေါ့ဗျာကျုပ်တို့လည်းကျုပ်တို့ကိုယ်ထဲမှာရှိနေတဲ့အသေးတို့ဘူးတို့အဆုတ်တို့အမြင့်တို့ဆိုတဲ့ဟာတွေကအမေးတို့ဆိုတဲ့ဟာတွေကအတန်းရန်သိကြသေးတယ်လို့ပြောကြလို့အတော်များများတော့မသိဘူးအဲကျုပ်တို့လည်းပဲမသိတဲ့အထက်မှာပါတယ်လို့ပြောကြပါဆိုတော့အဲ့လိုဆိုတော့ဩတို့ကိုယ်ထဲကစိတ်ပိုင်းနေတို့မသိတာကတော့လူလိုက်တာလို့စိတ်ထဲဖြစ်ပါတယ်ဘာဖြစ်လို့လို့ဆိုတော့အဲကျုပ်တို့ဓမင်းနေစားလိုက်လို့ရှင်တော့ဓမင်းနေကြည်ညက်ပြီးတကလားနောက်ဆုံးပိတ်တော့ဉင်ကြီးဖြစ်နေထွက်လာတာကိုကျုပ်တို့သိသားပေါ့ဘာလို့ဆိုတော့အော်ပါဇက်ပေါက်ကနေပြီးတော့ဉင်ကြီးထွက်တဲ့အပေါက်ထိတောက်လျှောက်အပေါက်ကြီးရှိတယ်ပေါ့ဒီထဲတော့ကွိကွိကောက်ကောက်နေတော့ဥရီယာနေတော့ဖြစ်မှာပေါ့ဗျာဥရီယာပေပေါက်များစွာရှိတယ်လို့ပြောတယ်ပေ20စိတ်မကပေါ့ဗျာအဲ့လိုရှိပေမဲ့ကျုပ်တို့ဘိုက်ကလေးကသေးသေးလေးဖြစ်သူ့တော့ခွေးခောက်ပြီးတော့ထည့်ထားတယ်ခွေးခောက်ဆိုသူ့အလေးနဲ့သူ့အလိုက်ကျင်ရတယ်ပေါ့ဗျာအဲ့တော့ဘာလောက်ပဲကောက်ကောက်အပေါက်ကတော့ရှိတယ်ကျုပ်တို့ပါဇက်ကစားလိုက်တဲ့ဟာနောက်ဆုံးပိတ်တော့ထုတ်တဲ့နေရာနေထုတ်ပါပဲကဲကျုပ်တို့ရေတွေတောက်လိုက်တယ်ဆိုလဲကျုပ်တို့ဇာရီနဲ့ရောက်သွားပါပေါ့နော်ဇာရီနဲ့ရောက်သွားအဲ့ဒီအပေါက်ကနေပြီးတော့မထွက်ကြဘူးထွက်မကြဘူးဒါဆိုဘေးကြောင့်ပဲမထွက်ကြမကြတာဘူးကျုပ်တို့မသိဘူးဟုတ်တော့ကျုပ်တို့ကိုယ်လည်းဘယ်လိုလုံးလုံးနေလဲဆိုတာကျုပ်တို့မသိဘူးတကယ်လက်တွေ့ထင်ရှားရှိနေတာနဲ့မသိတာတော့လည်းပဲဘာဖြစ်လို့မသိတာလို့ဆိုအရှင်ဆိုတော့လေဘသူမှဗိုက်ထဲရဟာကိုဖွင့်မကြည့်ဝင်ဘူးလေအသေးကြပြန်တော့လေအသေးကောင်းကြီးဆိုတော့လေဖွင့်မကြည့်ကြင်ကြဘူးပေါ့ဗျာတော့အဲနောက်တန်းလူတွေကတော့နည်းနည်းစူးစမ်းရင်စူးစမ်းရင်ကနေစူးစမ်းစူးစမ်းလာတာဟာတေးရင်ဖွင့်မပြစ်လိုက်ဘူးတို့ကတေးတဲ့ဟာကိုဖွင့်ကြည့်တယ်ဘာဖြစ်ပြီးတေးတာတုံးဆိုတာသိရပါပေါ့ဗျာကောင်းတဲ့လူရဲ့အနေထားနဲ့ဒီတေးတဲ့လူရဲ့အနေထားဟာဘာထူးတယ်လဲဘယ်နေရာမှာထူးတယ်လဲလို့ဆိုတာသူတို့ကမြင်ဖို့ရံအတွက်ဘိုက်ကိုဖွင့်ဖွင့်ပြီးသူတို့ကြည်တာပေါ့ဗျာအကြည့်တဲ့အခါကျတော့သူတို့ကတော့တည်တာပေါ့လို့ပြောကြဆိုဒီအစိတ်ပိုင်းနေရအလုံးလုံးပုံပေါ့ဗျာတည်တာပေါ့ကျုပ်တို့မတည်ကြဘူးလို့သူပြောကြဆိုအဲ့လိုမျိုးလို့ဒီကိုယ်ကိုယ်ရဲ့ရှိတဲ့ဟာတောင်မတည်ဘူးလို့ဆိုတော့ကိုယ့်ရဲ့ခုနစိတ်ထဲမှာရှိတာလို့ပြောကြဆိုဒီဖုံးကိုကျုပ်တို့ဖွင့်ကြည့်ရင်ဖုံးထဲကအစိတ်ပိုင်းနေတော့တွေ့မှာပဲဒါပေမဲ့သူ့ဆော့ဝဲကိုကျုပ်တို့မတွေ့နိုင်ဘူးသူ့ software ဆို software ကြည့်တဲ့ကိရိယာနဲ့ပါပဲတွေ့လိုက် software ကြည့်တဲ့ကိရိယာဆိုလျှက်စစ်ကိရိယာပေါ့ဗျာနော်မျက်စိနဲ့တော့မမြင်နိုင်ဘူး software ကိုပေါ့ဗျာတော့အဲ့လိုပဲဘလောက်ပဲအယုတ်လိုက်နေလားနေနေအယုတ်ဖြစ်မှာပဲဒီမှာ line ကိုကျွတ်တော့မသိဘူးအတန်လိုက်နေလားနေနေအတန်ကိုကျွတ်တော့မသိဘူးအဲလျှက်စစ်ပဲသိမယ်ပေါ့နော်အခုလည်းပဲကျွတ်တော့ကအဲ့လိုမျိုးပဲဒီ software နဲ့တူတဲ့ကျွတ်တော့ရဲ့နာမည်စီးပေါ့ဗျာနာမည်စီးကျွတ်တော့မသိဘူးမသိတော့ကံလည်းနာမည်စီးပဲဘောကတိခန္ဓာ၅ပါးပေါ့ဗျာကံဖြစ်မဲ့ခန္ဓာ၅ပါးလည်းအဲ့လိုမျိုးလို့ဆိုတော့မသိတော့ကျုပ်တို့ဒီဟိတူတွေကယူကြတာပေါ့နော်ဒါဒီတောက်ထူးဆန်းဆန်းနေဟာနောက်ဘဝကလေးကံကလုတ်ခဲ့လို့ဒါဖြစ်မှာပေါ့ဆိုပြီးတော့ကံကနေချဲလဲတာပေါ့နော်ဆိုတော့ဟိတူတွေထင်းတယ်အဲ့လိုထင်းနေတော့ပါကျုပ်တို့ဘုရားဗျာမဟုတ်ဘူးဟောပြောပြီကျုပ်တို့ဘုရားဗျာဒီဘဝလုတ်တဲ့ကံတွေကနေပြီးတော့ဒီဘဝဝိဘက်ကိုဖြစ်စီတယ်တကယ်တော့တိဖို့တော့ကောင်းတာပေါ့ဘာလို့တိဖို့ကောင်းတာလို့ဆိုရင်တော့သူနာမဖိုးတွေပဲထိုးပြီးနေရင်နာမဖိုးသမားဖြစ်မှာဖြစ်တာသိကြတာပေါ့နော်နာမဖိုးသမားဖြစ်တာဖြစ်ပြီးလို့ဆိုရင်နာမဖိုးမမီဝဲပဲသူနေနိုင်ဘူးဘာလို့လောက်တာလဲကိုလက်ကပန်းသီးရဲ့ဟုတ်ပါတယ်သူလိုတာတော့ပြည့်
အဲ့လိုမျိုးလို့အဲနမဘုဒ္ဓနေနမဘုဒ္ဓမဖြစ်တာကိုသိပြီမယ်နမဘုဒ္ဓမဖြစ်တာကတော့သူ့ဒီဘွားမှာလုတ်တဲ့အလုပ်ကြောင့်ဖြစ်တယ်လို့တာမန်ကပဲသူသိတယ်ဗျာနော်အဲတာမန်ကပဲသိတာဆိုလို့နေကြတော့ဟောသောသူကြီးကနေပြီးတော့ဟိုရင်းကိုပြောသွားတယ်ဗျာဘာမျိုးလဲမြောင်းပြတယ်ဟိုကနားစီမှာအဲ့မျိုးပါပြောသွားတယ်တဲ့အတိတ်ကညီတဲ့ယူနေပါနဲ့ဆိုတာမျိုးပေါ့နော်အတိတ်ကလုတ်ခဲ့တာလေးကြောင့်ဒီဘက်မှာဖြစ်တာဆိုတာထက်ဒီဘက်မှာလုတ်လို့ဒီဘက်မှာဖြစ်တယ်ပြီးဆုံးပါမှာလုတ်လို့ဒီဘက်မှာဖြစ်တယ်လို့ဆိုတာယူပါလို့ဆိုတာမျိုးလို့ဒါကြိုက်ရင်ကြိုက်တဲ့လူကယူပါပေါ့ဗျာမကြိုက်ရင်တော့လည်းနေပါဆိုတာမျိုးလို့ तू အဲ့ဒီလိုမျိုးလေးပြောသွားတယ်လို့သိရတယ်ဗျာ तू ပြောချက်ဟာတကယ်တည်းဆိုရင်တော့ခုနဘာဖိုးထိုးလို့မို့နဘာဖိုးသမားဖြစ်တာမြင်တာမျိုးလို့ပြောရင်လည်းပြောလို့ရပါတယ်လို့ပြောရမှာနော်အတိတ်ကြောင့်မဟုတ်တော့ဟုတ်တယ်မဟုတ်ဘူးသူစီဝါရေးမှာဆင်းရဲကလူဖြစ်နေလေဆိုတာသူအလုံးမလုံးလို့သူအလုံးလုံးတာမှလည်းအဲတိတိထင်ထင်နဲ့လုံးတာမဟုတ်ပဲချောချောချွတ်ချွတ်တွေကိုလုံးတဲ့အခါကျတော့အမားရင်းနေလုံးမိပြီးတကလားသူဆင်းရဲနေတာလို့ဆိုတာသူပိစုပန်လုံးချောင်းတာလဲပိစုပန်ဆင်းရဲတယ်လို့ဆိုတာပြောလို့ဒါလည်းတူပါလေဗျာဒါသူအဲ့ဒီလိုများတောင်ပြောသွားတယ်လို့ကြားရတယ်ကဲဒါလည်းသူမို့တောင်ပြောနိုင်တာလို့ပြောရမလို့ပဲနော်သူကတော့ရိုးသားတဲ့လူဆိုတော့သူထင်ရှားတာကိုပြောနေတာပေါ့နော်အဲကျုပ်တို့တရားတွေတိလလို့လို့ဟုတ်ချင်မှတော့ဟုတ်မယ်တိလို့လည်းဖြစ်ချင်တော့ဖြစ်မယ်ပေါ့နော်အဲဆိုလိုတာတော့ तू လုတ်တဲ့အတိုင်း तू ဖြစ်တာပေါ့ तू လုတ်တဲ့အတိုင်း तू ဖြစ်တယ်လို့ဆိုတာမျိုးကိုကျုပ်တို့ဘုရားဖះပြောသွားပြီပြောသွားတဲ့အခါကျတော့ဟိန္ဒူတွေကဘယ်ကျင့်တတ်ပါလဲဟိန္ဒူတွေကမကျင့်တတ်တော့သူ့မြင်ရင်ပဲထူးထွန်းနေဆိုတာဖြစ်ကုန်ကြတယ်လို့ဆိုတာမျိုးလို့ပြောတာပေါ့ဗျာနော်အဲ့တော့ကုရီကြောက်တော့မှာဒါကုရီပြောင်းပါတကယ်ကုရီပြောင်းပါတို့လည်းကုရီလမ်းပြတ်တော့ပါပေါ့နော်အဲ့လိုကြောက်ပြီးတို့ကလည်းပဲဗုဒ္ဓဘုရားယူမုံညာယူမုံပဲဗုဒ္ဓဘုရားတိုက်နေတာလည်းမဟုတ်ဘူးသူလမ်းသူလျှောက်ပြီးသူသွားတာပဲပေါ့လျှောက်သွားတကယ်ဟိန္ဒူရွာကြီးတွေနားကိုရောက်ရင်ဟိန္ဒူရွာကြီးတွေရဲ့အကြီးအကဲကဟိန္ဒူယဉ်ကျေးမှုအနေထားရာကိုနားလာတဲ့အကောင်ဆောင်ကောင်းကိုအကောင်းဘုံဘုံအဲ့မခံလို့ရှင်တာတော့လည်းပဲတို့ကလည်းပဲမတရားတဲ့လူတွေကဖြစ်ကြရောလူယုတ်ပါတွေကဖြစ်ကြရောဆိုတော့အဲ့လိုဖြစ်မခံနိုင်တော့လေဘုရားဖះစီတွားကြရတာပေါ့ဗျာတွားတဲ့အခါဘုရားဖះပြောပြီလို့ဆိုရင်သာသမီကြွကြရတာဗျာပြောမစင်တော့ကြွပြန်အောင်ချင်းရှိပါဆိုတာမကောင်းပါဘူးခါလို့များတော့စိတ်ဖြစ်တယ်အောင်ချင်းရှိပါကသူ့ရဲ့အရိယဓတနာနဲ့အောင်တာမှမဟုတ်ပဲရှင်ကြီးအောင်တယ်လို့ဟုတ်လားငါလာဂီရိပေါ့ဗျာတော့မွေကြီးအောင်တယ်လို့ဗောနန္ဒောပဏ္ဏတာလို့ဟုတ်လားဒါဖြင့်အောင်တာမဟုတ်ပါဘူးလို့ဒါကတော့အလံပဲသမားတောင်အောင်ချင်းအောင်ပါပါလို့ဟုတ်လားရှင်ဒိန်းနေလဲရှင်ကိုတော့အောင်ခြင်းအောင်ပါပါပေါ့ဗျာဒီလောက်အောင်တာလေးပြင်အောင်တယ်လို့လုံးမနေပါနဲ့လို့ပြောခြင်းတယ်တေသကဘရပိုက်ဆိုရင်ဘလူးကြီးကတူနေထူမှာအကြောက်ကြီးအဲအဲ့လိုမျိုးလို့ဘလူးရတာခါလေကူပေးရတယ်ပေါ့ဗျာဘုရားအရဆိုရင်သူဝန်တောင်းခံမှာမဟုတ်ဘူးလို့ပြောကြတယ်ဘုရားဘာမှဝန်ခံအောင်မပြောနိုင်ဘူးလို့အဓိပ္ပာယ်ရောက်သွားတာပေါ့နော်တကယ်တိုင်းကဘုရားအောင်တယ်လို့ဆိုတာခုနဟိန္ဒူရဲ့ခေါင်းဆောင်ကြီးတွေဒီသာဘာဝကြီးတွေပေါ့ဗျာအဲဒီသာဘာဝကြီးတွေကိုတောင်းမှဥပါဒဂေါတိမန္တာရီတပိတော့ကိုဥပါဒကာလို့ပဲမှတ်ယူပါဘုရားနဲ့ပြောသွားကြရတယ်သူတွေဟာဒါတွေဟာအောင်တကယ်အောင်ညင်နေပေါ့ဘုရားအယူဆရေးရအောင်သွားတဲ့သူတွေပေါ့ဗျာသူတို့ဟိန္ဒူအယူကျွတ်သွားတာဗျာအဲအဲ့လိုမျိုးလို့ပေါ့အဲ့တော့ကျုပ်တို့အခုဒါတိနေကြရတယ်ဟာလည်းပဲထေရဝါဒဗုဒ္ဓဘာသာဟိန္ဒူဘာသာလို့ဖြစ်တယ်မဟုတ်လားအဲကျုပ်တို့ကဗုဒ္ဓဘုရားရဲ့ဘာသာလို့ဖြစ်နေတဲ့အခါကျတော့သူတို့လည်းပဲတခါလေကျုပ်တို့ကိုပဲမုန်းတီးပြီးတော့နေကြရတာပေါ့နော်ဒါကြလို့ပုဂ္ဂိုလ်ကြီးအဖြစ်တော့ကျုပ်တို့မမုန်းတီးကြပါဘူးပြန်ကြတော့တော့ပုဂ္ဂိုလ်ကြီးအဖြစ်မုန်းတီးတာမဟုတ်ဘဲနဲ့အယူဆရေးရအပိုင်းရသူတို့မတော်လှန်နိုင်ဘူးလေမချေဖြတ်နိုင်ဘူးဟိန္ဒူကလည်းတကယ်သာတော်လှန်နိုင်ဟိန္ဒူဆိုတာလက်ရဲတဲ့သူတော့တိတ်တန့်ရဲဖြတ်ရဲဖြစ်တဲ့သူရှိခါသလိုရှိတယ်ဒါကြောင့်ဟိန္ဒူကတော်တော်ကိုနိုင်တယ်လို့ပြောကြတယ်သူတို့တဏ္ဍာကိုလည်းဘယ်သူမှမဖြတ်နိုင်ဘူးမွတ်စလင်တွေဟာအတော်ရိုက်တဲ့သူတွေလို့ပြောရတာတောင်မှမွတ်စလင်တွေဟိန္ဒူကိုမမျိုးနိုင်ဘူးဗျာဟိန္ဒူကပဲအခုခေတ်တော့ဟိန္ဒူပဲဖြစ်နေတယ်အဲအင်ဒိုနီးရှားတို့မလေးရှားတို့ဆိုတာဗုဒ္ဓဘာသာတွေတစ်ချိန်ကအဲ့ဗုဒ္ဓဘာသာတွေကဟိန္ဒူရဲ့လက်ကျဗုဒ္ဓဘာသာတွေပေါ့ဗျာဒီကနေ့ထေရဝါဒလို့ဗုဒ္ဓဘာသာတွေပေါ့အဲ့ဒါကိုမွတ်စလင်ကုန်တယ်တွေကရောက်လာပြီးတော့တဖြည်းတဖြည်းနဲ့သူတို့စီယုံလိုက်ကြတာဒီနေ့တော့တို့ကမွတ်စလင်နိုင်ငံကိုဖြစ်နေပြီ။အင်ဒိုနီးရှားလည်းမွတ်စလင်နိုင်ငံ၊မလေးရှားလည်းမွတ်စလင်နိုင်ငံဖြစ်နေပြီဗျာ။အဲ့ဒါဘာလဲလို့မေးလို့ရှိရဲ့ဟိန္ဒူးရဲ့ဒသနာက
တတနာတွေဒီအားလုံးထဲမှာပေါ့ဗျာကျွတ်တို့ဘုရားဘာသာမှာပါတယ်ဘာသာတရားတွေအားလုံးထဲမှာဘယ်သူမှကြည်ပြအောင်ခြေဖြတ်နိုင်ဘူးဗျာသူ့နောက်ပဲလိုက်နေကြရတယ်လို့ပြောရမှာပေါ့နော်အဲ့ဒါတော့ဟိန္ဒူဟာဒါဒါပြောမှဆိုရင်တော့ဖြတ်လို့ခတ်တယ်ဟာလို့ဒါလိုပြောရမှာပေါ့ခရိယံဟိန္ဒူနဲ့သာရှင်လိုက်ရင်ဘယ်ခရိယံဟာအသာလေးပြတ်သွားမှာပေါ့ဒါကတော့တကယ်မလွှမ်းမိုးနိုင်ဘူးဟိန္ဒူရောပေါ့ဗျာဒါဟိန္ဒူဟိန္ဒူတွေကိုပြတ်အောင်မလုပ်နိုင်ဘူးပေါ့ဗျာအဲဗုဒ္ဓဘုရားကတော့ဟိန္ဒူကိုပြတ်အောင်လုပ်နိုင်တယ်သူဗျာအဲနောက်ဘဝတော့ဟာပါလာတဲ့ကံတွေဆိုတာမင်းတို့ပြတ်သားမှာဒါကတော့တကယ်ကြမင်းတို့ယုံကြည်မှုနဲ့လုပ်နေတာပါယုံကြည်မှုကအမှန်တရားမဟုတ်ဘူးကွာလို့ဘုရားအဲ့ဒီလိုမျိုးအထီးကိုပြီးပြင်းပြင်းပြောတယ်ဗျာအဲ့လိုပြောတဲ့အခါကျတော့ဟိန္ဒူတွေလည်းရှုံ့ရှုံ့ခေါ်တာပေါ့ကျွတ်တို့ဗုဒ္ဓဘုရားတက်ကလို့ဆိုတဲ့ကြံလုံးနဲ့စကားပြောတာမဟုတ်ဘူးလို့တက်ကလို့ဆိုတဲ့တက်ကဝဆရကြံလုံးရဲ့အာယုအဲကြံစီမှုရဲ့အာယုဒါကတော့အချင်းကြီးပဲလို့ဆိုတာမျိုးပြောတာဗျာနော်ဟုတ်တယ်ကိုကြံထားတယ်ဆထားတယ်ဒါဆိုရင်ဒီလိုဖြစ်မလားဟောဆိုလိုဖြစ်မလားကိုကြံစားထားတာဆိုအတွေ့အကြုံမရှိဘဲနဲ့ကြံစားတာဆိုတော့လည်းလွဲကြုံမှုကလည်းဖြစ်နေတာပေါ့အဲလို့ဆိုတော့အဲ့ဒီကြံလုံးနဲ့ပြောလဲဆိုတာကိုစကြံရတဲ့ပစ္စည်းကအတိအကျမရှိဘူးအတိအကျမရှိဘဲနဲ့အဲ့ဒီမရှိတာကိုအခြေခံထားပြီးမှထပ်ပြီးတွက်ချက်ရတာဆိုတဲ့အကြတွက်ချက်တာတွေကဘလောက်မိနေနေအဲ့ဒီတွက်ချက်တာတွေဆောက်ထားတဲ့ဟာရဲ့ယတ္တိယာဖြစ်တဲ့အခြေခံနေထားအကြောင်းတရားမရှိဘူးမရှိတော့အဲ့ဒါကြံလုံးဖြစ်သွားတယ်လို့ဒီလိုပြောရမှာပေါ့နော်ဘုရားဗျာကြံလုံးကိုတခုမှမဟုတ်ဘာဖြစ်လို့လို့ဆိုရင်တော့နောင်ဘဝကိုကြံပြီဆိုနောင်ဘဝဘာလို့တည်လို့လဲကွာဒီဘဝကိုနောင်ဘဝကနေပြီးတော့လာခဲ့တာပါလို့ပြောဘယ်သူကနေပြီးတော့ဘယ်လိုလာတယ်လို့ဘယ်လိုတည်လို့လဲကွာဘာမှမသိပဲနဲ့သူတို့ကနေပြီးတော့စိတ်ကူးထဲမှာဒါရှိတယ်ဆိုပြီးတော့ဖန်တီးပြီးသူတို့ကြံဆလိုက်တဲ့အခါကျတော့အဲ့သူတို့ရဲ့ဝါဒကြီးကတက်ကကြီးဖြစ်သွားတာပေါ့တက်ကဝါဒကြီးဖြစ်သွားတယ်လို့ဒီလိုပြောကြပါဆိုတော့เนาะကြံစားမှုဝါဒကြီးအကြံစားဝါဒကြီးပဲဖြစ်သွားတာပေါ့တကယ်လက်တွေ့ဝါဒမဟုတ်ဘူးဖြစ်သွားတာပေါ့ကျုပ်တို့ဘုရားဗျာကလက်တွေ့ဝါဒပြောတယ်လက်တွေ့ဝါဒဆိုတာတကယ်လို့များလူဟာလူချင်းချင်းနေဆက်ဆံတဲ့အခါမှာနှမျိုးပဲဆက်ဆံနေတယ်တရားသဖြင့်လည်းဆက်ဆံနေတယ်မတရားသဖြင့်လည်းဆက်ဆံနေတယ်မတရားသဖြင့်ဆက်ဆံရင်ဘာဖြစ်တယ်လဲမတရားသူဖြစ်တယ်ဘလို့မတရားသူဖြစ်တာတော့လို့မေးရဲ့ဆက်ဆံလိုက်တော့အလခဏ၅ပါးပဲအဲ့ဒီခဏ၅ပါးကကွိကွိကောက်ကောက်ဖြစ်တဲ့မတရားတဲ့အမှုနဲ့သူဆက်ဆံလိုက်တယ်ဆိုအဲ့ဒီခဏ၅ပါးရဲ့လှိုင်းကကွိကောက်ကောက်လှိုင်းဖြစ်တယ်ကွိကောက်ကောက်လှိုင်းဖြစ်တယ်ဆိုတော့အဲ့ဒီဆက်ဆံတာပြီးသွားပြီလို့ဆိုရင်အဲ့ဒီကွိကွိကောက်ကောက်လှိုင်းကဖြောင်းစင်းတဲ့လှိုင်းပြန်မဖြစ်တော့ဘူးဟောဝိဘက်ဖြစ်ပြီအဲ့ဝိဘက်အဲ့ဒါကိုအစွဲလို့ပြောကြရတာပဲပေါ့နော်ဟောဝိဘက်ကလည်းကွိကောက်ကောက်ဝိဘက်ပဲဖြစ်ပြီသူလည်းခန္ဓာ၅ပါးပဲဘုရားပြည့်မဲ့ခန္ဓာ၅ပါးလည်းကိုယ်ကောခန္ဓာ၅ပါးဘလို့ဆိုတော့ကံကနေပြီးတော့အထုတ်ပြီးဒီကလာကိုယ်ကောကောခန္ဓာ၅ပါးလှုပ်လိုက်တာဘူးကိုယ်ကောကောခန္ဓာ၅ပါးလှုပ်လိုက်တော့အဲ့ဒါလှုပ်ပြီးတဲ့ဆိုရင်ပဲကိုယ်ကောကောဝိဘက်ခန္ဓာ၅ပါးဖြစ်ပြန်အဲ့ဒီကိုယ်ကောကောဝိဘက်ခန္ဓာ၅ပါးနေပြီးတော့တခါထပ်ပြီးဘဝဉာဏ်နေပေါင်းစပ်ဆက်ဆံနှီးနှောလိုက်တဲ့အခါကျတော့လေအဲ့ဒီဘဝဉာဏ်နေပုံမှာကိုယ်ကောကောခန္ဓာ၅ပါးပဲသူဖြစ်ပြန်ရောဖြစ်ပြီးမြင်ပြန်ရောဒီလိုမြင်တော့ဒါကိလေသာဖြစ်ပြီဘာလို့ဆိုကိလေသာဆိုတာဟာဟိုညင်နွမ်းတဲ့အရာလို့ပြောကြပါဆိုเนาะညစ်ထေးတဲ့အရာပေါ့မကောင်းတဲ့အောင်အရာပေါ့ဒီမကောင်းတဲ့အောင်အတိအမြာလှုပ်ပြီးလို့ဆိုရင်မကောင်းတဲ့အောင်အလုပ်ပဲလှုပ်ပါမကောင်းတဲ့အောင်အလုပ်ကကိုယ့်ကောက်ကောက်ခန္ဓာငါးပါးဖြစ်တယ်ကံပဲအဲ့တော့ဒီကံဟာဒီကိလေသာလို့ဆိုရဲကိုယ့်ကောက်ကောက်ခန္ဓာငါးပါးဖြစ်တာဒီကိုယ်ကောကောခန္ဓာ၅ပါးဖြစ်တဲ့ကိလေသာလည်းပဲဒီဝိဘက်ကနေပြီးတော့ဖြစ်တာဒီဝိဘက်ဖြစ်တဲ့ခန္ဓာ၅ပါးကိုယ်ကောက်နေလို့နောက်မြင်တာတွေကြတော့လည်းကိုယ်ကောကောတွေမြင်တာသူကောက်ပြီဒီဝိဘက်ဖြစ်တဲ့ကိုယ်ကောကောခန္ဓာဘယ်လိုရောက်ဖြစ်နေတာဆိုရင်ကိုယ်ကောကောကံတွေကိုလှုပ်ခဲတာဒီခန္ဓာ၅ပါးကကိုယ်ကောကောဖြစ်တဲ့ကံတွေကိုသူလှုပ်ခဲတာဖြစ်တဲ့အတွက်ပြောမလို့ဒီသုံးခုလဲနေတာကိုသူကမျက်ဝါးထင်ထင်မြင်တယ်ကျုပ်တို့ဗျာအဲ့ဒီမျက်ဝါးထင်ထင်မြင်တာဟာဘုရားဖြစ်တာပဲဗျာသူတရားတွေကျင့်မရဘူးဘုရားအဲ့ဒီတရားတွေကိုလက်လွတ်လိုက်တယ်ဒုက္ခရသီယလို့ခေါ်တာပေါ့အဲ့ဒီတရားတွေလက်လွတ်လိုက်ပြီးတဲ့ခါကျတော့ तू ဘာမှမရှိနေတော့ဘူးဘာမှမရှိနေတော့ဘူးဆိုမှ तू ရှိတာတခုဖြစ်လာတယ်အဲ့ရှိတာတခုကဘာလို့လို့ဆိုရင်တော့လူလူတိတယ်ပေါ့အကျိုးတို့လည်းလူတွေတော့အကျိုးတို့ဘုရားတိတာလည်းလူလူတိတာတော့လူကိုမကွေ့မကောက်တိတာကျိုးတို့လူတွေကတော့သူနဲ့အတူတူလူပဲဖြစ်ပဲ
ကျွန်တော်ကိုယ်ကောက်ကောက်တည်းအလစ်ကျင်းပါပြီးတော့တိနေတာဗျာကျွန်တော်ငယ်ငယ်ကလေးကအဲကိုယ်ကောက်ကောက်ကျင်းနေတာပါနေတယ်ဒီကိုယ်ကောက်ကောက်ကျင်းပါနေတာတွေကိုကျွန်တော်ဆက်ပြီးတော့ပဲမောင်းနေတယ်ပေါ့အဲ့တော့ကိုယ်ကောက်ကောက်လူဖြစ်နေပဲကျွန်တော်သေချာရတယ်ဖြစ်ရှိရောက်တာပေါ့လို့ဒီလိုပြောရမှာပေါ့နော်အခုတော့ဗုဒ္ဓဘုရားကကိုယ်ကောက်ကောက်အမျိုးမျိုးတွေကိုသူကျင့်ပြီးသွားပြီဘာဖြစ်လို့လဲလို့ဆိုတော့ကာမဒုက္ခလိကနုယောဂလို့ဆိုရဲသူနန်းတော်ကြီးထဲမှာတခါတည်းမိဖုရားပေါင်းများစွာနဲ့ပေါ့ဗျာနေပြီးတော့တရားတွေဘာတွေစီရင်လို့စစ်တွေဘာတွေတိုက်လို့ပေါ့ဗျာညာအပြူတော်ဆောင်3000နဲ့အဲပြူတော်ဆောင်နမကြီး3000နဲ့သူနေနေပြီဒီတီးတဲ့ကိုယ်ကောက်ဆရာတော့မရှိဘူးလို့ပြောရမှာပေါ့နော်လှိုင်းနေမျိုးမျိုးထပြီးတော့သူဝိဘက်ဒီလှိုင်းနေလည်းဖြစ်မှာပဲကိလေသာလှိုင်းနေလည်းဖြစ်မှာပဲအဲ့ဒီကိလေသာလှိုင်းနေကနေပြီးတော့ကံလှိုင်းနေလည်းသူဖြစ်ပြီးတော့ဒီကံဝိဘက်ကိလေသာတန္တရာသူလည်ခဲ့ပြီနော်အဲ့ဒါကနေဟာမကောင်းသေးပါဘူးဟာဒါအတိလည်းမထွက်ပါဘူးဆိုပြီးခါလာတရားလိုင်းကိုသူပြောင်းလိုက်တယ်တောထွက်တယ်ဒုက္ခရစီရကျင့်တယ်ပေါ့အဲတရားလိုင်းတောထွက်ပြီးဒုက္ခရစီရကျင့်တဲ့ခါကျတော့လေကိုယ်ကောပြန်ကျင့်ပြန်လာပဲယူပါတော့အာယူပါတော့လိုင်းတွေကိုပြောင်းကျင့်တာပေါ့ဗျာခုနကတော့ကာမလိုင်းကျင့်ပြီဓာတ်တော်နေတော့ကတော့ကာမလိုင်းကျင့်ပြီးတော့ဒုက္ခန္တ၅ပါးကကာမလိုင်းနဲ့ကိုယ်ကောပါလုပ်တယ်နောက်တရားကျင့်တယ်ဆိုပြီးတောထွက်တဲ့ခါကျတော့ယူပါလိုင်းအာယူပါလိုင်းနဲ့ကိုယ်ကောကခန္ဓာ၅ပါးဖြစ်ပြီးတော့ဒါသူ့တန္တရာလဲပြန်နေပေါ့နော်အဲ့လိုလဲနေတဲ့ဟာတွေကိုတော်ပြီးကွာဒီနှစ်ခုလုံးတော့ဖြစ်တော်ပြီလို့ဆိုတာမျိုးသူလှုပ်လိုက်တဲ့အခါတော့လှုပ်เสียမရှိဘူးလှုပ်เสียမရှိတာကလေးပြန်ဖြစ်သွားတာလို့ပြောရမလို့ပဲဗျာနော်ဘာလို့ကလေးကဘာမှမလုပ်ဘောလားအဲကလေးပြန်ဖြစ်သွားတယ်ဆိုတာဘာမှမလုပ်တော့လဲဘာမှမမှားဘူးလို့ပြောကြဆိုတော့အမှန်တော့ကလေးတော့လှုပ်ရင်းလှုပ်ရင်းနဲ့ပါကြတာမဟုတ်လားသူထင်တဲ့ဟာကိုသူပူဇာပဲအဲသူပူဇာတာမရရဲ့သူကြည်တိုက်ပဲဟုတ်လားငိုယုံပဲအဆရှိပြဲပေါ့ဗျာအမျိုးမျိုးလဲဖြက်စည်းတာမျိုးလို့ဘာလို့လဲပဲသူလုံနိုင်ရင်လုံပဲအဲ့လိုမျိုးနဲ့ကိုယ်ကောက်ကောက်စနစ်ကနေတော့ကလေးကအလို့လျောက်ရခဲ့တာလို့ဒီလိုပြောရမှာပေါ့အခုတော့ तू ကအဲ့ဓာတွေကိုစွန့်ပစ်ပြီးသွားတယ်ဝေဖန်စွန့်ပစ်ပြီးသွားတဲ့အခါကျတော့အဲ तू ဘာဖြစ်လဲကလေးဖြစ်သွားတယ်လို့ပြောကြတယ်လူစင်စစ်ဖြစ်သွားတယ်လို့ပြောကြပါဆိုတော့အပြစ်ကင်းမဲ့တဲ့ကလေးဟုတ်တယ်ပြီးတော့အပြစ်ကင်းမဲ့တဲ့ကလေးဖြစ်လို့ तू စကားမပြောတတ်တဲ့ကလေးလည်းမဟုတ်ဘူးစကားပြောတတ်တယ်လမ်းမသွားတတ်တဲ့ကလေးလည်းမဟုတ်ဘူးလမ်းလဲသွားတတ်တယ်ဟုတ်တယ်မလားနော်အဝတ်မဝတ်တတ်တဲ့ကလေးလည်းမဟုတ်ဘူးအဝတ်ဝတ်တတ်တယ်အစာမစားတတ်တဲ့ကလေးလည်းမဟုတ်ဘူးအစာလည်းစားတတ်တယ်တွက်လူကြီးကိုပြန်တော့လူကြီးကလေးဖြစ်သွားတာပေါ့နော်ကလေးလိုဖြူစင်သွားတယ်လူကြီးအတတ်ပညာတွေအကုန်လုံးတတ်တယ်ဒါလို့ဆိုတော့အဲလူကြီးကလေးအဲလူကြီးလိုအဲတပညာတွေလည်းတခါတည်းအကုန်လုံးတတ်တယ်ဟုတ်တော့အဲဒါပဲလို့လေသူ့အသည့်ကကလေးလိုပဲအလုံးကိုဖြူစင်စင်သိတယ်ပေါ့ဗျာဟိုကိုယ်ကောက်ကောက်ခန္ဓာတွေလိုက်ဖြစ်နေရုပ်တရားလည်းပဲကိုယ်ကောက်ကောက်ရုပ်တွေဖြစ်ဘူးဝေဒနာတွေတင်ညာတွေတင်ခါရတွေကလည်းကိုယ်ကောက်ကောက်ဝေဒနာတွေတင်ညာတွေတင်ခါရတွေဖြစ်အောင်တွန့်နေပြီးတော့မလှုပ်ထွားဘူးမရှိဘူးပေါ့ဗျာအဲလိုမရှိဘူးမလှုပ်ထွားတဲ့အခါကျတော့ဒီယူပလိုယူပလိုင်းလိုခန္ဓာ၅ပါးလည်းမဖြစ်ဘူးအာယုဘလိုင်းလိုခန္ဓာ၅ပါးလည်းမဖြစ်ဘူးကာမကုသိုလ်လိုင်းလိုခန္ဓာ၅ပါးလည်းမဖြစ်ဘူးကာမအကုသိုလ်လိုင်းလိုခန္ဓာ၅ပါးလည်းမဖြစ်ဘူးပေါ့ဗျာနော်အဲ့လိုမဖြစ်တော့ तू ကပြောမစင်တော့ကလေးမဟုတ်တော့ကလေးမဟုတ်တော့ပဲအသိစိတ်ကအဲ့လိုမျိုးလိုလိုင်းနေရလွတ်နေတယ်လို့ဆိုတဲ့အခါကျတော့ तू ဖြူစင်းနေတယ်အဲ့ဖြူစင်းဖြောင်းစင်းပြီးတော့နေနေတယ်အဲ့လိုဖြောင်းစင်းနေတဲ့အခါကျ तू အာယုထင်းလာတဲ့ဟာကလည်းပြောစင်းမထရားမှာမဟုတ်လား तू ဘာကိုမှမမူးတော့ဘူးလို့ဆိုရင်ဟုတ်ပါတော့ဘာကိုမှမရစ်တော့ဘူးဘာကိုမှမမူးတော့ဘူးဆိုလို့ဆိုလို့ရှိရင်မူးဆိုတဲ့စကားကလည်းပဲဟောအနက်တွေအများကြီးရှိတာဗျာနော်မူးတယ်ဆိုတော့မူးမော်တယ်လို့လည်းရှိရပါမလားနော်မူးမေးတယ်လို့လည်းရှိရနော်မူးဝေးတယ်လို့လည်းရှိရနော်မူးရစ်တယ်လို့လည်းရှိတာနော်မူးနဲ့တွဲပြီးသုံးရတဲ့စကားတွေကမူတာရစ်တာလည်းမူတာပဲမော်တာလည်းမူတာပဲမေ့တာလည်းမူတာပဲဟုတ်တယ်လားနော်အဲလိုဆိုမူရဲ့အ낵တရားအများကြီးပဲတော့ကျုပ်တို့လည်းမူကြရတယ်ဗျသမင်းစားလည်းမူတာပဲဗျအဖို့ဖို့လည်းမူတာပဲဗျနော်ပြောမစင်တော့အယုတ်ဆုံးလို့ပြောတာကျုပ်တို့သုံးဆောင်တဲ့ပစ္စည်းဆိုဖဏတ်လို့ပြောမှာဖဏတ်စည်းလည်းမူတာပဲဗျနော်ဒီဖဏတ်မျိုးတော့မစည်းချင်ပါဘူးခိုးဖဏတ်မှစည်းချင်တယ်ကျုပ်တို့လည်းဖြစ်ကြတာမဟုတ်လားမူတာပဲဗျကျုပ်ရဲ့ဟိုဖုန်ကြီးကနေပြီးတော့ဒီဝုတ်ကိုချုပ်ခါစားတော့ကဲဖုန်ကြီးစီးတဲ့ဖဏတ်ကမစူးတော့ဘူးကွာဆိုပြီးဒီလိုဖဏတ်စီးရတော့
ဟိုချက်တလူလူဘာလူလူပေါ့ဗျာဒါဘာလုံးနေတာလို့ဆိုရင်ကြစ်တိုက်နေတာတော့ဒါဟိုဘက်ကမူးထားခဲ့လို့တော့ဟိုဘက်ကမှမူးနေတာဟုတ်တော့လားအဲဒီဝုတ်ဝုတ်တဲ့ခါကျတော့ဘာဟိုကလည်းတကယ်တော့လုံခြုံဖို့ဝတ်တာပဲဟုတ်လားအဲချင်းနေရင်နေမကက်အောင်ဝတ်တာပဲအပူတွေအေးတွေမလောင်အောင်ဝတ်တာပဲနော်တင်ခန်းဝတ်တာလည်းဒီဝုတ်ကလည်းပဲတင်ခန်းနဲ့တောင်းမှချင်းနေရင်နေလုံလေဦးမယ်နော်ဒါအပူတွေအေးတွေဆိုလုံလေဦးမယ်ဗျာဟိုအကြီးကမှအလျားလိုက်ချုံယုံနေရတာဖြစ်တဲ့အတွက်မလုံရှိလေဦးမယ်နော်အဲ့လိုဖြစ်ပေမဲ့ကျွတ်တော့အဲ့ဒါမသိဘူးလေအဲ့ဒါမသိတော့ဘာဖြစ်တော့ဆိုရင်တော့အဲဒီဝုတ်ဝုတ်လိုက်တဲ့အခါကျတော့ရှက်ကိုရှက်ကန်းကြီးလိုလိုဒီဝုတ်ကြီးဝတ်နေရတာပေါ့ဗျာအဲလူတွေကကြီးကြတယ်ဆိုရင်မဲအဲကျွတ်တို့ပဲကြီးနေသလိုလိုခုမနေတတ်တယ်လို့အမှားတာဒါမူးလို့လို့ဒါဟောကျွတ်တို့ခံစားနေရတဲ့ဟာတွေကနော်တကယ်ကျွန်တော်တို့အခုမမူးပေါ့မတ်တက်ကလေးရပြီးတကလား10ဘတ်လောက်အပတ်20လောက်လှည့်လိုက်ပါဗျာခြားခြားလှည့်ပါနော်ကျုပ်တို့ငယ်တော့လှုပ်ခုပါတယ်ခင်ဗျားတို့လည်းလှုပ်ခုတဲ့သူကြီးပဲဖြစ်မှထင်ပါတယ်ဒါဆိုရင်မူးသွားပါဗျာနော်အဲ့လိုမူးပြီလို့ဆိုရင်မူးတဲ့သူဘာမှမမြင်ဘူးတဲ့သူကဘယ်တော့မှဟုတ်တာမမြင်ဘူးဟုတ်တယ်နော်အဲမူးတာပြေသွားမှပဲဥပမာဒီနိုင်ရန်ကြည့်လိုက်လို့ရှိရင်မူးနေတဲ့အဲ့ချာချာပတ်ချာလှဲ့ပြီးတော့ဒီပါတဲ့သူကမူးချာပတ်ချာလှဲ့ထားလို့မူးနေတဲ့သူကဒီနိုင်ရန်ကြည့်လိုက်လို့ခင်ဗျားတို့ကြည့်လိုက်ရင်လည်းခင်ဗျားတို့ကလည်းလဲနေပါပဲဒီနိုင်ရန်ကြီးတွေလည်းလဲနေပါပဲနော်แต่เล่นနေတာမဟုတ်ပဲနဲ့เล่นနေတယ်လို့မြင်တာဒါအမှန်မြင်တယ်လို့ပြောလို့ဖြစ်ပါမလားဖြစ်ပါဘူးအမှန်မမြင်ဘူးညာတော့မူးရင်အမှန်မမြင်ဘူးအဲဒါတစ်ချက်ပါနော်အဲမူးရင်အမှန်မမြင်ဘူးလို့ဆိုတော့ကျွတ်တို့လှုပ်ကြတာတွေကလည်းမူးတာကြီးပဲဘာလှုပ်လို့ကျွတ်တို့ကနေပြီးတော့မူးတယ်ဗျာမမူးအောင်ကျွတ်တို့ကလုံနီးမတတ်ဘူးဗျာမမူးအောင်လုံနီးမတတ်တဲ့အတွက်လှုပ်ရင်မူးမှာပဲမူးတယ်ဆိုတာဘယ်လိုပြောအောင်လဲလို့ဆိုတော့စွဲတယ်ဆိုတာနဲ့သွားတူတယ်လို့ပြောကြဆိုနော်ခုနကတော့ကိုချာချာကြီးလှဲ့ပြီးတော့နေတယ်ခြာလှဲ့နေတာကိုကျွတ်တို့အုံနောက်ကဆွဲသွားလိုက်တဲ့အခါကျတော့ရက်လိုက်ပြီခြာချာမလှဲ့တော့ဘူးရက်လိုက်ပြီတွတ်ဆွဲသွားတာဆိုတော့ဟောခြာလှဲ့တော့အတိုင်းပဲပေါင်းကျင်ကြီးကလူကမလဲပေါင်းကျင်ကြီးကလဲတယ်လို့ထင်နေတာမဟုတ်လားဆွဲနေတယ်ဆိုရအကြောင်းပြောတာနော်အဲအဲ့လိုမျိုးလိုပဲကျွတ်တို့ဆွဲနေဗျအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်ကျွတ်တို့လည်းပဲစားရင်လည်းစားတာကိုဆွဲတာပဲဝတ်ရင်လည်းဝတ်တာကိုဆွဲတာဘာလို့လို့ကိုလို့ရအောင်ဆွဲတယ်ဗျာနော်အဲတင်ငန်းကလေးဝတ်ထားတင်ငန်းဆွဲနေတာဗျာကျွတ်လို့ဆိုကိုတင်ငန်းကိုဆွဲတယ်လို့ဘယ်တိမှာတော့ပေါ့နော်အဲ့တင်ငန်းကနေပြောင်းပြီးဒီဝတ်ဝတ်လိုက်ပြီလို့ဆိုတဲ့ကကြာရှက်ရမလို့လို့ကြောက်ရမလို့လို့ဒီကပြောင်းလိုက်မှဆွဲမှန်းသိတာအဲအဲ့ကြပါသိတာအဲ့လိုပဲအဲကျွတ်တို့ကဒီရထောင်သွားကြတယ်အဲ့တော့ရေရုပ်ကိုကျွတ်တို့ဟိုတည်းဖြစ်ဖို့နဲ့တူပါတယ်ရထောင်သွားကြတယ်ရထောင်ဘောလုံးကွင်းဒီဘက်ကနေပြီးတော့သွားလိုက်ခိုးဘက်ကနေပြီးတော့ရထောင်ကဒီဟိုရမြတဲ့လူတွေอ่ะပေါ့เนาะမိသားလှုပ်လှုပ်တဲ့သူတွေကနေပြီးတော့ဒီဘက်ကိုဈေးဝယ်ဖို့လာနေတော့ဟိုကိုဘလုံးဝင်ဟိုဘက်ထက်ကနေဒီဘက်လာနေတယ်ကျွတ်တို့ကဒီဘက်ထက်ကနေဟိုဘက်သွားနေသူတို့ကျွတ်တို့ကြည့်ပြောနေတယ်ကိုတကယ်ကြည့်လားမကြည့်လားတော့မသိဘူးကိုကိုမလုံးလို့လားတော့မသိဘူးဟာဒီလူတွေငါတို့ပဲကြည့်ကြပါဟာပေါ့အဲ့လိုပဲသူတို့လည်းကိုနဲ့ရှောင်းတဲ့နေရာလေးရောက်ပြီလို့ဆိုရယ်ရှောင်းတော့လေကျွတ်တို့ကြည့်ပြီးရှောင်းသွားကြတယ်ပေါ့ဗျာတော့အဲ့ဒါကြောင့်ကတော့ကျွတ်တော်ရှေ့လွန်သွားတဲ့ခါဒီလူတွေတို့ပြန်ဆက်ကြည့်နေဝင်လာမသိဘူးလို့ကျွတ်ခိုးပြီးနောက်ကြည့်လိုက်တယ်ဟုတ်တယ်ဗျာကျင်းလေးတွေချပြီးတော့ကျွတ်တို့ကျွတ်တို့သွားရလမ်းကိုကြည့်နေချင်တယ်သူတို့မီရာကိုစုံနေတယ်ပြင်နေလို့ဗျာသူတို့မီရာကိုစုံရလဲဟိုလက်မစစ်တွေကတခါလေအဲ့လိုအပြာလေးဟိုလက်မစစ်တွေပါလေဘောပေါ်ပြီးတော့အိတ်သူတွေပါအဲ့ကျွတ်တို့ကြည့်နေတာအိတ်သူကပြောသေးဗျာဘာလို့မသိဘူးလဲကိုရီးယားတွေလာတယ်ကိုရီးယားဆိုတာလေအဲ့လိုကတော့ဘာမှမရောက်ကြသေးပါဘူးဗျာဟိုတော့ကဒီအာဇာနီကုန်းဘုခွဲတဲ့နေ့ကပေါ့လားဟုတ်ပါပါဗျာအာဇာနီကုန်းဘုခွဲဟုတ်တယ်အဲ့ဒီ23ရာအဲ့ဒီရောကဆိုတော့ဒါကုရီးယားတွေလာတယ်လူလည်းပြောကြတယ်အစလိုရတော့ကျုပ်တို့ပဲကြည်နေတာပဲလူကျုပ်တို့ဇင်ဘိုတို့ပေါ့အဲဇင်ဘိုတို့သူတို့ပေါ့ဒါအဲ့ဒါလေးဆိုလိုတာကတော့မူးတဲ့အကြောင်းပြောတော့ပါတော့ဒါကျုပ်တို့လည်းပဲဟိုမှာမူးနေလို့ဒီမှာမလုံတာဗျာနော်ဟုတ်တယ်တကယ်တမ်းဆိုရင်တော့ဘယ်ကွာတော့ဘူးလုံအောင်ပါပေါ့နော်အဲလုံမှုရတကကျုပ်ဆိုရင်လူများတွေလက်သွားတဲ့လူတွေကနေပြီးတော့ကျုပ်ကြည့်ကြည့်သွားတယ်လို့ထင်ပြီးတော့သွားတဲ့လူတွေများလာပြီဆိုရင်ကြောက်တဲ့ဝင်ပုံပုံနေရတယ်ဗျာတခါတည်းကသူတို့ကိုယ်မကြည့်အောင်ပေါ့ဗျာဒါအဲ့တော့အင်းလို့မလွယ်ပါလားလို့တခုကတခုပြောင်းဖို့ဆိုတာပေါ့ဗျာတော့အဲ့လိုပဲကျုပ်တို့တွေကတကယ်တမ်းဆိုရင်တော့မူးတယ်အဲ့လိုမူးတာဘာကြောင့်မူးတာလဲလို့ဆိုရင်ကျုပ်တို့ဖះရတော့မမူးအောင်တော့ပြောတယ်ဗျာ
ဒါလည်းခင်ဗျားတို့ကနေပြီးယူလိုက်ကြလို့ပြောပါမှာပေါ့ဘာလဲဆိုဘာကြောင့်လောက်ရတာလဲလို့အဲဆင်ခြင်ပြီးမှလောက်ပါပေါ့တခုဒီမှာဒေါ်နွဲ့လို့ဆိုရင်လည်းဒါအဲပွဲစားလုပ်တယ်ဆိုပွဲစားမူးပါရတော့ဆိုလဲပွဲစားလုပ်ကအသိမကောင်းတော့ဘူးဆိုရင်တော့နေမကောင်းထိုင်မသာဖြစ်လိုက်တာနဲ့ဖြစ်မှာနော်ဒါဖြစ်မှာပေါ့နော်တကယ်လို့ကောင်းနေတယ်ဆိုတော့ပြောင်းနေမှာဗျာနော်ဟုတ်လားမချိုးတော့အဲ့လိုပဲဖြစ်မှာဆိုတော့ဒါလုပ်ဖြစ်ဖြစ်တကယ်မဆင်ခြင်မဲ့နဲ့လုပ်ရင်ဘူးပါတယ်လို့ဘယ်လိုပြောရမှာပေါ့နော်အဲဒီပုဂ္ဂိုလ်ဆိုလို့ရှိရင်လည်းပဲသူဆိုရင်လည်းပဲဒါဘုံဘူးတယောက်ပေါ့နော်အဲဘုံဘူးတယောက်ကလည်းလှုပ်လာခဲ့တာအကြာကြီးပေါ့နော်အကြာကြီးဖြစ်တဲ့အတွက်သူလည်းပဲဘုံဘူးကနေချွတ်လိုက်ရမယ်ဆိုရင်ဘောမြေတောင်ကြာမလားမသိဘူးတော့မူးမှာတော့သူလေဟုတ်တော့ဟုတ်တော့လူကြီးတောင်သွားပြဿနာရှာတော့ဟာကြီးတိုက်ပါဟုတ်လားဒီပစိုးမဝှက်ချင်တော့လို့ဟုတ်ပါဟုတ်မှာတကယ်ဟုတ်ပါဒါရုပ်တို့မိတ်ဆွေဥယျင်စိန်ဆိုတဲ့သူဆိုရင်အဲ့လိုပဲသူဆိုလို့ရှိရင်အတော်ကြီးကိုလွမ်းပြတယ်ဗျသူ့ရဲ့ဘုံဘူးဘွားကိုပေါ့ဗျာအသူဘုံဘူးကနေပြီးသူ့ရဲမူးတယောက်ဖြောင်းပြောင်းပြီးပေးလိုက်တဲ့ရှင်လေဗျာခရိုင်ရဲမူးကြီးဖြစ်သွားတာပေါ့နော်မလုပ်ချင်ဘူးသူရဲဟုတ်ဆိုရဟဲ့လို့ဆိုတော့ तू တော်တော်မလုပ်ချင်တာဘာဖြစ်လို့မလုပ်ချင်တာလဲလို့ဆိုရဟိုတစ်ဖက်ကို तू မူးနေလို့ရဆွဲနေလို့အဲ့တော့လူတိုင်းမူးရတယ်လို့ဆိုတာလေးကိုဒီနေရာလေးကတော့ဒါသင်္ကန်းစာဖြစ်နေတာပြောခဲ့ရပေါ့နော်အဲ့လိုမမူးအောင်အတွက်ကတော့ဘာကြောင့်လုပ်ရတယ်လို့သိပြီးတော့လုပ်ပါဒါပဲသမင်းစားရင်လည်းဘာကြောင့်စားရတယ်အိုးဝှက်ရင်လည်းဘာကြောင့်ဝှက်ရတယ်အဲ့လိုပဲဒုတိယတစ်ခုကို300ရယ်လဲဘာကြောင့်300ရယ်လို့အကြောင်းရှိရှိလုပ်လို့ရှင်ကတော့ဒါသူမဘူးအကြောင်းကုန်တကယ်လို့မလို့ရလဲအကြောင်းကုန်လို့မလို့ရတာပဲလို့ဆိုတာဟာသူတကယ်မြင်တယ်အဲကြောင့်လို့အဲ့ဒီအချက်ကလေးဟာလည်းပဲတိတ်အေးပါတဲ့အချက်ကလေးဖြစ်တဲ့အတွက်အဲ့ဒါကိုဘယ်လိုပြောလို့တော့ဆိုတော့ယောနိတော်လို့သူပြောတယ်ယောနိတော်ဆိုတဲ့စကားကိုဗုဒ္ဓဘာသာတွေလည်းတိတ်သိကြပါတယ်ယောနိတော်ရှိမှစေကောင်းတဲ့လောကောင်းနေရတယ်လို့ဆိုတာမျိုးလို့ပြောတာကြားလာပါတော့ယောနိတော်ကိုအနဲ့လဲတိတ်မထင်ကြဘူးယောနိတော်ကဘယ်လိုများတုံးလို့ပေးယောနိတော်ကိုကျွတ်တို့ငယ်တော့အနဲ့ပေးရတာတော့ယောနိတော်တင့်တော်အကြောင်းအားဖြင့်လို့ဒီလိုပြရတာဒါအနဲ့မသိရနဲ့နဲ့ပေးတာအနဲ့မသိရနဲ့အနဲ့ပေးတာဖြစ်တဲ့အတွက်အဲ့ဒီအနဲ့ကိုကြားရတဲ့အခါကျတော့လေကျွတ်တို့လည်းမသိပြန်တော့အဲ့လိုပြန်တဲ့နှလုံးသွင်းနေဆိုပြီးတော့မှတ်နေတာဟုတ်တယ်အသင်းအင့်နှလုံးသွင်းနေဆိုတာလည်းပဲအဲ့ဒါလည်းဟုတ်ခွာဘာလို့ဆိုအတင်းအတင်းဆိုတာဘယ်ဟာကအတင်းအတင်းတင်းတယ်မလည်းမသိဟုတ်မသိဘူးအဲ့တော့တကယ်တော့ယောနိတော်ဆိုတာဟာတော်ဆိုတာကဝိပဿနာလုပ်နေပဲအဲသရုပ်တိဝိပဿနာပေါ့ဗျာတို့သတ္တိဝိပဿနာယောနိဆိုတာကတကယ်တော့အ내ရှိရမှာတရားယောနိဆိုတာကအကြောင်းလို့အဓိပ္ပာယ်ရတာဟုတ်ပါတော့ယောနိဆိုတာအကြောင်းလို့အဓိပ္ပာယ်ရတာဆိုတော့ယောနိတော်ဆိုတာအကြောင်းကိုနှလုံးသွင်းရမှာတခုလုတ်တယ်ဆိုဘာကြောင့်လုတ်တာလို့ဆိုတဲ့အကြောင်းကိုတမင်းစားတယ်ဆိုရင်စားရင်တမင်းစားမှာပေါ့။အော်ဒါဒါကစားလိုက်မှာပဲအစာပျောက်သွားတာဟာ။အဲ့လိုဆိုတော့အစာပျောက်သွားအောင်အတွက်တမင်းစားလိုက်အောင်မှာ။ဟောတမင်းစားတယ်ကျင်ပါအကြောင်းอ่ะ။တမင်းစားလို့လို့ဆိုတာ။ဒါပြောရမှာပေါ့နော်။တခါတခါမစားဘူး။မစားပြီးမဲ့စားကြည့်တိုင်းတော့စားတာပေါ့။စားကြည့်တိုင်းတော့စားတယ်ဆိုလို့ရှိရင်အေးအခုမစားပြီးမဲ့စားကြည့်တိုင်းမစားပဲထားရင်တော်တော်ကြာကြတော့အစာကားကြီးရောက်လာပါ။အဲ့ဒါရောက်မလာအောင်ငါစားတယ်လို့ဒါလည်းအကြောင်းပဲမဟုတ်ပါလားဗျာအဲဒါမှမဟုတ်လေတမင်းမစားပဲနေရင်အာရတွေဘာတွေယုတ်ယော့ပြီးတကလားလူကပျော့ခွေသွားမှာပေါ့။ဟောပျော့ခွေမသွားအောင်အာရတွေဘာတွေပြည့်ဖြိုးနေအောင်ငါတမင်းစားတာဟာဒါလည်းပဲတမင်းစားခြင်းရဲ့အကြောင်းပဲမဟုတ်လားအဲ့ဒါလို့တမင်းစားခြင်းရဲ့အကြောင်းအဝူဝူရင်လည်းအဝူဝူရခြင်းရဲ့အကြောင်းအဲ့ဒါလို့ပဲအိမ်တို့ယာတို့သုံးဆောင်ရင်လည်းအိမ်တို့ယာတို့သုံးဆောင်ခြင်းရဲ့အကြောင်းအကြောင်းရှိတာကြီးတယ်ပဲအကြောင်းမရှိဘဲနဲ့အလုံးလုံးတာလို့ရှိဘူးအဲ့တော့အလုံးလုံးတာတိုင်းအလုံးလုံးတာတိုင်းဟာလူကလုံးတာဆိုလို့ရှိရင်အကြောင်းရှိတယ်အဲနွားတွေလုံးတာအကြောင်းရှိဘူးနွားတွေကတော့လူကနေပြီးတော့နွားတစ်ခုတည်းကိုထည့်ပြီးတကလားအဲတဘိုးချင်းနှစ်ချောင်းနဲ့ဘေးကိုထွက်မသွားနိုင်အောင်စိုက်ပြီးတော့အောက်ကနေပြီးတော့တဘိုးချင်းနှစ်ချောင်းနဲ့တခါလဲစိုက်ပြီးတော့လက်ဘေးမှာကျိုးချီပြီးတော့အဲဒီတဘိုးကိုယုံသွားဖို့ရန်ကလွဲလို့သူဘဲမှန်သွားလို့မရဘူးအဲ့လိုမျိုးလိုတဘိုးတဲ့ကိုအထက်ခံရပြီးထွက်သွားလို့မရအောင်ကိုတုံတော်ပြီးထဲတာလက်ဘင်းကိုတုံတော်ပြီးထဲတာဆိုတော့နောက်ကနေပြီးတော့တချောင်းနဲ့ရိုက်ပြီးမောင်းပြီလို့ဆိုရင်ဒီတော့ရှေ့ကိုသွားရတော့မှာပဲခေါ့လားသွားပြီလို့ဆိုတဲ့အခါကျတော့အလုပ်ဖြစ်အောင်တွေ့အဲ့ဒီသူ့ပခုံးမှာတင်ထားတဲ့တဘိုးကြီးနဲ့အဲကျုပ်တို့ထဲတို့ထွန်တို့ဆိုတဲ့ချိတ်ထားတာမှန်ပါ
ဲ့တော့အဲ့ထဲတို့ထုံတို့ဆိုတာမြေရီယာတွေကိုဖြွားပေးတာမျိုးပေါ့နော်အဲအဲ့ဒါကတော့မြေရီယာတွေဖြွားတာဒါနွားထုံနဲ့ဖြွားထားတာနွားထဲနဲ့ဖြွားထားတာတော့အမှန်ဟုတ်တယ်ဟုတ်ပြီမလို့လည်းပဲနွားသူလောက်တာမဟုတ်ဘူးသူလောက်တာမဟုတ်တဲ့အတွက်သူလောက်တာမဟုတ်တာဘာကြောင့်လဲလို့ဆိုသူ့အနေနဲ့အကြောင်းရှိရှိလောက်တာမဟုတ်ဘူးကြောင်တိလို့မဟုတ်ဘူးတိလို့မဟုတ်ဘူးသူများကနေပြီးတော့အတင်းချုပ်ပြီးတခါလာတဘိုးတဲ့ထည့်ပြီးခါလာနောက်ကနေဒုတင်ရိုက်မောင်းလုံလို့ဒူဒီထဲတွေဒီဒီထွန်နေနဲ့ဒီထဲတွေနဲ့ဒီလေတွေညက်တာပေါ့ဗျာတော့အဲဒါကြောင့်မို့လို့အဲ့လိုလှုပ်လှုပ်တာမျိုးဆိုရင်တော့လည်းပဲဒါလူလှုပ်တာမဟုတ်ဘူးလို့ပြောပြောကြပါလို့လူလှုပ်တယ်လို့ဆိုရင်တော့လူကမလှုပ်ခင်မှာဒါလှုပ်ရခြင်းအကြောင်းအတိတ်တစ်ခုဖြစ်တယ်အဲ့ဒီအတိတ်ကိုဖြစ်လိုက်မှမသိကြတာတော်တော်ဆိုးတယ်အဲ့တော့တတ်နိုင်သမျှအထိလူဟာလှုပ်လှုပ်တိုင်းလှုပ်တိုင်းအလုပ်လို့တာရဲ့အကြောင်းကိုအကြောင်းရှိနေတဲ့ဟာကိုသိအောင်လုပ်ပါလို့အကြောင်းကိုတော့ကိုလှုပ်တာမဟုတ်ဘူးအကြောင်းကိုတော့ကိုလှုပ်တာမဟုတ်ဘူးဆိုတာကိုလှုပ်တာဟုတ်တဲ့အကြောင်းလည်းရှိတယ်ကိုလှုပ်တာမဟုတ်တဲ့အကြောင်းလည်းရှိတယ်အဲ့ဒီအကြောင်းကကိုလှုပ်တာမဟုတ်တဲ့အကြောင်းလည်းဒါငါလှုပ်တာမဟုတ်ဘူးလို့သိဖို့ရတယ်အဲ့ဒီအကြောင်းကိုကိုယ်သိဖို့လိုတယ်အဲ့ဒီအကြောင်းကိုလုတ်ပြီးလို့ဆိုရင်တော့အလုတ်ခွင်ထဲကိုရောက်ပြီးလို့ဆိုရင်တော့ဒီလုတ်ခွင်ထဲဘာကြောင့်ရောက်ရတာလဲလို့ဆိုတာအကြောင်းရှိတယ်အဲ့ဒီအကြောင်းရှိတာကိုကျွတ်တို့မတိဘဲနဲ့လုတ်တဲ့အတွက်ဒီအလုတ်မှာမူးတယ်ဘယ်လိုပြောရမှာပေါ့နော်ဒီလုတ်မှာမူးတယ်ဒီလုတ်မှာမူးတယ်ဆိုဒီလုတ်မှာရစ်တယ်အဲဒါလိုပြောရင်လည်းကောင်းပါတယ်မူးရစ်တယ်ဆိုတဲ့ဟာလဲမူးကရစ်ဆိုတဲ့အနေနဲ့ထွက်တာဆိုရစ်တယ်လို့ဆိုတာဒီလုတ်မှာခြားခြားလဲတယ်ဒါလိုလည်းပြန်ပြောရမှာပေါ့ရစ်တယ်ဆိုတာခြားခြားလဲတာပဲမဟုတ်လားဒီလုတ်မှာခြားခြားလဲတော့ဒီလုတ်ပဲလုတ်ချင်တော့တယ်နောက်လုတ်တိတ်မလုတ်ချင်တော့ဘူးဒီလုတ်မှာခြားဒီလုတ်ပဲလုတ်ချင်တော့တယ်ဆိုတော့ဒီလုတ်ကိုသူစွဲနေလို့လည်းပြောရမှာပေါ့လားဟောစွဲလဲစွဲနေလို့အဲ့တော့ဒါဘာဖြစ်လို့စွဲတာလဲဘာဖြစ်လို့ရစ်တာလဲဘာဖြစ်လို့ဒီလုတ်ပဲလုတ်ချင်တာလဲဆိုရင်သူအเจ้าမသိဘူးအเจ้าမသိပဲလုတ်တာဖြစ်လို့တကယ်လို့များအဲ့ဒါလို့ဒီအလုတ်ကိုမမူးအောင်အတွက်ဆိုလို့ရှိရင်ကျွတ်တို့ဒီအလုတ်ကိုဘာကြောင့်လောက်ရတယ်လို့ဆိုရဟာကိုကျွတ်တို့သိအောင်လုပ်ပါသိအောင်လုပ်ရင်မရစ်ဘူးမဘူးအချာချာမလဲဘူးဒါပဲလုတ်ချင်တယ်ဆိုတာမဖြစ်ဘူးဟုတ်ဒါလုတ်တဲ့အတိုင်းထွားထီလုတ်ပါပေါ့လုတ်တဲ့နာပြီးသွားမလုတ်တော့ဘူးပေါ့ဟောဖြစ်ပါပေါ့ဗျာတော့အဲ့တော့သူလိုတာကတော့လုတ်စရာအကုန်လုံးမလို့အဲသူ့ဘာသူကုန်သွားဒီလုတ်ပြတ်သွားတာဘာဖြစ်လဲလို့ဆိုတာဖြစ်ပါပေါ့ဗျာတော့ဥပမာဆိုကြလို့အတော်ချိုးတို့ပွဲသားလုတ်နေတယ်တကယ်လို့များတော်လိုက်ကောင်းကြီးခေတာရောက်လို့ရှင်ကတော့ဒေါ်ချိုးတို့ပွဲသားတွေအကုန်သိဆိုပြီးလှုပ်လိုက်မှာနော်ဒေါ်ချိုးတို့လွမ်းနေမှာပွဲသားဖြစ်ကလေးပေါ့နော်အာငါတို့ပွဲသားလည်းလှုပ်ကလေးနဲ့လှုပ်ရတော့ဘလောက်ကောင်းနေပေါ့အခုတော့ဒါကြီးကိုသူကတင်လိုက်တာသူကကွာဘယ်လိုညာလို့လဲတကယ်တမ်းကတော့ကိုကရစ်မနေခဲ့ရင်အဲ့လိုမဖြစ်ဘူးပေါ့ဩဒါလှုပ်စရာရှိတော့လှုပ်ရမှာပေါ့လှုပ်စရာမရှိတော့သူတို့ကတင်လိုက်ပြီဆိုတော့လည်းမလှုပ်ခဲနေလိုက်ဘူးပေါ့နောက်တစ်ခုလှုပ်ဖို့ပဲပေါ့လို့ဒါဖြစ်ရမှာမဟုတ်လားဗျာကိုကလှုပ်တာရဲ့အကြောင်းတိတိလှုပ်တာမဟုတ်တော့ငိုကြရတာပေါ့ပွဲသားတွေငိုကြရတာပေါ့ကျွတ်တို့အဲ့ဒီတုံးပါပေါ့ဗျာခင်ဗျားတို့တော့ရှီအိုးပါမဟုတ်သေးဘူးအဲ့တော့64ခုလောက်ပေါ့နော်64ခု1962ခုနှစ်ဘာဒေါ်လိုက်ကောက်စီအာနာတိတ်နေ64ခုနှစ်ကျတော့အပြည်သူပိုင်းနေတိတ်နေအဲ့တော့မချို့လို့64ခုနှစ်ဝေးလာအာအဲ့ဒါဆိုတော့ခင်ဗျားတို့ဝေးသေးဘူးအဲ့တော့ခင်ဗျားတို့ပူရဘူးပေါ့နော်အဲ့အဲ့လိုတော့ပွဲသားတွေဆိုတကယ်ကိုသူတို့တွေတော့ဖြစ်အသေးတွေရောနှလုံးတွေရောကိုယောဂါတွေရကြပါပါသူတို့အဲ့လိုဖြစ်တဲ့အဆင့်အထိကိုဖြစ်ပါရလောက်တယ်ယောဂါလည်းပဲအကုန်လုံးဘယုဒုက္ခလုတ်ပြတာဗျာဥဒိဝေဆိုရလည်းပေါ့နော်အဲ့လိုလုတ်တော့ဒီထဲထဲမှာကိုယ်အိမ်ကိုပွဲုံလုတ်ထားလို့ရှိရင်ကိုယ်အိမ်ထဲကိုဖြစ်သားတယောက်ထားထားအောင်ပါဗျာကိုယ်အိမ်မှာလည်းတပီးတွေနဲ့သားတွေနဲ့ဆိုဟောအခက်ဗျာဟောအင်တော်ရရဲ့ရှိဝတာဝဲုံတွေကိုကျွတ်တို့ကျွတ်ရတော်တော်ကြီးရဲ့တကမပေါ့ကျွေးတော်တော်ကြီးကိုဆိုရနေပြီးတော့သူဒီပိတကဘောပဲသူကတော့ဟိုဒီကဘာနကရှိဒီကဘာနကအောင်လို့ဆိုပြီးတော့တလကို30ဝက်ဆက်ထောက်ပါတာပေါ့ဗျာ30ဆိုလို့နည်းနည်းလေးလို့စိတ်ထဲမှာထင်နေတော့အဲ့တော့30ကလည်းအခုစိန်တော့3000လောက်ဖြစ်မလားတော့အဲ3000လောက်ပြန်ဖြစ်မလားပေါ့နော်ဟော30ကို1000နဲ့မြောက်အောင်ပါပဲဗျာ30ကို1000နဲ့ကြောက်တယ်ဆိုတော့ဒီကြတာ30အဲနောက်ထပ်3ညာ3လုံးထည့်ရမှာပဲเนาะအဲနောက်ထပ်3ညာ3လုံးထည့်တယ်ဆိုရင်က4လုံး5လုံးအဲ3ညာ5လုံးပေါ့เนาะအဲအဲ့လောက်ဖြစ်သွားတယ်ဗျအဲ့တော့အဲ့ဒါကိုအဲ့ဒီတက္ကမအိမ်ကိုပို့ပေးတယ်ကျန်သွားတယ်အဲ့ဒီတက္ကမအိမ်ကိုကျွတ်တော့သွားယူရတယ်တော့ရတယ်ပေါ့เนาะအဲအဲကြောင့်လို့အဲ့ဒီတက္ကမတွေတည်တာပါသ
တို့မှာမွေးစားသမီးလေးတယောက်ရှိရင်တို့ရဲ့သားသမီးကမရှိတာဟုတ်ပြီးတော့မွေးစားသမီးလေးတယောက်ရှိရင်ဒီမွေးစားသမီးလေးကိုအဲ့ဒီခုနကအိမ်မှာစောင့်ရတယ်စေသားကနေပြီးတော့ယူတာဗျာထွက်ပြေးတာပါခုပြီးထွက်ပြေးသွားဘလောက်စိတ်ဆိုးလိုက်မလဲဗျာနော်ဟာချို့ပြောလဲဘလောက်စိတ်ဆိုးလိုက်မလဲပေါ့ဘလောက်စိတ်ဆိုးတယ်လဲဆိုတာသိအောင်နောက်ကျတော့ဘယ်လိုလုပ်တော့ဖြစ်တော့အဲ့ဒီတက္ကမတို့ကဘောတိုင်ထဲမှာကြောင်းတစ်ဆောင်ဆောက်ထားတယ်ရှိတယ်အဲ့ဒီကြောင်းတစ်ဆောင်မှာနေတဲ့ဘုန်းကြီးရဲ့เจ้าหน้าตี่ยวเลยสิไอ้เจ้าหน้าตี่ยวก็တော့ไอ้เจ้ากูมีปีหนีနေတာဖြစ်သွားပြီသူเจ้าหน้าก็บ่วยเปลี่ยนยะไปล่ะบาล่ะไม่ပြောတော့ပါဘူးဗျာบ่วยไม่ยะดีเลยเว้ยไอ้ลูกแตกตัวตัดตรงหลอกดีบาดิဖြစ်มาบ่ไอ้เจ้าหน้าเปลี่ยนขอไอ้ตะมี้โหมวยซาตะมี้โหเปลี่ยนตึ้งเปลี่ยนตึ้งပြီးတော့ไอ้เจ้าหน้าเนี่ยกูเบี้ยซาปิดไล่เลยဗျာတခါလဲไอ้ဒီလူကိုလှုပ်ပြစ်တယ်ဗောစိတ်ဆိုးกูနိုင်เนี่ยလှုပ်လို့ရတာကိုလှုပ်ပြစ်တာလို့သူလို့ဆိုလို့တာပါဆိုလို့တာကတော့အတော်ကြီးကိုစိတ်မချမ်းသာစရာဖြစ်အောင်လုပ်တယ်လို့သူတို့ဆိုလိုတာပါနော်အဲဆိုလိုတာကတော့ဖြင့်လုံးစရာကုံသွားရင်လုံးစရာကုံသွားတော့လေကုံသွားပေါ့လို့ဒီလိုမျိုးလေးဖြစ်ဖို့ကောင်းတာကိုမဖြစ်ဘူးလို့ဆိုတဲ့အကြောင်းပါဗျာနော်ပြောတာကျုပ်မစိုးရတဲ့ဘာတိုင်ကဆရာတော်ကြီးဖြစ်တယ်ဒီဦးကောတန်လာဆိုတဲ့တိုက်ဥဆရာတော်ကြီး ਨੇ စကိုင်းကိုငငယ်တော့သွားနေရအဲ့တော့ तू ကပါဠိတက္ကသိုလ်အများရဲ့ဥက္ကဋ္ဌဖြစ်တယ်ဥဒ္ဓါဖြစ်တော့စကံကဘုန်းကြီးတွေကတော့သူ့နဲ့စိတ်ပဲအတူတူတွေပေါ့အဲသူ့နဲ့အတူတူတွေဆိုတော့သူ့မေးကြတယ်ဆရာတော်အဲဆရာတော်တို့ရဲ့ကျောင်းသားတွေကမန္တလေးမှာဆန္ဒပြနေကြပြီအဲယုံကြီးမှာသွားဆန္ဒပြနေကြအဲ့တော့ဆရာတော်ဘယ်လိုလဲပေါ့အဲကလေးဒါကလေးဟိုသူတို့ကယူသားတယ်ဆိုရင်တော့ကလေးမရှိရင်ကလေးထိတ်တက်တာပေါ့တဲ့အဲဆရာတော်ကအဲ့လိုပဲပြန်ပြောတယ်ဗျာဆိုလိုတော့တက္ကသိုလ်ကျောင်းသားတွေကသူ့လက်အောက်မှာရှိနေတယ်သူထိန်းရတာသူဝင်လေးတာပေါ့အဲ့ဒါမရှိတော့ဆိုသူတက်တာတာပေါ့လို့ဟောအဲ့လိုမျိုးလို့ပြောတာဗျာဆိုလိုတာကတော့ဖြင့်သူလည်းမမူးလို့ပဲပြောတာလားမူးရင်းနဲ့ပဲပြောကောင်းအောင်ပြောတာလားတော့မပြောတတ်ဘူးပေါ့ဗျာဖြစ်ရမှာတော့အဲ့ဒီလိုဖြစ်ရမှာလို့ပြောကြလို့ကိုယ်လုံးတစ်ခုလုံးတယ်ဒီလုံးဟာလုံးလို့ရသေးတယ်ဆိုလုံးပါပေါ့လုံးလို့မဖြစ်တော့ဘူးဆိုရင်သူမှမဖြစ်တော့ဘူးသူမလုံးတော့ဘူးပေါ့လို့ဆိုသူ့နောက်ကိုစိတ်ကပါသွားမနေတော့ဘူးမူးမနေတော့ဘူးလို့တလို့ဆိုလိုတာပါဗျာเนาะအဲ့တော့အဲ့ဒီအလုတ်ကိုအစတုန်းကတည်းကတိတိထင်ထင်ကလေးနဲ့ဒါဘာကြောင့်လောက်တာဒါဘာကြောင့်လောက်တာလို့ဆိုတဲ့ဟာမျိုးဝန်ထမ်းနေတယ်လို့ဆိုတဲ့အသည့်မျိုးနဲ့ကိုယ်လုံနေတာဖြစ်ရပါလိမ့်မယ်ပေါ့ဝန်ထမ်းနေတယ်လို့ဆိုတဲ့တရားဘာလောကအတွက်အလုတ်လုတ်ပေးနေတယ်လို့ဆိုတဲ့အသည့်နဲ့လုံနေတာဆိုခဲ့ရင်เนาะဒီလုတ်ပြတ်သွားလဲဘာအရင်ကြည့်ဘူးပဲဒါသူ့ပြည့်ချိန်တိုင်ဘာလို့ပြတ်တာပေါ့လို့အကျုပ်တို့တွေတည်ကြမယ်ဆိုရင်လည်းဒါတည်ခြင်းတင်လို့တည်တာပဲတကယ်လို့မတည်အောင်ကုရင်တာရင်တော့ရပါဖြစ်မယ်လို့လည်းမကုနိုင်မတာနိုင်တော့ဘူးဆိုမရတော့ဘူးပေါ့ဒါဘာဖြစ်လဲကိုမမမကုနိုင်မတာနိုင်တော့ဘူးဆိုရင်တော့တည်ပေါ့လို့ဒီလိုပဲပြောရမှာပဲပေါ့နော်ဆူလိုရာတော့အဖြစ်ကတည်ပြီလို့ဆိုရင်ကိုယ့်စိတ်ကမတည်ဖြစ်နေလို့တော့ပြန်ပန်းမှာပေါ့အဖြစ်ကတည်တဲ့အတိုင်းကိုယ့်စိတ်ကလည်းပဲတည်လိုက်နိုင်ရမှာပေါ့အဲအဲ့လိုမျိုးပေါ့အဖြစ်အတိုင်းပဲလိုက်ပြီးတော့လုံနိုင်တယ်ဆိုတာအဲ့ဒီအလုတ်ရဲ့အကြောင်းကိုတိတိထင်ထင်နဲ့လုတ်ခဲ့လို့ရွတ်တူတာဒါဘဘူဘာနာလို့လိုက်လျောပြီးတော့တိပေးတာပေါ့နော်အဲနားလေပေးတယ်လို့ခေါ်တာပေါ့နော်လူတယောက်နဲ့တယောက်ဟာငါ့ကိုနားလေပေးပါကွာနဲ့ပြောကြတာတွေရှိတယ်တချို့ကလည်းပဲမင်းကငါနားလေပါတယ်ကွာပေါ့နားလေပါတယ်ကွာလို့ပြောလိုက်တာခွန်းလွတ်ပါတယ်ကွာလို့ပြောလိုက်တာပဲငါ့ကိုနားလေပေးပါနော်ငါဒီလိုလုတ်တာဟာဒါမလွဲတာလို့သာငါလုတ်လိုက်ရတာလို့ဆိုတာကိုမင်းနားလေပေးပါလို့ဆိုတာခွင့်လွှတ်ပေးပါလို့ပြောတာပဲမဟုတ်လားနားလည်ပေးပါလို့ဆိုတာခွင့်လွှတ်ပေးပါလို့ပြောတာပဲအဲ့လိုဆိုတော့နားလည်တယ်နားလည်တယ်ဆိုတာသူ့အကြောင်းချက်တွေကိုသူကနေတိတိထင်ထင်ကလေးနဲ့လှုပ်တဲ့လူမှနားလည်ပါပေါ့အဲ့လိုတိတိထင်ထင်ကလေးနဲ့လှုပ်နိုင်တဲ့သူကဒါအရိယလူပဲလို့ဒီလိုပဲပြောကြတယ်နော်အဲ့လိုမျိုးလို့အရိယလူဖြစ်အောင်အတွက်ကလည်းပဲဒီကံနေဝိဘက်တွေကိလေသာတွေကိုသူကနေပြီးတော့တကယ်ကို तू လှုပ်တာတစ်ခုတိုင်းတစ်ခုတိုင်းဟာသူ့အသည့်နဲ့မလှုပ်ဘဲနဲ့ตุอติမဟုတ်တဲ့ဟာကြီး ਨੇ ตุอติဆိုပြီးတော့ तू आ လှုပ်လိုက်တဲ့အခါကျတော့အဲ့ဒီအတိကို तू မဆင်ကျင်တော့ဘူးအဲ့မဆင်ကျင်တဲ့အခါကျတော့ကို့အတိလဲကို့လှုပ်တာလည်းမဟုတ်ပဲ ਨੇ ကို့လှုပ်တာလို့ဆိုတာဖြစ်တဲ့အခါကျတော့အဲ့ဒါတွေမှာခြားခြားလေရတာလေအဲ့လေတာကိုရုတ္တဗုဒ္ဓဘုရားကတော့ဒါတဏှာလေတာတဏှာဘယ်မှာလေတာဆိုလူထဲမှာလေနေလူထဲမှာကံနေလဲဖြစ်နေတယ်လူထဲမှာဝိဘက်တွေလဲဖြစ်နေတယ်ကံပြီးသွားဝိဘက်ပြောင်းသွားတာကိုကိုကပြောင်းပြီးချိန်ပြီးနေရတာမဟုတ်ဘူး तू ဘာသူကိုပဲအိုမရုဇဘာစီလေးဆက်လိုက်ရင်ဇဘာပြင်သူ့ဘာသူပေါက်လာလူကနေပြီးဇဘာစီကိုဇဘာပြင်ဇဘာပြင်ဖြစ်အောင်
ချိတ်မနေရဘူးခီယာတွေဘာတွေတွဲမနေရဘူးပေါ့နော်အဲသူကသူခီတဲ့သွားပင်ဖြစ်တယ်ဒီသွားပင်ကလည်းကြီးလာတယ်သူကသူသွားတီတီလာအဲအဲအဲ့လိုမျိုးလိုပဲဒီကံကလည်းကံဖြစ်ပြီးသွားပြီဆိုဝိဘက်ဖြစ်ပြောင်းသွားပြီဒီဝိဘက်ကလည်းပဲဝိဘက်ဖြစ်ပြီးသွားပြီဆိုလို့ရှိရင်ကိလေသာဖြစ်ကလည်းပြောင်းသွားပြီအဲဒီကိလေသာလည်းကိလေသာဖြစ်ပြီးသွားပြီဆိုရင်ကံဖြစ်ကိုပြန်ရောက်လာတယ်ဆိုတော့သူ့ဘာသာသူဒီထဲမှာလဲနေတာဒီထဲမှာလဲနေတာကိုကျွတ်တော့လည်းတစ်ဆက်ပါမသိကြဘူးလို့ဖြစ်တာပေါ့နော်တကယ်မှမတိကြတော့ကျွတ်တော့အကုန်ပိမ့်ပြီးတော့နေနေတာအကုန်လုံးဒီလောကလုံးပိမ့်ပြီးတော့နေနေရနေပြီးတော့ဒီအကွက်ကိုကျွတ်တော့ဗုဒ္ဓဘုရားမြင်လိုက်ပြီဒီလူထဲမှာလဲတဲ့တရားကွက်ကိုမြင်လိုက်တော့ဟိန္ဒူကိုအပြတ်တော်လာနေတာဖြစ်သွားပြီပေါ့ဟောဆိုဟိန္ဒူရဲ့တန်တရားကြီးဟာမောဃဟုတ်ကတန်တရားကြီးပဲဟိုဘက်ကလှုပ်ခဲလို့ဒီဘက်ဖြစ်တာလို့ဆိုတဲ့ကြောင့်ဘာတက်တည်ပြမလို့ဘာမှမပြနိုင်ဘူးမရေမရာပဲပြမှာပဲဥပမာလေးဥပမာပြောကြတယ်အလူတွေတောင်တစ်ယောက်တူလို့လာနေကျွတ်တို့ကတော့မေးမိနေကြတယ်မတူပါဘူးလို့ပြောလို့ရှိရင်မတူတာဘာကြောင့်လို့ပေါ့မတူတာသူတို့လောက်ကြတာကြည့်ရမတူလို့ပါတဲ့ကျွတ်တို့ကပြောလို့ရှိရင်ဟုတ်ဘူးကွာကန့်ကြောင့်ပဲတဲ့ဟောသူတို့ကပြောပြီပါဗျာဘာလို့ဆိုလှုပ်တဲ့အကွက်ကနည်းနည်းကလေးမတူတဲ့အကွက်ကအများကြီးလို့သူတို့စိတ်ထဲကထင်တာဟုတ်အောင်ကျွတ်တို့ကလည်းပြောရတယ်အဲ့လိုမလုပ်ပါနဲ့ပေါ့တကယ်တမ်းဆိုရင်ကတော့လို့တစ်ပင်နေလို့မျိုးစေ့ဒီတတိတလုံးနဲ့ထွက်လာတဲ့ဒီမျိုးစေ့ကိုပဲဒီနေရာမှာဒီမြေမှာဒီရေမှာစိုက်ပါလို့အရှိဗနာတပင်နောက်ဗနာတပင်တောင်ဗနာတပင်မြောက်ဗနာတပင်တထောင်လောက်အတွင်းထဲမှာအဲ့လိုစိုက်ပါလို့ဒီပင်လေးပင်ဟာတူပင်များထင်လားလို့ဒီအစီအရာနေပေါက်ကြရတာအတူတူဖြစ်ပေမဲ့ဒီပင်လေးပင်မတူပါဘူးလို့ဟာဘာဖြစ်လို့မတူတာလဲလို့ဆိုရင်မသိဘူးလို့ကိုပြောရမှလောက်ရှိပါတယ်လို့တကယ်မသိဘူးလို့ပြောရပြီပဲမဆင်ခြင်လို့ပါလို့ဆင်ခြင်အတန်ရန်သိမှာပါဒီမြေဟာမြောသာလဲတူမှာပဲအဲဒီမြေမှာရေတော့ရတာလဲဒီတထောင်လောက်အတွင်းနဲ့ဆိုတော့လေးပင်လောက်တူမှာပဲအဲအဲ့လိုမျိုးလို့တူပါရဲ့နဲ့ဘာဖြစ်လို့ဒီအပင်ဟာဒီလေးပင်ဟာမတူရတာလဲပေါ့ဒီလေးပင်မတူရတာလဲလို့ဆိုတော့အဲတစ်ပင်ဟာမြေစီဩဇာကိုစားတယ်ရေကိုတောက်တယ်ဒီလောက်ပဲကျွတ်တော့လဲပဲသတိထားမိကြတာတကယ်တည်းကတော့ဒီတစ်ပင်ဟာနေအောင်ချီလဲတူရလိုချင်တယ်အနေအောင်ချီလည်းပဲသူအတော့ချတယ်သူအစာချက်တယ်ဆိုနေအောင်ချီနဲ့ချက်တာပဲသူ့ရွက်တွေပေါ်မှာအောက်ကနေပြီးတော့တိရီတွေစုပ်လာနေအောင်ချီနဲ့ချက်ချက်ပြီးမှသူအမြစ်ကိုပြန်ပို့သူကအခေါက်နဲ့အသားကြားထဲမှာအစုံစားနေသူကလုံနေတာပဲဒါကိုလည်းကျွတ်တော့သိနိုင်တဲ့အနေထားမရှိတာဆိုတော့နေအောင်ချီအတော့ချတာမသိအဲဒီသစ်ပင်နေအောင်ချီအတော့ချတာမသိတော့ဒီသစ်ပင်ဟာအရှိဘက်နဲ့နောက်ဘက်ကြားတဲ့အပင်ဆိုလို့ရှိရင်အရှိဘက်ကအပင်ကပိုးဖြစ်ဘာဖြစ်လို့လဲဆိုနေအောင်ဘနခင်းနေအောင်ချီတူရတာဟုတ်အနောက်ဘက်ကအပင်ကအဖြစ်နဲမယ်ဘနခင်းနေအောင်ချီတူမရဘူးတခါနေဘနခင်းနေအောင်ချီတာမရတာညနေခင်းနေအောင်ချီကြ तू ကရပြန်တယ်ဆိုတော့တနေ့လုံးပူနေတဲ့ထဲကညနေခင်းနေအောင်ချီရတယ်လို့ तू နာတာပဲရှိမှာပေါ့တညာလုံးအေးနေတဲ့ထဲကနေပြီးတော့ဘနခင်းနေအောင်ချီရတယ်ဆိုတော့ तू ကတာပေါ့အဲ့တော့အရှိဘက်ကတာမယ်လို့သူတို့ပြောရမှာပေါ့အဲတောင်ဝဲမြောက်ဘက်ပင်ကရောအဲဘာဖြစ်လို့ကွာနေရတယ်လဲဘာဖြစ်လို့ကြီးတာကွာနေရတယ်ဖြစ်လေတိုက်တာလည်းပဲတောင်လေတိုက်လို့တိုက်မြောက်လေမြောက်လေတိုက်လို့တိုက်မြောက်လေဟာတကယ်တော့အေးလေတွေအချောက်လေတွေဆိုတော့ရွက်ချွေလေတွေပဲတောင်လေကတကယ်ကြတော့အဆူလေတွေပဲဒါလို့စေတောင်ဘက်ကအပင်ကပဲအဆူလေတွေကိုများများတောက်ရပြီးတော့မြောက်ဘက်ကအပင်ကသူ့အကျွမ်းကြံလောက်ပဲတောက်ရတာဖြစ်လာမှာပေါ့အစရှိတွင်မှာဒါကြို့လို့ဆင်းခြင်းဇရာလေးရဲ့လေကိုလည်းတစ်ပင်ဟာအသုံးချတယ်နေရောင်ချီကိုလည်းတစ်ပင်ဟာအသုံးချတယ်ရေကိုလည်းပဲတိပ္ပိဟာအသုံးချတယ်။မြေကြီးကိုလည်းတိပ္ပိဟာအသုံးချတယ်လို့တခြားတွေလည်းအသုံးချတာရှိမှာပါ။ကျုပ်တို့သိတာဆိုရင်ဒီအချက်ကလေး၄ချက်လောက်သိတာတော့ပါပဲ။ဒီပင်နေတပင်နဲ့တပင်ကွဲပြားခြင်းအကြောင်းဟာပေါ်လွင်တယ်လို့ဒီလိုပြောရမှာပေါ့နော်။အဲအဲ့ဒါကိုသူတို့ဘာမှမသိဘူး။ဒီပင်နေကွဲပြားတာကတော့သူ့ဘာသာသူပေါ့ချင်လို့သူကွဲပြားခြင်းလို့ကွဲပြားတာပေါ့။လူတွေကွဲပြားကြဒါကြတော့ဟိုမမွေးခင်ကကံပေါ်လို့ဆိုတဲ့ဟာမျိုးလို့ပြောတတ်ကြတယ်လို့ပြောကြတယ်။အဲ့တော့တို့တို့ဗျာတော့တိတိချာချာတိပြီလို့ဆိုတဲ့ခါကျတော့ तू อ่ะအစဆုံးတရားမှာလူလို့ तू อ่ะစဉ်းစားတော့ကျွတ်တို့လည်းတော့ကျွတ်တို့လည်းလူတွေပဲကျွတ်တို့လူလို့ပဲစဉ်းစားတာကျွတ်တို့လူလို့စဉ်းစားတဲ့အခါမှာခလေးတော့ကအမိုက်ကန်းတော့ကအလေးတွေနဲ့မစဉ်းစားနဲ့ခလေးတော့ကအမိုက်ကန်းတော့ကအလေးတွေကလည်းကျွတ်တို့ထဲမှာစွဲပြီးပါလာတာဆိုတဲ့ခါကျတော့ကျွတ်တို့စဉ်းစားတယ်အဲ့လိုမျိုးလို့အဲ့လိုစဉ်းစားတဲ့အခါမှာတော့ကျွတ်တို့လူပြီးပြီးသားသားနဲ့ तू အရှိတယ်မစဉ်းစားနိုင်ဘူးခုနအဲ့ဒါကိုပယ်ပြစ်ကလေးတော့အမိုက်ကန်းနေကိုကျွတ်တို့ထုတ်ပြစ်နောက်တစ်ခါ
เออเนเน่ลูจี้ဖြစ်တဲ့အခါမှားပြီးတကလားတရားတွေကိုလောက်ကြရတယ်လို့ဆိုရဲဆိုကြောဆို7နှစ်15နှစ်ရောက်လာပြီဆိုရင်ကိုကလူကြီးပေါ်တဲ့စီကိုเนเน่ဝင်လာပြီလို့ဆိုတဲ့ခါကျသူများပฏิเสธကိုပฏิเสธသူများဘုရားရှိခိုးကိုဘုရားရှိခိုးသူများဘုရားပန်းတင်ကိုဘုရားပန်းတင်နဲ့ပေါ့เนาะအစရှိတဲ့လူကြီးအလုတ်ထဲကတရားအလုတ်ကလေးတွေလည်းပဲပါလာပြီဆိုဒါတွေလည်းပဲကျုပ်တို့ကမူးတာပဲအဲ့ဒါလည်းကိုမတိဘဲနဲ့လောက်တာဖြစ်တဲ့အတွက်မူးတာပဲအဲ့လိုမျိုးလို့မူးတာမဖြစ်ရလေအောင်ကိုကအဲ့ဒီအလုတ်တွေကိုလည်းပဲတကယ်ကိုပြန်ပြီးဆင်ခြင်ပြရတယ်အဲ့ဒါကျုပ်အခုဒီဘဝကိုရောက်လာတယ်ခင်ဗျားတို့ရဲ့ဆရာဆိုပြီးတခါလာပြောနေလမ်းညွှန်ချက်တွေပေးတယ်ကျုပ်ဆိုရင်အကုန်လုံးလုပ်ခဲ့ရတယ်လို့ပြောရမလို့ရှိတယ်ဗျကျုပ်ပြီးပြီးသားသားတိတာပေါ့ဗျာတော့ပြီးပြီးသားသားတိတာမဟုတ်ဘူးဆိုရင်အော်ခင်ဗျားတို့ကတော့ပြောဘူးသလားမသိဘူးတချို့ကျိုးကြီးတွေမှာကျုပ်ပြောပါတယ်ကျုပ်ဆိုရင်ဘုရားရှိခိုးတာနဲ့ဆက်လင်းလို့ဩဃာသဘုရားရှိခိုးတာကိုတတို့တတို့နဲ့ဖြတ်ဖြတ်ပြစ်တယ်ဗျာဒါကြီးကဟုတ်သေးပါဘူးသူကတဖြတ်ဖြတ်လိုက်ဟိုကလည်းမဟုတ်သေးပါဘူးဆိုတခုပဲလိုက်တယ်ဩဃာသကြားတော့ဂုံသွားတယ်ဗျာဩဃာသကကိုရှိမခိုးတတ်တော့ဖြစ်သွားဒါဆိုရင်တော့ကျုပ်စစ်ဆေးနေဖို့ပြောတာနဲ့မတူဘူးလားမချုံတော့စစ်ဆေးနေဖို့ပြောတာနဲ့မတူဘူးလားဗျာနော်အဲ့လိုဆိုတော့ကျုပ်ဆိုရင်ဩဃာသတွေကိုဆိုကြပါဆိုနိဗ္ဗာန်မဲ့ဖို့ရပါလို့ဤဖြာဆိုဟာငါပြန်ဒီငါရဲ့အပြစ်ကလေးတောင်းမှန်တာနဲ့ငါရကျင်တာနိဗ္ဗာန်အထိဆိုတော့ရရနိုင်ပါဗလားသူ့အလေးကငါငါလုတာလေးကနည်းနည်းလေးငါရကျင်တာကြီးကတိတ်အာထမအကြီးဆုံးကြီးဒါကြီးကလို့မတော်ပါဘူးကဲဖြတ်ပလိုက်ပါဦးပဲဆိုအဲ့ဒါလည်းဖြတ်တယ်ဗျအပယ်လေးပါးကတ်သုံးပါးကလွတ်ရပါလိမ့်မယ်ဒီပဲလေးပါးတွေကလည်းဘယ်လိုလုပ်ပြီးလွတ်မှာတော့ငါလုပ်တာလေးကပါမလဲဟုတ်တာလည်းမဟုတ်ဤတို့ကတော့တော့ကောင်းမှုကြောင့်ဒီလိုပြောတာမဟုတ်လားဒီကတော့တဲ့ကောင်းမှုကအပယ်ကြမဲ့ဟာကိုတားပေးပါလို့ပြောတာနော်ကတ်တိုက်မဲ့ဟာကိုလည်းတားပေးပါလို့ပြောတာနော်ပဲလေးပါးကတ်သုံးပါးရက်ပြစ်တွေကိုလည်းပဲဖယ်ရှားပေးပါနဲ့ပြောတာမဟုတ်လားဒီဒီလိုလေးလုပ်တာနဲ့ဖယ်ရှားပါမလားဗျာနော်အဲ့လိုရန်သူမျိုးငါးပါးလည်းပဲရှောက်ရှားနေအောင်လုပ်ပေးပါလို့ပြောတာဆိုတော့အေးငါလူကျင်တာကြီးတွေကအရဗာကြီးတွေဖြစ်နေတယ်တော့ငါလူတာနေမတမ်းပါဘူးဆိုပြီးတော့ကဲဒါလေးလည်းပဲတောင်းတော့ပါဘူးဆိုဖြုတ်ပြီဗျာဖြုတ်ပြီတော့ဘာလို့ဆိုတော့ကတော့ဝါကြီးအရှင်ဖျားဆိုတဲ့ဟာတွေရက်လိုက်တာပေါ့ဗျာအဲဖျားတရားတန်ခါရတာသုံးပါးကိုအဲရူသေးညွတ်ကျိုးလက်စုံမိုးပြီးရှစ်ခိုးကတော့ဝါကြီးအရှင်ဖျားဆိုတာတဖျားကတော့ဒါပဲနောက်တော့ဖျားလည်းငါပြမတာမရှိပါဘူးပြမပြပါပဲနဲ့ပြပမိခဲ့သည်ရှိတော်ပြောက်ပါစီခြင်းအကျိုးငါဆိုဟာဒီပုဝကလာကရိယာဖြစ်တယ်ပြပမိခဲ့သည်ရှိတော်ဆိုရပြပတာမပြပတာငါပြပတာပဲငါပြပငါတိမှာပေါ့ငါကမပြပဘူးဆိုရင်မပြပတာလည်းငါတိတာပေါ့ကိုကိုကမပြပမှန်းသိနေခဲ့ရဲ့ဒါနဲ့အဲဘုရားတရားတန်ခါရဲ့နာတော်ကပြပမိခဲ့သည်ရှိတော်လို့ဆိုတော့ပြပမှာမပြပပဲတော်ပါပြီမကြောတော့ပါဘူးဟုတ်တယ်ဟုတ်ဒီကတော့အရင်လည်းဖြုတ်လိုက်ပြန်ပါဆိုလိုတာကတော့တခုတခုရှောက်ဖြုတ်ပြနေတာအကြောင်းပြောပါရနော်ကြာတော့ဘယ်လိုပြောလို့ဆိုဖះရှိခိုးဆရာကိုမရှိတော့ဘူးပြတာအဲ့လိုနဲ့ဖះရှိခိုးဆရာမရှိတော့ဖះလည်းရှိမခိုးရှိမခိုးပဲနဲ့လည်းကိုယ်စီမှာတကွာရှိခဲ့ဘူးလားဆိုတော့စိတ်ကူးကတော့ဝင်တာပေါ့စိတ်ကူးဝင်တာဘယ်လိုဝင်လို့ဆိုတော့ကာယကံဝစီကံမနောကံတပ်ပဒေါသခတ်သိမ်းသောအဖြစ်တို့ဆိုတာဟိုငါဖះကိုပြပါတာလို့ငါတိနေတာပေါ့ဒါလည်းအရှင်သရကဘိဟောတာတို့လို့ဒီယတနာဂုံကြီးတို့ဘာလို့ဆိုရစာကိုရေးတဲ့ပုဂ္ဂိုလ်ကရေးထားကြတာဗျဖះပြပါရင်မင်းတို့တိတ်အပြစ်ကြီးမယ်တဲ့တရားပြပါရင်လည်းတိတ်အပြစ်ကြီးပါအတန်ကပြပါလည်းတိတ်အပြစ်ကြီးမှာဖြစ်တဲ့အတွက်ဒါကတော့ရတာလို့သူဒီလိုပြောတာသူလိုပြောတော့ကျွတ်တို့လည်းပဲဖះတရားတန်ခါကိုမပြမမိအောင်ပြမမိခဲ့ရင်ကျွတ်တို့ကတော့ပျောက်ဖို့ရအတွက်ကတော့လာအဲ့လိုကတော့တဲ့ကောင်းမှုကြောင့်ဘယ်လေးပါးကတုံးဟာတွေလူဖို့ရဆူတောင်းတာပေါ့ဗျာကိုကငါးပါးဖះလည်းမပြပါတာပြပါငါးပြပါငါတိတာပေါ့အဲ့တော့ငါးပါးပြပါတာဆိုတော့ငါမကတော့ဘူးလို့ဖြစ်သွားနောက်ကြတော့ဟာဖះပြပါတာကတော့ခိုင်းတာမဟုတ်ဘူးဟာလို့ဒီတရားဘက်ကလေးရောက်လာတဲ့ခါကျတိလာဗျာဒီတရားဘက်ကလေးရောက်လာတဲ့ခါကျတော့ဟိုကာယကံဝစီကံမနောကံဆိုတာဒီကံနေကိုပြတ်တာကိုပြပါတယ်ပြောတာကိုလို့ဥမာတို့ကံပြတ်တယ်ဆိုတာလူကောင်းတယောက်ကနေပြီးတော့လိန်လိုက်မယ်ဆိုရင်လူလိန်ဖြစ်သွားပြီဆိုရင်မုဒဝါဒကံကိုပြစ်မှားတာပေါ့မုဒဝါဒကံကလုံးလို့ရှိရင်အပြစ်ရှိတာဖြစ်တဲ့အတွက်ပြစ်အ
ari apie shi de ha ji ko lou lo shi pa da phit de twe ma a bu da wa la lein de so de kan lou da ha apie be a ma be apie a ma be po ai lo o pye ma de pye ma de so da bu da wa la kan lou da ha pye ma a de lo so ye ha kan pye ma de kan thong ma ne pye ma de lo so da da ngu do wa ngu do ye lu tu a chin chin ni po ma ko ye lo wa do da le ya le pyo da le pyo lai me เออไอ้หลูမျိုးหลูเลิกไปสวยแล้วโคอยู่เฉยแล้วโคอยู่ไล่มั้ยอ๋อถ้าเนี่ยปิมาดิเว้ยเอ้ยတော့พญาไม่ปิมาไปมั้ยโกลูลูชิงๆก็တော့ရှိတာပေါ့เลี้ยงๆแล้วเลี้ยงไล่มาပဲแท้ๆแล้วแท้ไล่มาပဲสัตว์ရှိတယ်โกนี่เนี่ยเลิกมาပေါ့เอ้ยหลูเลิกตาเนี่ยปิมาดาดิเว้ยเลยสรุปตีไปซะล่ะอ๋อดิรู้สวยงาดิปิมาดาดิโกดิได้เนี่ยแผ่ไปตึ้งทาลูกสิเอ้ยตัวอ่ะปิมาปิมาดิยัดนี่มามะอู ပြမပြီးသွားရင်ပြမချိုးလာပြမချိုးပြီးသွားရင်ပြမကြောင်းဖြစ်တယ်တခါကိလေသာလာပါပြမကြောင်းဖြစ်ပြီးသွားရင်ပြမတယ်ဆိုတဲ့အကံကလည်းလာပါတော့ဟိုဒီဟာကယက်နေတာမဟုတ်ဘူးလဲနေမှာတန်တရားလဲနေမှာဆိုတော့ဒါကိုမြန်မြန်ဖြောက်ပြမကြိုက်ပါမြန်မြန်ဖြောက်ပြမကြိုက်ပါဆိုတော့ပျောက်အောင်တက်စီဖြစ်ကွာဒါကြီးကိုနောက်မလုံးတော့ပါဘူးလို့ဆိုတဲ့အကြောင်းကိုကတော့ပါဤရှင်ဖျားဆိုတော့ ดาวกุบะดากูกระโดดดาซวยอลีเนี่ยเน้มาซุยเนี่ยด้วยพญามากระโดดบายอีศีพญาเตย่ามากระโดดบายอีศีพญาตังกามากระโดดบายอีศีพญาด้วยพญาเตย่าตังกาก็ตรุปิมาหลุกระโดดดาหมอเว้ยเนี่ยปิมาดากูดูจี้หลุกาวเตย่าอเนเนี่ยกระโดดกันเนี่ยมาท้าพี่จุตัวกระโดดจ๋าล่ะเว้ยหลุพญากระโดดดาหมอคูตะเกยได้ก็รอพญากูกระโดดกันเนี่ยมาท้าเลยดากระโดดดาก็จุตัวปิมาได้กันกูกระโดดดา แกไอ้หลูမျိုးหลูจุ๊ดสุรุษิเยวีผันแกอ่ะเดสิ้นซาแกอ่ะเดဖြတ်တောက်แกอ่ะเดဒါပါဘာလဲလို့မေးရင်ငငယ်တော့อ่ะအလေးကျင့်နေပေါ့ဗျာတင်ပါဗျာဒါအမေတို့ဖေတို့อ่ะလည်းပဲသူတို့ဘုရားရှိခိုးတယ်ဆိုရင်ညို့တို့လည်းရှိခိုးနိုင်လောက်တဲ့အနေထားလောက်ရှိတဲ့အခါသူတို့လည်းညို့တို့ကိုတင်တော့တာပေါ့เนาะတင်တော့လည်းညို့တို့လည်းဘုရားရှိခိုးကလည်းတတ်တော့တာပေါ့တတ်တော့လည်းညို့တို့ကလည်းဘုရားရှိခိုးတာပေါ
အတိနဲ့လောက်ရမှာမဟုတ်လားအတိနဲ့လောက်တာမဟုတ်ပဲနဲ့ဟိုရဲနဲ့လောက်တာပေါ့ဗျာဟို copy လောက်တာလို့ဒီလိုမျိုးလို့ပြောရမှာပေါ့နော်သူများကိုထဲအဲ့ဒါလောက်လို့ဆိုပြီးတော့မိတ်တူတစ်ခုကူးပေးလိုက်တော့ကျွတ်တော့လေအဲ့ဒီမိတ်တူအတိုင်းပဲလောက်နေပြီလို့ဆိုတော့ဒါ copy လောက်လို့ဒီလိုပြောရမှာပေါ့နော်အဲအဲ့ copy လောက်ကကို့အလုပ်လည်းမဟုတ်ဘူးကိုတော့လောက်နေတယ်ဟိုခုနနွားတွေဒီလက်ထွန်းနေတာလို့ပေါ့သူတို့ထွန်းတော့နေရတယ်ဒါပေမဲ့သူတို့ထွန်းတာလည်းမဟုတ်ဘူးအဲအဲ့ဒီလိုမျိုးပေါ့ဗျာဟိုဘုရားရှစ်ခိုးတော့နေရတယ်ကိုရှစ်ခိုးတာလည်းမဟုတ်ဘူးဒီ copy ကြီးရွတ်တာပဲကျွတ်တော့အဲ့လိုဆိုတော့ဒါအဲ့ဒါကြီးရနေပြီးတော့တဖြည်းဖြည်းတဖြည်းဖြည်းပြန်ပြီးတော့ဒီရမှုမှုကိုအတိပြန်ထည့်တဲ့အခါကျတော့ဟောပြန်ပြီးတော့တစ်စစ်စီတစ်စစ်စီနဲ့ဖြုတ်ပြီးတော့ကျုပ်ဆိုရင်ဒါဟိုလအထိလဲကြာချင်းကြပါပါပဲတစ်စစ်စီတစ်စစ်စီဖြုတ်တာပေါ့နော်နောက်တစ်ချိန်တလကြမှာဟိုတစ်ဖြစ်ဟိုတစ်စစ်ကိုဖြုတ်ပလိုက်နောက်တစ်ခါကျတော့ဒီတစ်စစ်ကိုပြန်တက်လိုက်အဲနောက်တစ်စစ်ကိုလည်းပြန်တက်လိုက်နေပေါ့ဗျာအဲနောက်တော့တစ်ခါလဲရှ िख ိုးရမှာဟာဆိုရှ िख ိုးပြီရှ िख ိုးပြီးတော့ဒီရှ िख ိုးတာဟာဒါကံနေကိုတတ်တာပဲပေါ့ကံနေကိုတတ်တာဆိုလို့ချင်းကတော့ကံတတ်တာမဲ့ပဲဒီလိုဆိုရင်ကံတတ်တာမဲ့ပဲလို့ဆိုတော့ဒီတတ်ရခြင်းအကျိုးအားကြောင့်မဲ့တည်ရပါလို့ဖြူမဲ့ရရဖြူကလည်းရပါဖြူတွေရပါလို့နိဗ္ဗာန်ရပါလို့ဒါတောင်းတိုက်တယ်ဘာလို့လို့ဆိုရင်တော့ကံသေးရင်ဒီကံရဲ့ငြိမ်းရာဟာဒါနိဗ္ဗာန်ပဲနိဗ္ဗာန်ပဲလို့ဆိုတော့နိဗ္ဗာန်ရပါလို့ဆိုတာဩဒါတဒါဒီကံနေတတ်ရင်နိဗ္ဗာန်ရောက်တယ်လို့ဒါညွှန်းခဲ့ချက်ပဲပေါ့အဲ့လိုဆိုဒီနိဗ္ဗာန်ရောက်တယ်ဆိုဒီမက်တဲ့ဒီဖြူနဲ့မှရောက်အောင်ဆိုတော့ဒီကံနေတတ်တာကိုယ်တိုင်းကိုယ်ကဒီမက်တွေဒီဖြူတွေပဲပေါ့ဒါလို့ဆိုမက်ဖြူရပါလို့ဤအပြန်ထည့်ပြန်ပြီခုနကဘုရားရှိခိုးတဲ့ဟိုနိဗ္ဗာန်နေမက်ဖြူတွေပြန်တက်ပြန်ပြီပြန်ပြီးတော့တက်ပေးထားလိုက်တာတွေမကတော့ဘဲနဲ့အပယ်လေးပါးကတ်သုံးပါးတွေလည်းပဲဩမက်ဖြူရနေပါတော့အပယ်လေးပါးလည်းဘယ်လိုလုပ်ဖြစ်ပါတော့ကတ်သုံးပါးကလည်းဘယ်လိုလုပ်တိုက်ပြန်တိုက်တော့ပါတော့ဝိပဿနာတရားတွေလို့ဗျာဒနာတရားတွေလို့ဒီရပ်ပြစ်ရှိပါတွေလို့ဆိုတာလဲဘယ်လိုလုပ်ရောက်တော့ပါလဲပေါ့။ဩဒါဆိုရင်တော့ဒီမဲ့ဖို့နိဗ္ဗာန်ကိုရရင်
ကျော်တဲ့အရာတွေကအပေတွေကတ်တွေအဲခုနဝိပတ္တိတွေခုနတော့ဗျာဒနာတွေဒါတွေဆိုတော့ဩဒါတွေကလွတ်ရပါလူဤလို့ဆိုတာကတကယ်တော့လွတ်ရပါလူဤလို့ကတောင်းတာပဲဖြစ်ရဘူးတကယ်ကိုလွတ်နေတာကံနေတာတတ်ပြီဆိုရင်ကံမရှိတော့ဘူးဆိုရင်လွတ်နေတာပေါ့အဲကျုပ်ဆိုရင်အဲ့ဒီလိုပြန်ပြီးတော့ကိုယ်ငယ်ဘဝကဖြစ်ရတဲ့ကိုတတ်ဖြတ်ခဲ့ရတယ်လို့ဘယ်လိုဆိုလိုတာပေါ့နော်အဲအဲ့လိုမျိုးလို့တတ်ဖြတ်တော့ငယ်တော့ကလုတ်ခဲ့တာတွေကမတိပဲနဲ့လုတ်တာမဟုတ်လားကော်ပီတွေလုတ်တာဟုတ်ဘူးနော်အဲ့လိုမတိပဲနဲ့လုတ်တယ်ဆိုရင်မူးရမယ်မကောင်းတာလုတ်မှမူးတာမဟုတ်ဘူးနော်ကောင်းတာလုတ်လဲမူးတာပဲကျိုးရဲ့ဒီဟိုတည်းနဲ့မှာရှိတယ်ဗျာအဖျားရဲ့ဟောကြားချက်ဒီနိကေ9ရက်ထဲမှာမိဇိမနိကေဆိုတဲ့ဟာရဲ့မိဇိမနိကေ3ချမ်းရှိတာတည်းဟာပထမဆုံး1ချမ်းကမူလပါဏာတာအဲ့ဒီမူလပါဏာတာဆိုတဲ့ထဲမှာတုတ်တန်50ပါတယ်ဟိုချမ်းတဲ့ပါဏာတာ3ချမ်း2ချမ်းထဲမှာလည်း50 50စီပါပါတယ်အဲ့ဒီ50ပါတဲ့မူလပါဏာတာပထမဆုံးတုတ်တုတ်ဟိုထူးထူးဆန်းဆန်းကလေးဖြစ်လို့ခင်ဗျားတို့လည်းကြားဝန်းတော့ရှောင်ပြောတာပါအဲ့ပထမဆုံးတုတ်တဲ့တုတ်ကဘာပြောလဲဆိုရင်တော့လူဟာပထဝီကိုရှုတယ်ပထဝီကိုရှုတော့ပထဝီရဲ့အတွင်းနဲ့လည်းရှုတယ်ပထဝီရဲ့အပြင်ဘက်လည်းရှုတယ်တော့ပထဝီကိုငါဟာလို့လည်းရှုတယ်ပထဝီဟာငါလို့လည်းရှိတယ်ရှုတယ်အဲအဲ့ဒီပုဂ္ဂိုလ်ဟာဘယ်လိုမှအရိယာတရားနဲ့မနှိစပ်ဘူးလို့ဆိုတဲ့အကြောင်းဖျားပြောသွားလိုက်တာပေါ့ဗျာတော့အာဘောလည်းဒီတိုင်းဒေသောတွေဝါရောတွေလည်းဒီတိုင်းတော့ဝေဒနာတွေကိုလည်းဒီတိုင်းစိတ်တွေကိုလည်းဒီတိုင်းစိတ်တွေရှုတာဆိုလို့ရှိရင်အာဂတနိစာယနာအဲဈာန်ကိုရှုတယ်ဝိညာဉ်နိစာယနာဈာန်ကိုရှုတယ်အာဂိညဉာယနာဈာန်ကိုရှုတယ်နေဝဉဉာနာဉဉာယနာဈာန်ကိုရှုတယ်နဲ့အကုန်ကို၆ပြောတာအဲ့ဒီတုတ်တာနေပါအဲနောက်တစ်ခါဘယ်နိဗ္ဗာန်လဲရှုတယ်ဗျာနိဗ္ဗာန်ကိုငါဟာလို့ဆိုတာစီအထီသူရအောင်ရှုတယ်ငါနိဗ္ဗာန်ရနိုင်ပြီလို့ဆိုတာစီရအောင်ရှုတယ်ဗျာအဲ့ဒီတရားတွေဟောပြီးတဲ့ခါကျတော့ဖျားတရားဟောပြီးတိုင်းပြီးတိုင်းတရားနာကြရတဲ့လူဖြစ်ဖြစ်ဒါဒိဋ္ဌိဖြစ်ဖြစ်ယဟန်ဖြစ်ဖြစ်သူတို့ကနေပြီးတော့အဘိနန္ဒုံဆိုပြီးတော့ဘောမြောက်ကြပါကိုဤဖျားလို့ဓာတုခေါ်တာပေါ့ဗျာအခုခေတ်တရားဟောပြီးလို့ရှိရင်ဓာတုခေါ်တယ်လို့တချို့ဓာတုခေါ်တာဆိုဝေးစားစားခေါ်တယ်အာရှင်ဖျားဟောလိုက်တာဒီပြီးတော့လင်းသွားပြီဖျားဒါအခန်းထဲမှာမှောင်းနေတဲ့အခန်းထဲမှာမိထွန်းလိုက်တယ်လို့ကိုဒီလိုဖြစ်သွားပြီတချို့ကလည်းမှောက်ထားတဲ့အိုးကိုလမ်းပြလိုက်တယ်လို့ကိုဖြစ်သွားပြီတချို့ကပြောတယ်တချို့ကလည်းမျက်စိလေလမ်းမှနေတဲ့သူတယောက်ကိုလမ်းညွန်ပြလိုက်တာကိုရတယ်လို့ကိုတူပြီးလင်းသွားပြီဖះနဲ့ဒါတွေအကုန်လုံးဓာတုခေါ်တဲ့ဇာတ်ရည်ကြီးတဲ့ပဲเนาะဖះဟောပြီးလို့ရှိရင်ဖះဟောပြီးတရားဆုံးဆိုလို့ရှိရင်အဲ့လိုဓာတုခေါ်ကြတာကြီးတဲ့ပဲဓာတုမခေါ်တဲ့ဖះဟောတရားကွက်လို့ရှိဘူးအခုအထိတည်းဖះဟောထားတဲ့တရားကွက်ရုပ်တို့ဒီတုတ်တန်နေမှာကျန်တာဆိုရင်အကွက် 9,000 လောက်ကျန်တယ်အကုန်လုံးအဲ့လိုကြီးတဲ့ပဲအဲ့ဒီတုတ်တံလေးတစ်ခုကတော့ဘာပြောရတယ်ကြနာဘိနန္ဒုံတီလို့သူပြောတယ်ဗျာဘာမမြောက်ကြပါကုန်ဖျားလို့ပြန်လျှောက်တယ်ဗျာဒါအဲ့ဒီတုတ်တံတစ်ခုတည်းရှိတယ်ဖျားတရားဟောပြီးနောက်သူဟောတဲ့တရားကိုဘာမမြောက်နိုင်ကြပါဘူးတဲ့လို့ဆိုတာပြောတာဆိုရင်အဲ့ဒီတုတ်တည်းရှိတယ်ဗျာဆိုလိုတာကတော့ဖြင့်ဒါကိုဖျားလက်ထက်ကဟောတော့ကတော့ဘာမြောက်ကြမှာပါယန်းနေဒါမလို့နောက်ဆောင်းလာကြအရှင်းအရှင်းပေါ့ဖះမိလိုက်တဲ့ပုဂ္ဂိုလ်ကဆောင်းအဲ့ဒီဖះမရှိတဲ့နောက်ကြတော့အဲသူတပည့်ကိုတခါသူကတင် जा ပေးသူတပည့်ကဆောင်းတခါသူတပည့်ကလည်းသူသေးကနေမသေးခင်အတွင်းထဲမှာသူတပည့်ကိုတင် जा သူတပည့်ကဆောင်းအဲ့လိုပါဇက်အဆင့်ဆင့်ကျုပ်တို့ရှေးခါပုံပြင်နေဆောင်းတယ်လို့ပေါ့ဗျာအဲကျုပ်တို့အမေကိုသူ့အမေကနေပုံပြောအဲကျုပ်တို့အမေကလည်းကျုပ်တို့ကိုပုံပြောကျုပ်တို့ကလည်းကျုပ်တို့အောက်ကလူတွေကိုပုံပြောအဲစကားကတော့တမျိုးတည်းမဟုတ်ဘူးအเจ้าရလေးတမျိုးတည်းပဲဖြစ်တယ်ပေါ့နော်အဲ့လိုမျိုးလိုပဲအခုဖျားရဲ့တရားတွေကလည်းအဲ့လိုမျိုးလိုဆောင်းလာကြတာဆိုတော့ဘုန်းကြီးတစ်ပါးပါလက်ထက်ရောက်တဲ့အခါကျအရိယတရားမသိတော့ဘူးဆိုရင်တော့ဒါဘယ်လိုမှနားလည်လို့မရတဲ့ဟာကြီးဖြစ်သွားပြီမို့လားဘောလို့ဆိုတော့အရိယတရားမသိတော့တဲ့အခါကျတော့အခုခေတ်လိုပဲခုနကရှုွက်တရားတွေကိုရှုကြတာဖြစ်တော့နားမှလဲစရာမှမဟုတ်တော့ဘူးလို့ဆိုတော့နာဘိနန္ဒုံဟောဘာမှမရောက်ကြပါဘူးတဲ့ဖျားလို့ဆိုတာမျိုးကိုပြန်လျှောက်တယ်လို့သိရတယ်ဗျာအဲ့လိုပဲပေါ့ဗျာကျုပ်တို့တွေမှာတကယ်လို့များကျုပ်တို့ကဘလောက်ကောင်းတဲ့ဟာပဲဖြစ်ဖြစ်ကောင်းတဲ့လုပ်ငန်းပဲဖြစ်နေနေဥပမာဘုရားကြီးကိုတခါတည်း
ဟိုကောင်းမှုတော့ဖျားကြီးလောက်မကတဲ့ဖျားဆူကြီးကိုတဲပြီးတော့ကျွတ်တော့ကောင်းမှုလုပ်ပါအဲ့ကောင်းမှုလုပ်တာဒါငါဖျားပါလို့ဆိုတာမျိုးလို့ဖြစ်နေကြတော့လည်းပဲအဲဒါတော့ပြဘလို့မကိုဒါအရိယာအဖြစ်ကိုမရောက်နိုင်ဘူးပေါ့ဗျာတော့ငါဖျားလို့ဆိုလို့ရှိရင်ဘုရားဖျားတဲထားတာဟာသူ့ဖျားလို့နာမည်ရအောင်တဲထားတာမှာမဟုတ်ပဲတကယ်ဖျားဟာဖူးကျင်တယ်အဖူးခံကျင်အဖူးဒီဖျားကိုဖူးကျင်တယ်ဆိုလို့ရှိရင်ဖူးနိုင်ဖို့ရံအတွက်လူတွေအောင်းမိတ်နိုင်ဖို့ရံအတွက်တဲတာလေအကြောင်းကဒီအကြောင်းမပါပဲနဲ့သူများတဲလို့သူတဲတယ်ဆိုသူကလည်းပဲကော်ပီလုပ်တာပဲမဟုတ်လားအဲ့လိုလုပ်တာဆိုတော့မူးတာပေါ့သူလေအဲ့လိုမူးရင်တော့ဘာမှမဖြစ်ဘူးလို့ဆိုတဲ့ဟာမျိုးဖျားပြောသွားတဲ့သုတ်တံပဲဗျအဲ့ဒီသုတ်တံမူးပြီးလုပ်တာဆိုရင်ဘာမှမဖြစ်ဘူးလို့ဆိုတော့ဘလောက်ကောင်းတာကြီးလုပ်လို့ဘာမှမဖြစ်ဘူးလို့ပြောတာဗျဒါကြောင့်မလို့ဘလောက်ကောင်းတာလုပ်လို့မကောင်းတာလုပ်လို့တကယ့်အသိနဲ့လုပ်ကြပါလုပ်ရခြင်းရဲ့အကြောင်းရှိရှိနဲ့လုပ်ကြပါလုပ်ရခြင်းရဲ့အကြောင်းရှိုံလေးနဲ့တောင်မပြီးပါနဲ့အဲ့ဒီလုပ်ရခြင်းရဲ့အကြောင်းရှိတာကိုလုပ်တော့မယ်ဆိုရင်သိပြီးလုပ်ပါဒီအကြောင်းကြောင့်ငါဒါလုပ်တယ်လို့ဆိုတာကိုသိပြီးလုပ်ပါဥပမာသမင်းစားတဲ့လူတိုင်းကိုကျုပ်ကပြောတယ်သမင်းစားတဲ့လူတိုင်းဟာအကြောင်းရှိပါတယ်လို့အိုးတဲ့လူတိုင်းလည်းပဲအကြောင်းရှိပါတယ်လို့ဟုတ်တယ်လားနော်အိုးဘိုးကြတာဟာသူ့အကြောင်းနဲ့သူဝတ်တာပေါ့ဒါမျိုးလို့အဲ့ဒီအကြောင်းမစင်ခြင်းပါဘူးအဲ့ဒီအကြောင်းကိုကျွတ်တို့မသိပါဘူးဟိုတဲ့အခါကျတော့နော်မသိတော့အဲ့ဒီဝတ်မူးတာပေါ့နော်ဝတ်မူးတော့ဘာဖြစ်တော့ဆိုရင်တော့ခုခေတ်မှာဆိုရင်အဝတ်တွေလည်းပုံစံကြည့်လိုက်ကြပါဆမ်းပါအောင်နော်ခုခေတ်မှာမော်ဒယ်တွေဆိုတဲ့သူတွေပြန်ဆိုဟိုနားကဖြဲထားဒီနားကဆုပ်ထားဟိုနားကရှည်ထားဒီနားကတိုးထားဘာလို့လဲမသိဘူးအာသူတို့ဟာအဝတ်ရဲ့လက္ခဏာမပေါ်တော့ပါဘူးဟာလို့ကျုပ်အဲ့လိုပဲသိမိတယ်ဗျာအဝိလက္ခဏာလည်းကိုပဲတည်တယ်လို့လို့တော့ဖြစ်တာပေါ့နော်ကိုပဲတည်တယ်လို့လို့ဆိုတာအဝိဝတ်တယ်ဆိုတာဟာအချမ်းလုံဖို့အပူလုံဖို့မှတ်တယ်ဟုလုံဖို့ချင်းနေလုံဖို့ရင်းနေလုံဖို့ဟုတ်တယ်မလားဗျာအစစတွေဒါနောက်ဆုံးပြည့်ချက်ချောက်ကြီးငယ်လုံဖို့ဟောအဲ့လိုပြောတယ်အခုကမဟုတ်တော့ဘူးအဲ့ဒီလက္ခဏာသူတို့ဆိုဘာမှမရှိတော့ဘူးအဲ့ဘာမှမရှိတော့ဘူးဆိုတော့ဩဒါသူတို့မစင်ခြင်းမဲ့နဲ့ဒီဝတ်တွေကိုဝတ်နေကြတဲ့ခါကျဒီဝတ်နဲ့ဆက်လင်းပြီးတော့လော်လီးလာကြတာလို့တရားပေါ်လာကြတာလို့မပြောနိုင်ဘူးလားနော်ဟိုအဲ့လိုပြောမှာဗျာနော်ဈေးအတော်ကြီးရေနော်ဈေးကြီးကြီးပေးရတာပေးရမှာပေးရမှာအဲ့ဒါချုပ်ဝေးရတယ်ပတ်စံတောင်းကြည့်ကုန်ပါနော်ဒါဟုတ်တယ်ဟုတ်တယ်ဒါအဲဆိုလိုတာတော့ဖြင့်မှားကြပါတယ်လို့ဆိုတာကိုပေါ်အောင်လို့ဒီအမှားတစ်ခုတစ်ပတ်ကိုလည်းပဲဖော်ပြပေးလိုက်တာပါနော်အဲ့တော့ဘာလို့ရှင်ကျင်ရမှာပေါ့ယောနိတော်လို့ဆိုရယောနိတော်အကြောင်းအားလျော်သာရှင်ကျင်ရမယ်အကြောင်းကိုရှင်ကျင်ရမယ်ဒီအကြောင်းကိုရှင်ကျင်မဲနဲ့ကိုလောက်တာရဲ့အကြောင်းကိုမစင်ခြင်းပဲနဲ့လှုပ်လို့ရှိရဲမူပါတယ်ပေါ့အဲဒီလိုမူးနေတာဒီပင်လဲကျွတ်တို့ပုထုရှင်အဖြစ်ကနေပြီးတော့မလွတ်တာပါပေါ့မူးတော့ကျွတ်တို့အမြင်တွေမှားကုန်အမြင်တွေမှားတဲ့အခါကျဒီအမြင်မှားတာလည်းထပ်မူးတာပဲဒီအမြင်မှားတဲ့အတွက်ဒီအမြင်မှားတာအတွက်တေယုခေါ်ခြင်းနဲ့အဲဒီတေယုခေါ်တော့ကံလို့ရောအဲဒီလိုကံလှုပ်တဲ့အခါကျတော့တခါဝိဘက်ကလည်းပဲခါတဲ့တွေ့ရတင်ကြီးဓာတ်မဆိုင်ဆိုတာမျိုးလိုပဲချက်ချင်းသူကကံအတိုင်းပေါ်တော့တာပေါ့နော်ဖြည့်အောင်နေရှိနေတဲ့ရေတဲ့ကိုဖြူတဲ့ဝှစတစထဲလိုက်မယ်ဆိုရင်ဖြည့်အောင်နေတဲ့နှစ်လိုက်ကလေးကဖြည့်အောင်ဆွဲနေပြီဒီဝတ်မှာအဲ့ဖြည့်အောင်ရေတွေကနေပြန်ဆယ်လိုက်လဲဒီဖြည့်အောင်ကတော့ဒီထဲမှာဆွဲရပဲလို့ဆိုတော့ဆိုတော့လုံတုံးကလေးကသွားနေပြီးတော့ဒါသူ့မှာဒီခန္ဓာမှာဆွဲနေပြီလို့ဆိုတဲ့အခါကျတော့လှုပ်ပြီးနောက်ပိုင်းဖြစ်တဲ့ခန္ဓာကြတော့လဲဖြူလေးခန္ဓာပြန်မဖြစ်ဘူးဒီဆွဲနေပဲဖြစ်နေတော့အဲ့လိုသူပြောရပါပေါ့နော်ဒါကြောင့်မလို့ဒါတရားပုထုဇဉ်အဖြစ်ကကျွတ်တို့လူတွေမလွတ်ကြဘူးပေါ့အဲကျွတ်တို့ဖះကတော့အဲ့ဒါကိုသူတရားစရတော့သူကလူစင်စစ်ကနေပြီးတော့ရတာဖြစ်သွားတယ်လူစင်စစ်ကနေရတယ်ဆိုတော့သူတွေးလိုက်တာတည်းကလုံးဝလူတွေးတွေးတာလုံးဝလူပီတာတဲ့အတွေ့တွေးတာဆိုတဲ့ခါကျအဲ့လူပီတာတဲ့အတွေ့တွေးတဲ့ခါကျတော့သူကမမူးဆိုတော့အမှန်မြင်ရောလောကကြီးကိုအမှန်မြင်တယ်အမှန်မြင်တဲ့ခါကျတော့အဲ့ဒီအမှန်မြင်တဲ့ဟာတွေကိုမင်္ဂလာသုတ်တံတို့မေတ္တာသုတ်တံတို့ဓမ္မစက္ကသုတ်တံတို့အနတ္တသုတ်တံတို့ဆိုတာဒီပေါ့ဗျာဟောကြားခဲ့တာဒါရီတရားတွေအဲ့ဒီတရားတွေကိုအခုအကုန်လုံးကလည်းမူးနေကြတာဆိုတော့ဒီတရားတွေအာဒီတရားတွေယူဘယ်သူမှနားမလည်ဘူးဗျာအဲ့လိုဖြစ်နေတယ်သူပြောခဲ့တဲ့စကားတွေကိုတောင်နားမလည်နိုင်တော့ဖြစ်နေတယ်ပေါ့ဗျာအဲ့ဒီလိုမျိုးလို့မဖြစ်ရလေအောင်ဆိုရင်ကတော့ကျုပ်တို့ကခုနကျုပ်တို့ကိုအသွင်ဆုံးအဝင်ဆုံးဖြစ်နေတဲ့မိစ္ဆာဒိဋ္ဌိပေါ့ဗျာအဲ့နောက်ဘဝကိုဒါတွားရမယ်တွားရမယ်နောက်ဘဝကနောက်ဘဝကလာခဲ့တယ်လာခဲ့တယ်နဲ့ကျုပ်တို့ဆွဲနေတဲ့ဟာတော့ကျုပ်တို့ဖြုတ်ကြပါလိမ့်မယ်ပေါ့အဲ့ဒါကိုကျုပ်တို့ဖြုတ်ပြီးတွားရင်တော့မှလည်း
ဖြုတ်ထားတာလေးနဲ့မပြီးပါနဲ့ပေါ့ဖြုတ်ထားရင်တော့အဲကျုပ်တို့ကအဲ့နောင်ဘဝအတွက်မျှော်ပြီးဘာလုပ်ချင်မှရှိတော့ဟုတ်ဘူးနော်ဖြုတ်ထားရင်နောင်ဘဝဖြုတ်ထားရင်နောင်ဘဝအမြင်နဲ့လုပ်ချင်ဘာမှရှိတော့အဲမတော်တဆလုပ်ချင်တော့လုပ်လိုက်မယ်ဒါလည်းပဲလုပ်ချင်လို့လုပ်တာလို့မဟုတ်တော့ဘူးဆိုတော့စိတ်မပါလက်မပါလုပ်တာပါအဲ့တော့အဲ့လိုမျိုးလို့မလုပ်တော့ဘူးလို့ဆိုတော့ဘာမှမလုပ်တဲ့လူကြီးဖြစ်နေလို့မကြိုက်ဘူးလူမှလူအလုပ်တွေရှိတယ်ဥမာတူပဲစီးပွားရေးအလုပ်တွေကြီးပွားရေးအလုပ်တွေအိမ်ထောင်အလုပ်တွေသားမယားအလုပ်တွေဆက်ရှိရင်ရှိတာပေါ့နော်အဲ့လိုပဲအဲ့ဒီအလုပ်တွေမှာဘယ်ဟာဟာကောင်းတယ်လဲဘယ်လိုလုပ်ရင်ကောင်းတယ်လဲဘယ်ဟာမကောင်းဘူးလဲဘယ်လိုလုပ်ရင်မကောင်းဘူးလဲဒါလည်းပဲဘယ်ကျန်းစာကြီးမှဖတ်မှတ်လေ့လာနေဖို့မလိုဘူးမကောင်းတာလည်းကိုသိတယ်ကောင်းတာလည်းကိုသိတယ်ဘာလို့ဆိုလူအသိဟာပြောမလို့ကိုယ်ဆိတ်လိုက်လို့နာတယ်မခံနိုင်ဘူးဆိုရင်သူများစိတ်လည်းနာမှာပဲသူများလည်းခံနိုင်မှာမဟုတ်ဘူးဟုတ်ပါတော့ကို့ကိုတစုံတစ်ခုနှိမ့်နေပြီးတော့ပေးလို့ရှိရဲကိုသားရတယ်အဲ့လိုကိုကလည်းသူများတွေကိုနှိမ့်နေဖြောဖြေပေးလို့ရှိရဲသူများလည်းပဲตายရမှာပေါ့ကောင်းတာလည်းသိတယ်မကောင်းတာလည်းသိတယ်လူသိတယ်လို့သူတို့ဆိုတာပါလူသိပေမဲ့လူကအဲ့ဒီကောင်းတာကိုမလုံနိုင်ဘူးမကောင်းတာကိုလည်းမရှောင်နိုင်ဘူးအဲ့ဒီလိုမရှောင်နိုင်တာတွေမလုံနိုင်တာတွေအတွက်ရှောင်းနေအောင်လုံနေအောင်တည်းဘုရားကနေပြီးလမ်းကြောင်းပေးခဲ့တာရှိတယ်လမ်းကြောင်းပေးခဲ့တာအရိယာမဂ်မဂ်နေပါပဲအရိယာမဂ်နေမှာအချက်ရှိချက်ရှိတယ်ဒီချက်ရှိချက်တွေအတိုင်းကိုလုံးတာဟာတဆတဲ့တဆတဲ့ကောင်းကောင်းပိုးပို့ပြီးကောင်းကောင်းတော့လုံးရမယ်ဥပမာပြောကြလို့အဲလိမ်ပြောတာဟာမကောင်းဘူးလို့သိရတယ်လိမ်ပြောတာမကောင်းဘူးလို့သိရပေမဲ့လိမ်ပြောတာကိုရှောင်မလားလို့မေးရအဲလောဘမကြည်သေးခင်ရှောင်နိုင်တယ်လောဘတစ်ခုဖြစ်လာရင်မရှောင်နိုင်ဘူးအဲအဲ့ဒါလိုဖြစ်မှာနော်အဲ့တော့ခိုးယူတာဟာမကောင်းမှန်းသိတယ်ခိုးယူတာမကောင်းမှန်းသိပေမဲ့လို့လည်းပဲငါတုစရာယူလိုက်တာကိုသူငါ့ကိုတိတ်ပြောနိုင်အားမရှိတော့ပါဘူးလို့ဆိုရင်သူယူတာပဲဗျာနော်ဒီကနေ့ဦးတန်းရွှေတို့ဦးမောင်အေးတို့ဆိုတဲ့ကျွတ်တို့နိုင်ငံတော်အုပ်ချုပ်သွားကြတဲ့လူတွေသူတို့ဘယ်သူမှပြောနိုင်တော့ဘူးမဟုတ်လားသူတို့ကတက်မှာအကြီးအကဲတွေဖြစ်ပြီးဆိုတာနိုင်ငံတော်လည်းအကြီးအကဲကြီးလုပ်ထားတာဆိုတော့သူတို့လုပ်ချင်တယ်လို့လုပ်တယ်ဗျာသူတို့မှွေချင်တယ်လို့မှွေတယ်ဗျာသူတို့နှောက်ချင်တယ်လို့နှောက်တယ်ဗျာဒါနော်တကယ်သူများတွေရဲ့ပိုင်ဆိုင်နေတဲ့ဒါရရှိနေတဲ့ဟာတွေကိုဒါနိုင်ငံတော်ပိုင်ကွာလို့သူတို့ကပြောပြီးဆိုတာထင်တယ်လို့လုပ်တယ်ဗျာအဲထင်တယ်လို့လုပ်တယ်လို့ဆိုတော့ဒါခိုးတာတွေပဲဒါတွေကတော့တကယ်တော့ခိုးတာတွေဖြစ်ပဲသူတို့တခိုးဖြစ်တယ်လို့ဘယ်သူစွပ်စဲရဲတယ်ဘယ်သူကအေးယူရဲတယ်ဟုတ်တယ်လို့ဆိုရင်တော့ခိုးတာကိုလူတွေကြိုက်ပါတယ်ခိုးတာတောင်နည်းနည်းမြင့်သွားတယ်သူအာနာနဲ့ယူတော့ဓမြဖြစ်သွားတာအဲတိုက်ယူတာခိုးယူတာရဲ့လူယူတာရဲ့အတူတူပေါ့ဗျာတော့အဲအဲ့လိုပေါ့အဲ့တော့ဒါတော့ဖြစ်တော်တော်ကိုကိုမကောင်းဘူးလို့ပြောကြလို့ပေါ့မကောင်းပေမဲ့ကြိုက်တယ်မလုံတိုင်းလို့လားယုဒ္ဓရာတည်းပြောရှောင်းနေကြရတယ်အဲ့တော့ကြိုက်ပေမဲ့လို့လည်းပဲမလုံတင်ဘူးဆိုပြီးယုဒ္ဓရာနေကြရတော့ယုဒ္ဓနေတာကအဲမလုံတင်ဘူးဆိုပြီးတော့လုံးဖဲတော့နေကြရတော့ဘောအောက်လူအောက်လူတွေအဲသူများမပေးရင်တော့ယူလို့မဖြစ်ဘူးဟာအဲသူများဟောတော့ဖြင့်အမှန်ကန်တိုင်းပြောမှဖြစ်မှာဒိပြောလို့တော့မဖြစ်ဘူးဟာလို့တိတာပေါ့ဗျာတိပြီမလို့လည်းပဲခုနပြောသလိုလောဘဖြစ်လောက်တယ်ဒေါသဖြစ်လောက်တယ်ဘယ်သူမှကိုယ်ကိုစွပ်စွဲနိုင်တယ်ပုတ်ခတ်နိုင်တယ်ရေးယူနိုင်တယ်ဆိုတာမရှိဘူးလို့ဆိုလို့ရှိရင်ယုတ်တော့လေရတာလည်းကြိုက်တယ်ခိုးရတာလည်းကြိုက်တယ်ပြောပါစင်တော့ကိုယ်အတွက်ပိတ်ဆို့စီးတားနေတယ်ဆိုရင်တရဖျားရတာလည်းကြိုက်တယ်ဘာဖြစ်ဖြစ်ကျွတ်တို့လူကတော့မတရားတွေကိုကြိုက်တယ်မတရားတွေကဘာလို့ကြိုက်တာလို့ဆိုရင်တဘာဝကြရတယ်မတရားတွေကမတရားတွေကိုတဘာဝမကြဘူးလို့မအောင်မွင့်ကြတယ်မတရားတွေကတဘာဝတွေလူရဲ့တဘာဝတွေလူသူ့ဆို့ထားပြီးစီးထားပြီးဆိုရင် तू ဖောက်ထွက်ရမှာပဲမဟုတ်လားဖောက်ထွက်သူ့တတ်ပြီးမှဖောက်ထွက်ရမှာဆိုရင်လေကိုသွားနိုင်အောင်အတွက်ဆိုရင် तू တတ်ရမှာပဲဗျအဲ့တော့တဘာဝကြရတယ်လူတဘာဝဖြစ်တယ်လို့ဒီလိုပြောရမှာပေါ့နော်အဲ့လိုကိုဖြစ်တော်တော်ကိုစားစရာကိုမရှိဘူးသုံးစရာကိုမရှိဘူးဆိုရင်ခိုးမှရမှာဆိုရင်လည်းသူခိုးလိုက်လို့ရှိရင်သူစားစရာတွေလည်းရမယ်သုံးစရာတွေလည်းရမယ်ဆိုရင်တော့သူကောင်းတာပဲဒါတဘာဝအခိုးတာလည်းတဘာဝပဲလိန်တာလည်းတဘာဝပဲဗျလိန်တဲ့အတွက်ကိုဝန်နေမတက်တော့ဘူးမလိန်မဲနဲ့မှန်မှန်ပြောလိုက်ရင်ကိုပေါ်ဝန်ကြီးကတက်လာမှာအဲ့တက်လာမဲ့ဝန်ကြီးကိုတက်မလာနိုင်အောင်အတွက်လိန်ပြလိုက်လိန်ပြလိုက်ရဲ့ကျွန်တော်လွဲသွားပြီကို့ဘော်တင်တဲ့ဟာကို့ဘော်ကိုမရောက်လာတော့ဘူးအဲ့လိုဆိုတော့ကို့ဝင်ကြအောင်ဆိုတာလဲကို့ဆောင်ရွက်ရမှာပေါ့တန်တရားမှာကို့တယောက်တည်းလာခဲ့တယ်ဆိုတဲ့သူတွေကပို့ပြီးတော့ကို့ကိုကြကြရမှာเนาะအဲ့လိုမျိုးလို့ဖြစ်တဲ့အတွက်
လိန်နာလဲတဘာဝခိုးတာလဲတဘာဝတတ်တာလဲတဘာဝအဲ့လိုတဘာဝတွေဖြစ်နေတော့အဲ့ဒီတဘာဝတွေကိုပျော်တယ်အဲ့ဒီတဘာဝတွေလှုပ်ဆောင်ရတာကိုဒါကြိုက်နှစ်သက်တယ်ကဲကြည်တယ်အဲ့တော့ဘယ်လိုလုပ်ပြီးတော့ဓာတ်တွေရှောင်ကြမလဲလို့ဒီလိုပြောရမှာပေါ့နော်အဲ့တော့ကျုပ်တို့ဗျာဓာတ်ကိုတိပြီးတော့ဘာလုပ်လဲဆိုတော့ဒါတီလာလုံးရပါပေါ့တီလာဆိုတာဘာလဲလို့ဆိုတော့သူနဲ့ကိုနဲ့ကြားထဲမှာကိုလိန်နာမလုပ်ရဘူးပေါ့သူနဲ့ကိုနဲ့နှစ်ဦးကြားကိုတယောက်တည်းမဟုတ်ဘူးနော်ခုနကတော့ကိုတယောက်တည်းဆိုရင်တော့တတ်တာလည်းမှန်တယ်ခိုးတာလည်းမှန်တယ်လိန်နာလည်းမှန်တယ်ဒါတဘာဝကြတာတဘာဝမှန်တာဟုတ်ကျုပ်တို့တဘာဝဆိုတာပရမတ်တရားတဘာဝပဲဗျပထူရလည်းတဘာဝပဲဒီသောကလည်းတဘာဝပဲအာဘောကလည်းတဘာဝပဲယုတ်ကလည်းတဘာဝပဲနာန်လည်းတဘာဝပဲ ਨੇ ယုတ်နံတွေကိုတဘာဝတွေဆိုပြောဒီယုတ်နံတွေအနေထားရဆိုလို့ရှိရင်ခုနကလိုခိုးတာတွေဆိုးတာတွေတတ်တာတွေဖြတ်တာတွေလည်းတဘာဝတွေပဲဒါကြောင့်လို့လူတွေမှားကြမှာပေါ့အဲ့လိုမျိုးမျိုးလို့မှားတာကိုလူတွေကမှားကျင်နေကြတယ်မှားကျင်နေပြီမလို့လည်းပဲမှားရင်ဒီသမုဒ္ဓိနဲ့ကြီးလိုက်တဲ့အခါကျတော့အဲသူ့ကိုမှားရင်တော့ကြသူကလည်းကိုယ်လည်းပြန်ပြီးတော့မှားတာမျိုးခံရနိုင်တယ်အဲအဲ့ဒါဆိုရင်တော့သူ့မှားရင်ကိုယ်လည်းမှားတာခံရနိုင်တာဆိုတော့မကြိုက်သေးဘူးပေါ့ဒါလို့ဆိုရင်တော့တီလာကလေးတော့စောင်းအောင်ပါဆိုလော့ကီတီလာစောင့်နေပြအဲ့လော့ကီတီလာစောင့်နေခါကျတော့မမားဘူးမမားပြီမဲ့ तू ကမားเสียရအာယုံကိုမားကျင်နေတယ်သူ့အနေနဲ့ကြိုက်နှစ်သက်နေတယ်မမားပဲသာနေရတယ်အဲ့ဒီမားเสียရအာယုံကို तू နှစ်သက်နေဒုံးပဲရှိသေးတယ်ဆိုတော့နှစ်သက်နေသေးရင်ကတော့တနေ့မမားတနေ့မားတစ်ခါမမားတစ်ခါမားနဲ့ဒီနှစ်သက်တာနောက်ကိုပါသွားမှာပဲမဟုတ်လားဒီတော့လည်းပဲလောကီတီလာလုံးကုန်မလုံးဘူးလို့ဘယ်လိုပြောကြလို့ပေါ့နော်အဲ့တော့ဘုရားကတော့ဒီအရိယာမဲ့ကိုသူဖော်ပေးလိုက်ပြီအရိယာမဲ့ဖော်ပေးလိုက်တာဘာတုံးလို့ဆိုရင်တော့ခုနကတော့မှားကျင်နေတဲ့လူတဘာဝတီလာနေပြီတော့ဒါကလူတဘာဝတီလာကိုရင့်အောင်အတွက်ဒီမဲ့ခင်ရဲ့အချက်ကလေးတစ်ချက်တည်းတင်ပေးဒီရက်တစ်ချက်နဲ့တင်ပေးနဲ့တင်ပေးတင်ပေးနဲ့နောက်ကြတဲ့အခါကျတော့ဒီမဲ့ခင်နေကုန်ကန်ကြီးလောက်ရောက်လာတဲ့အခါကျတော့သူကဒီမားစရာအာယုန်ကြီးရဲ့အပြစ်တွေကိုသူမြင်လာတယ်။မားစရာအာယုန်ကြီးရဲ့အပြစ်တွေကိုမြင်လာတဲ့ခါကျမားစရာအာယုန်ကိုမပျော်တော့ဘူး။မားစရာအာယုန်ကိုမကြိုက်နှစ်သက်တော့ဘူး။မားစရာအာယုန်ကြီးဟာအညစ်အထေးကြီးပဲ။ဟောအဲ့ဒီလိုမျိုးလို့သူကနေပြီးတော့ညှိငွေ့လာတယ်။မားစရာအာယုန်ကိုပျော်ပြီးတော့ဒီရှောက်ရှားတာကရှောက်ရှားတဲ့ဒီလာကလောကီဒီလာလို့ဒီလိုပြောရမှာပေါ့နော်ပုထုဇဉ်ဒီလာပေါ့ဗျာ။အဲမားစရာအာယုံကိုတကယ်ကိုကိုသူဟာတော့စိတ်ပြက်စရာကြီးပဲဘယ်လိုမှအတုံးမကြဘူးပဲလို့သိပြီးခါလာကြောက်စရာကြီးလို့သူကနေပြီးတော့ဖြစ်လာပြီးမြင်ပြီးမှသူကနေပြီးတော့ဒီအမားတွေကိုလွတ်အောင်ဒီအမားတွေကလွတ်အောင်ရှောင်ကျင်နေတီလာတာတော့ဒါအရိယာတီလာလို့ဒီလိုပြောရမှာဗျာနော်အဲအဲ့လိုအရိယာတီလာဖြစ်အောင်ယုတုမြတ်စွာဘုရားနေပြီးတော့တရားဟောပေးခဲ့တာဖြစ်တယ်အဲ့ဒီလိုတရားဟောပေးလိုက်တဲ့အခါကျတော့တကယ်ပဲဒါခုနတော့ကသူဟိန္ဒူကနေဖောက်ထွက်လိုက်တယ်ဟိန္ဒူကနေဖောက်ထွက်တဲ့အခါမှာဟိန္ဒူလိုနောက်ဘဝကြောင့်ဒီဘက်ဘဝဖြစ်တာလို့မလုပ်တော့ဘူးဒီဘက်ဘဝကလုတာကြောင့်နောက်ဘဝဖြစ်တာလို့လည်းသူမလုပ်တော့ဘူးဗျာမလုပ်တော့ဘဲနဲ့လူတွေရဲ့ထွက်ပေါက်ကိုဒီမာရီရအောင်ရှာပြလိုက်တယ်အဲ့ဒါပါလဲလို့ဆိုတော့မင်းတို့လူတွေဟာတီလာတွေထောက်တီတော့နေကြတယ်ဘာဖြစ်လို့ဆိုတယောက်နဲ့တယောက်တတ်ဖြတ်နေကြရမှာဆိုရင်လို့ဟုတ်တော့ကိုကတူတိုင်လဲသူကကိုပြတ်တာပါဆိုရင်လို့သူ့ကိုကိုရံလောက်ရင်လည်းပဲသူ့ရဲ့ရံလောက်ပြန်ပြီးရံလောက်တာခံမှာဆိုရင်လို့တီလာပေါ့ဒါမှမဟုတ်ပြန်ရံလောက်တာကိုတော့သူကြိုက်တယ်ကိုကရံလောက်ရလို့နိုင်တာကိုတော့ကြိုက်တယ်အဲအခုကြတော့အရိယာတီလာကြတော့ကိုကရံလောက်ရလို့နိုင်တာကိုမကြိုက်တော့ဘူးသူကအပြောမစင်တော့မှားရတဲ့မှားစရာအာယုံသူကြိုက်ခဲ့တာနဲ့မမှားပဲနေတာမဟုတ်တော့ဘူး။မှားစရာအာယုံနဲ့ကြိုက်စရာမဟုတ်ပဲနဲ့ဆက်ဆုပ်စရာဖြစ်တာကိုသူမြင်လို့မလို့မကြိုက်တာဆိုတဲ့ခါကျတော့ဒါလူလောကအတွက်၃လောက်တဲ့ဒီတန်ត្រာအမြင်ဖြစ်သွားရောလို့ပြောကြလို့အဲ့လို၃လောက်တဲ့တန်ត្រာအမြင်ဖြစ်တဲ့ခါကျဟိန္ဒူတွေရဲ့တန်ត្រာအမြင်ကတော့တကယ်မမှားအောင်တတ်နိုင်ဘူး။အဲနောက်ဘဝတွေနောက်ဘဝတွေနဲ့မင်းတို့တယောက်ထဲသွားမှာနော်။ဒီဘက်ဘဝကဘလောက်ရွှေတွေငွေတွေရှိနေနေယူသွားလို့မရဘူး။မင်းတို့ကံကလေးပဲယူသွားမှာဆိုတော့အဲ့ဒီကံကလေးကိုနောက်ဘဝယူသွားခြင်းလို့သူတို့ရဲ့ရွှေတွေတို့ငွေတွေတို့ပစ္စည်းပစ္စယတွေတို့ဆိုတဲ့ဟာတွေကိုသူတို့ကတရားလုပ်တာကံလုပ်လိုက်တာပေါ့ဗျာကံလုပ်လိုက်တဲ့အခါကျအဲ့ဒီကံကတော့သူတို့ယူသွားလို့နောက်ဘဝရတယ်ဆိုတဲ့ဟာမျိုးလေးနဲ့ဟိန္ဒူကလုပ်တာနော်ဒ
ဒါကြီးကပြောလို့ဆိုတော့ကြံစပြီးတော့တီထွင်ထားတဲ့အရာကြံလုံးမယ်လို့သူတို့ပြောမှာပေါ့တက်ကတရားကြီးပေါ့အဲကြံစတဲ့တရားကြီးပေါ့ဒီတရားကြီးကိုကြော်လွန်အောင်ကျွတ်တော်ဘုရားဗျာတော့အေးနောက်ဘဝကံလောက်ခဲ့လို့ဒီဘဝဖြစ်တာမဟုတ်ဘူးကဒီဘဝကံလောက်တာကြောင့်လဲနောက်ဘဝဖြစ်မှာမဟုတ်ဘူးကဒီဘဝကံလောက်တဲ့အတိုင်းဒီဘဝဖြစ်မှာဒီဘဝမဟုတ်တာလောက်ရဲ့မဟုတ်တာဖြစ်မှာဒီဘဝဟုတ်တယ်ဟာလောက်မှာဟုတ်တာဖြစ်မှာလို့ဆိုတာမျိုးပြီးပြင်းပြင်းကျွတ်တော်နေကျွတ်တော်ဘုရားဗျာနေပြီးတော့ပြောလိုက်တော့ခုနရှောင်းတရားတွေကိုရှောင်းတာလည်းပဲကြိုက်ကြတာနဲ့ရှောင်းနေတာမဟုတ်ဘူးကြိုက်ကိုမကြိုက်တော့အဲ့ဒါကြီးကိုညီငွေဆက်ဆုပ်နှလုံးနာသားမှာตัวนี่ชาวนาဆိုတော့ဒီသီလကတော့ဘယ်တော့မှာမပြတ်တော့ဘူးဆိုတော့ဒါလူစင်စစ်လူဖြူစင်စစ်လူဖြစ်သွားတယ်လို့ပြောရမှာပေါ့အဲ့တော့သူ့ရဲ့ရုပ်တို့ဘုရားရဲ့ဟောကြားချက်စကားကတော့ဟိန္ဒုကိုဖောက်ထွက်လိုက်တာတော့အမှန်ပဲဟိန္ဒုဖောက်ထွက်လိုက်တာအမှန်ပဲတကယ်ကိုလူလောကရဲ့လွတ်မြောက်မှုကိုရောက်စေနိုင်တဲ့ဖောက်ထွက်မှုဖြစ်တယ်ပေါ့အဲ့ဒါလေးပဲဒါခင်ဗျားတို့ကိုပြောရမှာဗျာအဲ့တော့ဘယ်လိုဖောက်ထွက်တယ်လဲအရိယာစနစ်နဲ့ဘယ်လိုဖောက်ထွက်သွားတယ်လဲလို့ဆိုတော့ကျွတ်တို့ဒီစကားတွေတိတ်ရှည်သွားပြီဖြစ်တယ်လို့ဒါမှပြောကြတော့ဆိုတယ်เนาะ။နောင်ကြောက်တဲ့ရင်ဆက်ပြီးတော့နားထောင်ကြသေးတာပေါ့เนาะ။အဲ့တော့အခုတော့ဒီတရားလောက်နဲ့ပဲဝါတာနိုင်ရတယ်ဆိုရင်ဝါတာတဲ့အထိတ်မှဖြစ်နေ။ဒါရု၃ချိန်ခေါ်ပြီးတော့ပဲကျွတ်တို့တရားနေလို့ချုပ်ကြအောင်เนาะ။ဒါရုဒါရုဒါရုပါဗျာ။ဘုရားကြီးရဲ့ကျော်ရတဲ့ကြာနေ။နေဟုတ်တယ်ဗန်ဒီကြီး။ဟာဒူယင်းဒီပါဟာမချီးသေးပဲတောက်ချင်ပါလေဒူယင်းဒီညနေကျတော့တောက်အောင်ပါမချီးသေးတောက်နော်ဟုတ်တယ်ပြောလိုက်မယ်ချီးသေးတော့သိရင်